သမဏ31မှာစွန်းစားပင့်ရာစွန်းကျွေးရာတို့၌ပတိပြုဖွယ်စွန်းစားပင့်ရာ၌တင်းပြုဖွယ်နော်စွန်းပင့်တဲ့အခါမှာဝိနည်းတော်နဲ့အစတပင်နည်းမအစတပင်နည်းလို့ဒီလိုရှိပြန်တဲ့စွန်းစားပင့်တာလဲနော်ဘုရားဘာသာဝင်များသည်မိမိတို့အိမ်၌သာရေးနာရေးဖြစ်ပေါ်လာတိုင်းယဟန်တံဃာတော်များကိုပင့်ဖဲ့၍အလူဒါနပြုလေရှိကြ၏တရားတရားပြည့်ဝကြ၍အလူဒါနပြုကြတော်လဲယဟန်တံဃာတော်များကိုပင့်ဖဲ့ကြရ၌အချို့မှာဝိနည်းတော်အယယဟန်တံဃာတော်တို့နှင့်အဆက်အအောင်မပင့်ဖဲ့တတ်ကြရှိယဟန်တံဃာတော်များကိုပင့်ဖဲ့မှုသည်လည်းအလွန်အရေးကြီးပါသည်ထို့ကြောင့်အလူချင်းလူပုဂ္ဂိုလ်များသည်မအပ်သောဆုံးစားပင့်နည်းအပ်သောဆုံးစားပင့်နည်းတို့ကိုသိရှိနားလည်ထားကြရန်အထူးလိုအပ်ပါသည်မအပ်သောဆုံးစားပင့်နည်းတဲ့နော်ခေါင်းစဉ်ယဟန်တစ်ပါးနှစ်ပါးသုံးပါးများတို့သည်ဝိနည်းအရာ၌ပုဂ္ဂလမည်ဆိုတာစာပေထဲမှာဥစဉ်တို့ပုဂ္ဂိုလ်နဲ့တန်ဃာလို့ဒီလိုခွဲတဲ့၄ပါးကိုတန်ဃာလို့ခေါ်ပြီးတော့တစ်ပါးကိုပုဂ္ဂိုလ်နှစ်ပါးဆိုရင်ပုဂ္ဂိုလ်သုံးပါးဆိုရင်ပုဂ္ဂိုလ်ဒီလိုခေါ်တာတစ်ပါးပုဂ္ဂိုလ်နှစ်ပါးပုဂ္ဂိုလ်သုံးပါးပုဂ္ဂိုလ်၄ပါးဆိုရင်တော့တန်ဃာဖြစ်သွားပြီနော်ဒါဝိနည်းတော်မှာသတ်မှတ်ချက်တစ်ခုပေါ့ဒါလေးလည်းမဟုတ်သူတာတန်ဃာလို့ပြောရင်ဒါ၄ပါးကိုပြောတာပေါ့နော်ဝိနည်းကံသဘောတရားအရပြောတာပါယဟန်အပေါင်းအစုမမီတဲ့တန်ဃာဆိုတဲ့စကားလုံးကမြန်မာလိုဘာသာပြန်ရင်သူကအပေါင်းပဲသူကဂရုပဲသူကတန်ဃာဆိုတာသူကဂရုလို့ပြောတာအစုအပေါင်းကိုတန်ဃာလို့ခေါ်တာတခါတလေဦးဇင်းတို့ပါဠိစာပေမှာရည်စရာတော်တခါလေးတွေ့တယ်ပါဘာလဲသူနှစ်ခတန်ဃာလို့ပြောတယ်သူနှစ်ခတန်ဃာဆိုတာသူနှစ်ခဆိုတော့ခွေးကိုပြောတာဆိုတော့နော်အဲ့တော့ဟိုအမှတ်တမဲ့ကြည့်မှာဆိုတော့အာသူနှစ်ခတန်ဃာဆိုတော့ဘာလဲပေါ့ခွေးတန်ဃာလားဆိုတော့မဟုတ်ဘူးသူကတန်ဃာဆိုတာအစုအပေါင်းသူနှစ်ခဆိုတာခွေးအစုအပေါင်းတယ်ပြောတာအဲ့တော့မြတ်သောအပြည့်မြန်မာလူမျိုးတွေကတန်ဃာလို့ပြောလိုက်ရင်မျက်စိထဲမှာဘုန်းကြီးကိုပြင်းမြင်တာကိုနော်အဲ့ကြောင့်ဆိုလို့ပါဠိစကားအရာတန်ဃာဆိုတာဘုန်းကြီးပြောတာမဟုတ်ဘူးတန်ဃာဆိုတာအစုဂရုကိုပြောတာနော်အဲ့ကြောင့်တို့တခါလေတကုဏတန်ဃာငှက်အပေါင်းတို့ပြောတာဘိက္ခုတန်ဃာဆိုတာယဟန်အပေါင်းအဲ့လိုဆိုလိုတာနော်ဘိက္ခုဆိုတာယဟန်တန်ဃာဆိုတာအပေါင်းဘိက္ခုတန်ဃာဆိုယဟန်အပေါင်းမနုဿတန်ဃာဆိုတာလူအပေါင်းအဲ့လိုဆိုလိုတာနော်မနုဿဆိုတာလူတန်ဃာဆိုတာအပေါင်းအဲ့ကြောင့်တန်ဃာလို့ပြောရင်ဘုန်းကြီးလို့မထင်နဲ့တန်ဃာဆိုတာအဲ့တော့အစုအဝေးကိုပြောတာနော်အဲ့လိုလေလဲပါဠိစကားလေးဗဟုသုတအမှတ်ထားပေါ့အဲ့ကြောင့်ဒီမှာလဲယဟန်အပေါင်းအစုမမီဆိုတာကတော့၄ပါးမပြည့်သေးရင်ဒါအစုလို့မခေါ်သေးဘူးတဲ့ယဟန်၄ပါးမှအထက်ရာထောင်စားသောယဟန်တန်ဃာများကိုဂိုင်းသို့မဟုတ်ယဟန်တန်ဃာအပေါင်းခေါ်သည်တကယ်တကယ်ကြတော့ဒီလိုသူကစာပေထဲမှာကဟိုဝိနည်းသဘောမှာကသူက၄ပါး၄ပါးအထက်ကိုတန်ဃာလို့ခေါ်တယ်နှစ်ပါးရယ်၃ပါးရယ်ကိုဂိုင်းလို့ခေါ်တာတကယ်တော့လေသူကစာပေထဲမှာတပဟိုပုဂ္ဂိုလ်ရဲ့ဂိုင်းရဲ့တန်ဃာရဲ့လို့သုံးမျိုးရှိတာတပါးဆိုလို့ရှိရင်သူကပုဂ္ဂိုလ်နှစ်ပါးသုံးပါးကိုဂိုင်းလို့ခေါ်ပြီးတော့၄ပါး၄ပါးထက်ကိုတန်ဃာလို့ဒီလိုခေါ်ရတာဒီထက်မှတော့သူကတပါးနှစ်ပါးသုံးပါးကိုပုဂ္ဂိုလ်လို့သတ်မှတ်တယ်တကယ်တကယ်ကျအဲ့လိုမဟုတ်ဘူးတကယ်တကယ်ကျတော့သူကတပါးဆိုရင်ပုဂ္ဂိုလ်နှစ်ပါးသုံးပါးကိုဂိုင်း၄ပါး၄ပါးနဲ့အထက်ကိုတန်ဃာဒီလိုသတ်မှတ်တာသူကဒီမှာ၄ပါး၄ပါးအထက်ကိုဟိုဂိုင်းသို့မဟုတ်တန်ဃာလို့ခေါ်ပါတယ်အမဂိုင်းနဲ့တန်ဃာမတူပါဘူးနော်ခိုင်းဆိုတာနှစ်ပါးနဲ့သုံးပါးကိုခိုင်းလို့ခေါ်တာဟိုရွှေကျင်ခိုင်းသူတို့မှာခိုင်းနဲ့မယောနဲ့တော့အဲ့ဒါမဆိုင်ဘူးနော်ဒီဟာစာပေဝီနီအသုံးလုံးတွေပြောပြတာဝီနီစာပေထဲမှာတပါးတည်းကိုပုပ်ကိုလို့ခေါ်ပြီးတော့နှစ်ပါးသုံးပါးကိုခိုင်းလို့ခေါ်တယ်၄ပါးကိုတန်ဃာလို့ခေါ်တယ်ဒါဝီနီရဲ့အသုံးလုံးလေးတွေပေါ့ဟိုလူလောကမှာပြောနေတဲ့ဟိုခိုင်းနေတဲ့တော့တော့မယောနဲ့ပေါ့ထိုခိုင်းဖြစ်သောယဟန်တန်ဃာတို့သည်အပေါင်းတို့သည်အလူရှင်တို့ကတပည့်တော်တို့အိမ်၌မနှက်ဖြန်သမင်းဖုံးပေးတော်မူပါဘုရားဟုမအပ်ဆက်သောနီးဖြင့်ပင့်ဖိတ်တော်အဲ့မှာသမင်းဆိုတဲ့စကားလုံးကိုမြင်တာထားတက်လာအဲ့လိုမပြောရဘူးလို့ပြောချင်တာเนาะသမင်းဆိုတဲ့စကားလုံးနဲ့ဆုံးမဖိတ်ရဘူးเนาะအရှင်မင်းကတပည့်တော်အိမ်ကိုသမင်းစားကြွဘုရားမဖိတ်ရအောင်သမင်းဆိုတဲ့စကားလုံးပြောခွင့်မရှိဘူးเนาะအဲ့တော့စွမ်းစားသောဘောဇင်ကို၄ပါး၅ပါးစသောယဟန်တို့အတူလက်ခံကြလျင်ထိုဘောဇင်သည်ကနဘောဇင်ဖြစ်လေသည်เนาะဒါမအပ်တော့အစားအစာဖြစ်သွားတာပင်ပင်နီးမတက်လို့ပေါ့နော်အဲ့တော့ဘောဇင်၅ပါးကိုမမိလားရှင်းမှာပါခဲ့တယ်ဘောဇင်၅ပါးစာမျက်နှာ16ပါနော်ထမင်းရယ်ဆံရယ်ဂျုံရယ်ငားရယ်အသားရယ်အဲ့တော့စွန်းစားပင်းတဲ့အခါမှာအဲ့ဒီငါးနာမည်၅မျိုးနဲ့မဖိတ်ရအောင်မဆံနဲ့လို့ရတဲ့မုံဆိုရင်လည်းအရှင်မယားတပည့်တော်အိမ်ကိုမနှက်ပြန်ကိတ်မုံစားဖို့ကြွဖရားဟောတာမျိုးပေါ့နော်ဆိုတော့သူ့နာမည်နဲ့သူပြောခွင့်မရှိဘူးနော်အဲ့လိုပဲမှာတပည့်တော်အင်ကိုမနဲ့ပြန်ခေါက်ဆွဲကြော်ဖုံဖို့ကြွဗျာနော်မုံဒီဖုံဖို့ကြွဗျာပေါ့အဲ့လိုမုံဒီခေါက်ဆွဲအမုံနဲ့ပြန်ကြရင်ဗျာတို့ငါဖုံဝေးရမယ်ဗျာအောင်တော့နော်အဲ့တော့သူအဲ့ဒီခေါက်ဆွဲတွေငါတွေမုံဒီမုံရင်ကအဲ့လိုနာမည်တွေနဲ့ပြောခွင့်မရှိဘူးမဆိုးနာကသူ့နာမည်နဲ့ဖိတ်ခွင့်မရှိဘူးပြောတာနော်
အဲ့လိုနာမည်နဲ့ဖိတ်ခွင့်မရှိဘူးဆွမ်းစားပိတ်တဲ့ခါမှာလေမနေ့ပြန်တပြိတော့အိမ်ကိုမုံဟင်းကားဖုံးဖို့ကြွပါဖေရအဲ့လိုဖိတ်လို့မရအောင်နော်ခေါင်းဆွဲဖုံးဖို့ကြွပါဖေရဖိတ်လို့မရအောင်နော်အဲ့ဘောစင်၅ပါးနာမည်နဲ့ဖိတ်ခွင့်မရှိဘူးနော်အဲ့လိုဖိတ်တဲ့ခါမှာသူကဘယ်နှပါးဖိတ်ရင်မအပ်လဲဆိုတော့၄ပါး၄ပါးအထက်ကိုဖတ်ရင်မအပ်ဘူးဟုတ်ပြီနော်တန်ခါ၄ပါးအရှင်မရမနေ့ပြန်တန်ခါ၄ပါးသို့တန်ခါ၅ပါးတန်ခါ၁၀ပါးတပြိတော့အိမ်ကိုမုံဟင်းကားဖုံးဖို့ကြွပါဖေရအော်အဲ့တော့တန်ခါ၄ပါး၄ပါးအထက်သောပုဂ္ဂိုလ်များကိုအဲ့ဒီနာမည်နဲ့အဲ့ဒီမုံနာမည်မုံရင်းကားနာမည်မုံဒီခေါင်းဆွဲစသည်ဖြင့်သမင်းငါအဲ့လိုနာမည်တွေနဲ့မဖိတ်ရဘူးလို့ဆိုလိုတယ်အဲ့လိုဖိတ်ရင်အဲ့ဒီအစားအစာကိုပါဠိလိုကဏဘောဇင်လို့ခေါ်တယ်အဲ့မှာလေတွေ့လားမသိဘူးနော်ခုနထိုဘောဇင်ဒီကဏဘောဇင်ဖြစ်လေသည်ဆိုတော့အဲ့လိုမျိုးတန်ခါ၄ပါး၄ပါးအထက်ကိုသမင်းငါအသုံးနှုံးတွေနဲ့ဖိတ်ခဲ့ရင်ကဏဘောဇင်လို့ခေါ်တယ်အဲ့ဒီအစာတောက်ကိုတန်ဃာတော်များကဖုံးပင်းလို့ရှိရင်စားတိုင်းစားတိုင်းအာဘက်တက်တယ်ဆုံးလုံးတိုင်းဆုံးလုံးတိုင်းတော့ဆုံးလုံးတစ်လုံးစားရင်အာဘက်တစ်ချက်ဆုံးလုံးတစ်လုံးစားအာဘက်တစ်ချက်ဆုံးအလုံး20စားရင်အာဘက်20 20အဆက်20တက်သွားမှာအဲ့ဒါမအပ်တဲ့ဖိတ်နည်းပဲအဲ့တော့တန်ဃာ၄ပါး၄ပါးအထက်ကိုဖိတ်ရင်မအပ်ဘူးလို့ပြောတဲ့အတွက်ကြောင့်တစ်ပါးကိုဖိတ်ရင်အပ်တယ်နှစ်ပါးကိုဖိတ်ရင်အပ်တယ်သုံးပါးကိုဖိတ်ရင်အပ်တယ်ခုနကရှင်မားအရှင်မားကိုတပည့်တော်မနဲ့ပြန်မုံရင်းကားကပ်မယ်ကြွပါဖေရဟောဒါတစ်ပါးတည်းဖိတ်တာအဲ့တော့တပားတဲကိုမုံဟင်းကားတို့မုံတီတို့ခေါက်ဆွဲတို့အဲ့လိုမျိုးဖိတ်ရင်တော့ရတယ်။နှစ်ပါးကိုဖိတ်ရင်လည်းရတယ်။သုံးပါးကိုဖိတ်ရင်လည်းရသေးတယ်။လေးပါးကိုဖိတ်ရင်တော့မရအောင်။နော်အဲ့လိုမျိုးမဖိတ်ကောင်းဘူးလို့ပြောတာနော်။အဲကြောင့်အောက်၌ထိုမအပ်သောဖိတ်ရှင်းဖြင့်ဖိတ်အပ်သောဘောဇင်ကိုယဟန်တပါးနှစ်ပါးသုံးပါးနှင့်အတူတကွခံယူသုံးဆောင်ရလိုက်ကအဘက်မသိချေနော်။အဲကြောင့်တပါးနှစ်ပါးသုံးပါးကအဖြစ်မရှိဘူး။လေးပါးလေးပါးအထက်ဆိုရင်အဖြစ်ရှိတယ်။တို့ရတွင်တပါးနှစ်ပါးသုံးပါးသောယဟန်တို့ကိုမအပ်သောဖိတ်ရှင်းဖြင့်ပင့်ဖိတ်ရာ၌အပြစ်အဘက်မသိရောက်တော်လဲယဟန်တော်တို့၏သီလသမာဓိဂုံတို့ကိုအလေးကရုပြုသောအပြင်အဆက်သောဤတို့ဖြင့်ပင့်ဖိတ်ခြင်းသည်တာလျင်ပုံရဲတင်လျော်ပါသည်နော်အဲကြောင့်ဘလို့ဖိတ်ရမလဲဆိုတော့နော်အောက်မှာပါလိုက်မယ်နော်ထို့ကြောင့်အလူရှင်တို့သည်ယဟန်တော်တို့ကိုပင့်ဖိတ်ရာ၌တမင်းတော်တို့အိမ်တို့မနှက်ပြန်ထမင်းဖုံးပေးကြပါဘုရားဟုမအပ်သောဤဖြင့်မပင့်ဖိတ်ရာဆိုတော့ထမင်းဆိုတဲ့ဝေါ်ဟာရနဲ့ဖိတ်လို့မရအောင်ခေါင်းဆွဲဆိုတဲ့ဝေါ်ဟာရနော်ငါးကြောဆိုတဲ့ဝေါ်ဟာရအုံနှောက်ဆဲဆိုတဲ့ဝေါ်ဟာရအဲ့လိုဝေါ်ဟာရတွေနဲ့ဖိတ်လို့မရဘူးအဲ့လိုအစားအသောက်တွေရဲ့ဝေါ်ဟာရတွေပြောလို့ရှိရင်အဲ့ဒါဒီဒါမအပ်သောဖိတ်နည်းလို့ခေါ်တာဒါပေမဲ့တပါးနှစ်ပါးသုံးပါးတော့ရတယ်နော်ရောထွေးကုန်မှာဆိုတော့တရားကွဲပြပြဖြစ်အောင်ပြောပြရတာ၄ပါး၄ပါးအထက်သာမရတာတပါးနှစ်ပါးသုံးပါးကရတယ်ကဲအဆက်တဲ့ဖိတ်နည်းဘယ်လိုဖိတ်ရမလဲတမင်းတို့အိမ်တို့မနှက်ပြန်ဆွမ်းဖုံးပေးကြွတော်မူပါဗျာဘာပြောင်းသွားလဲအေးတမင်းနေရာမှာဆွမ်းပြောင်းသွားအဲ့ဒီစကားလေးကိုမြင်တာထားဟိုဝိုင်းထားလိုက်နော်အဲ့တော့ဥစဉ်လို့ဆွမ်းဆိုတဲ့စကားလုံးပိုင်ရပြီပါဠိလိုတော့ဘိက္ခာလို့ခေါ်တယ်နော်ဘိက္ခာဆိုတဲ့စကားလုံးပါဠိမှာကတော့အဲ့စကားလုံးနဲ့ဖိရတယ်အဲ့တော့ခေါင်းဆွဲမလန်းတိအောင်ပြောချင်တယ်ဆိုရင်နောက်ကဘာထည့်ပြရမလို့ဆွဲထည့်ပေးလိုက်နှစ်ပြန်ခေါင်းဆွဲကြော်ဆွမ်းအဲ့လိုအုံနှုတ်ခေါင်းဆွဲဆွမ်းပေါ့ဆွမ်းဆိုတဲ့စကားလုံးတစ်လုံးထည့်ပေးလိုက်ရင်အဆက်သွားတယ်ဟုတ်ပြီနော်အေးအဲ့လိုမျိုးမင်းနှစ်ပြန်အရှင်မြတ်တပည့်တော်ဆွမ်းကြော်အဲ့လိုသမင်းကြော်လို့ပြောဦးနော်ဆွမ်းကြော်ကပ်ပါမယ်ဗျာအဲ့လိုပြောသမင်းကြော်မပြောပါဘူးသမင်းလို့မသုံးပါဘူးဆွမ်းကြော်လို့သုံးပါမယ်အဲခေါက်သွေးကြောသုံးရှင်နေဆိုတော့ခေါက်သွေးကြောဆွမ်းပေါ့အဲ့တော့နောက်မှဆွမ်းဆိုတဲ့စကားတော့အမှုထည့်ပေးလိုက်နော်အဲ့လိုမျိုးအုံနှောက်ခေါက်သွေးဆွမ်းကပ်ပါမယ်ဖေရအဲ့လိုမျိုးပေါ့နော်အဲ့တော့အကြောင်းဦးဇင်းတို့အဆက်တဲ့ဖိန်းကြီးဆိုတာနောက်ကဆွမ်းဆိုတဲ့ဝေါ်ဟာတာတစ်လုံးထည့်လိုက်ရင်အဆက်တဲ့ဖိန်းကြီးဆွမ်းဆိုတဲ့နာမည်မပါဘဲနဲ့သူ့နာမည်နဲ့သူဖိတ်ရင်တော့မအပ်ဘူးပေါ့နော်အဲ့လိုမျိုးအဲ့ဒါဆုံးစားအိမ်နေခဏခဏဖိတ်တဲ့လူတွေသိတိထားတာပေါ့နော်အော်ရတယ်အဓိကကတော့ကြွတာဖုံးပေးတာအဲ့ဒါပြဿနာမရှိဘူးအဓိကကအဲ့ဒီပြောတဲ့ဝေါ်ဟာရအသုံးနှုံးကိုပြောတာဟိုကြွပါဖရားပြောပြောဖုံးပေးပါဖရားပြောပြောစားပါဖရားအဲ့ဒါပြဿနာမရှိဘူးစားတယ်ပြောပြောဖုံးတယ်ပြောပြောအတူတူပဲအဲ့ဒါတော့အဲ့ဒါပြဿနာမရှိဘူးပြဿနာကအဲ့ဒီအစားတောက်ရဲ့ဝေါ်ဟာရအစားတောက်ရဲ့ဝေါ်ဟာရရဲ့နောက်မှာဦးဇင်းတို့စွန်းဆိုတဲ့စကားလုံးတစ်လုံးထက်ထက်ပြရမယ်နော်အဲ့ဒါအဖြော်ရင်တော့မလုံးဘူးနော်အဖြော်ကြရင်စွန်းမထက်နဲ့နော်ခဏနဲ့လိမ္မော်သီးစွန်းဖြစ်နေပါဆိုလိမ္မော်သီးအဖြော်ရင်စွန်းမဟုတ်တော့ဘူးလေနော်အဖြော်ရင်ကြတော့ဒါကငါကခုနကဘောဇင်၅ပါးနော်ဘောဇင်၅ပါးနော်မရောနဲ့ခုနကသမင်းဆန်ဂျုံငါအတာအဲဝတ်သားဆွမ်းလဲဝတ်သားဆွမ်းစက်သားဆွမ်းအဲ့လိုမျိုးပြောပါဘောနော်ဝတ်သားဆွမ်းစက်သားဆွမ်းအဲ့လိုပြောရတယ်အဲ့နောက်ပြန်ဝတ်သားကတ်မယ်ဝတ်သားဖုံးဖို့ကြွပါဗျာအဲ့လိုမဖြစ်ရဘူးနော်နောက်ကဆွမ်းထိတ်ဖတ်ရတာပေါ့အဲ့ဒါအဆက်တဲ့ဖိနေရတော့မခက်လွယ်လွယ်ကြီးအခက်ခက်ကြီးတော့မဟုတ်မသိတော့လဲဦးဇင်တို့ခက်တာပေါ့နော်သိတော့လဲလွယ်သွားတယ်နောက်ကဆွမ်းတစ်လုံးထည့်လိုက်ရင်ပြီးဆုံးသွားတယ်ပြင်လာတော့တိတ်တူလို့ပြင်လို့ရတယ်အဲ့စကားလုံးတစ်လုံးပြင်ဖို့ပဲပေါ့စွမ်းကြည့်ရတဲ့တတိပြုဖွယ်ရဟန်းတန်ဃာတော်များအသုံးပြုရတဲ့အတ္တောပကံခွတ်တော်ခွဲ့ရောက်မအတ္တောပကံခွဲ့ရောက်ရင်နှမျိုးရှိတယ်ခွဲ့
ခွက်တိုင်းအတန်မဟုတ်ဘူးနော်အတက်ခွက်မအတက်ခွက်လည်းရှိတယ်ဒါတက္ကະမတွေနော်အရင်တိတိတိလိုက်တဲ့ဒါကပိယကာတကသင်္นานလေးတွေပဲအဲ့ကြဗုဒ္ဓဘာသာလူမျိုးအလုံးဟာကပိယကာတကဖြစ်ရမှာနော်ဥစဉ်စဉ်းစားမှုတာရှိတယ်ပေါ့အကင်းဒုဗုဒ္ဓဘာသာဝင်တွေအလုံးသာပေါ့ဒီကပိယကာတကသင်္นานတက်ပြီးတော့အကုန်လုံးသာဒီသဘောတရားတွေကိုနားလည်ခဲ့မယ်ဆိုရင်တန်ဃာတော်တွေမှာကပိယကာတကဒုက္ခထားကြမလို့တော့ဟုတ်တော့ခီးသွားမယ်ဆိုလည်းကပိယကာတကခေါ်သွားကြမလို့တွေးတဲ့လူကကပိယကာတကလှုပ်လို့ရသွားပြီလေမန္တလေးရောမန္တလေးရောလူကကပိယကာတကလှုပ်ပဲရခိုင်ရောရခိုင်ဘက်ကပြည်လူကပြက်ကရကလှုပ်လို့ရတယ်ကာသမားလည်းကပြက်ကရကလှုပ်လို့ရတယ်တက္ကစီသမားလည်းကပြက်ကရကလှုပ်လို့ရတယ်ဟုတ်တယ်မလားဝိနည်းသီသာပြီဆိုရင်ဦးဇင်းဘုန်းကြီးတွေတကူတကပဲသူမှခေါ်သွားကြမလို့တော့ဆုံးတယ်လည်းပူကြမလို့ကားလည်းမလည်းပူကြမလို့တော့တွေ့တဲ့လူကကပြက်ကရကလှုပ်ပေးလိုက်ရင်အဆင်ပြေသွားတယ်အားလုံးနော်ဘုန်းကြီးတွေပတ်ဆက်ခံကြလည်းမလို့တော့စေခံလည်းအဆင်ပြေသွားမှာအားလုံးအဆင်ပြေသွားမှာနော်အဲ့လိုမျိုးလေအဲကြောင့်ဗုဒ္ဓဘာသာဝင်အားလုံးကကပြက်ကရကဖြစ်တဲ့နယ်နော်ကပြက်ဖြစ်တဲ့တချို့ကကပြက်ကရကသူကြောင်းမှာကတ်စားတယ်လို့ထင်နေတာဟုတ်နော်တကယ်တော့မဟုတ်ဘူးနော်ကပ္ပိယကာရကဆိုတာကသူကအဆက်အောင်စီမံပေးတဲ့သူเนาะအဲ့ဒါတက္ကမလည်းလုပ်လို့ရတယ်တက္ကရလုပ်ရရင်เนาะတချို့ကကပ္ပိယလို့ပြောရင်ယောက်ျားပဲမြင်တာလေအမျိုးသမီးလည်းလုပ်လို့ရတာပဲဟုတ်တော့အခုဒီကိစ္စလည်းအမျိုးသမီးနဲ့လည်းအများကြီးဆိုင်တာပဲလေဘာတော့ဆုံးချက်တဲ့ကိစ္စအမျိုးသမီးတွေတကယ်လုပ်တာပဲเนาะအဲ့ဒါအဲကြောင့်ဆိုလို့ကပ္ပိယကာရကဆိုတာအမျိုးသမီးလည်းဖြစ်နိုင်တယ်အမျိုးသားလည်းဖြစ်နိုင်တယ်ဘုရားဗန္တာဝင်အားလုံးဖြစ်ရမယ်เนาะအဲ့တော့ကောင်းပြီအဲ့တော့အင်ဂျီကိုဆုံးသားပေးတဲ့အခါတော့အเจ้าမှာဆုံးကတ်တဲ့အခါမျိုးမှာခွက်တင်နဲ့ပတ်သက်ပြီးတော့တတိထားရမယ်တဲ့အတက်ခွက်အတက်ခွက်ဒီခွဲချမ်းပြီးနားလည်ရမယ်နော်အောက်ကဦးဇင်းတို့အဆက်တော်ပကံခွက်ရောက်တစ်ကကြီးနီပြည့်ပြုတ်ထားသောပကံခွက်ရောက်ဒါအဆက်တဲ့ကြီးနီအတက်ပေါ့နော်နောက်တန်ပြည့်ပြုတ်သောပကံခွက်ရောက်ဒီနှစ်ခေတ်ဆိုတော့စတိတွေလည်းပါတယ်နော်အဲ့ဒီနံပါတ်နှစ်တန်မျိုးစားထဲမှာစတိကိုပါထည့်ပေါ့တချို့ကအဲ့ဒါမပါတော့စတိခွက်အပ်ပါမလားတချို့ကမေးကြတာအဲ့တော့တန်ပြည့်ပြုတ်တဲ့ခွက်ထဲမှာပါတယ်စတိအတက်နံပါတ်3ကမြေပြည့်ပြုတ်ထားသောပကံခွက်ရောက်မြေခွက်ဒီနော်မြေခွက်လေးတွေမြေအိုးလေးတွေပေါ့နော်အဲ့တော့ကြီးနီရဲ့တန်ရဲ့စတိရဲ့မြေရဲ့အတက်ပေါ့ထုံပကံခွဲရောက်၃မျိုးကယဟန်တော်တို့ဒီကိုပန်အဖြစ်သုံးဆောင်အာကြီးပုဂ္ဂလိကယဟန်တော်များအနေနဲ့ထားခွင့်ရှိတယ်နော်ဟိုကြီးနီကိုယဟန်တော်တွေလှူလို့ရကြီးနီခွက်တွေနော်နောက်တကတန်ခွက်စတိခွက်မြေခွက်တွေဘုန်းကြီးတွေကိုလှူလို့ရတယ်လှူကောင်းတယ်ပေါ့သူဆိုလိုတာနော်အဲ့ဒီခွက်တွေကလှူကောင်းတဲ့ခွက်တွေပေါ့မအပ်တဲ့ပကံခွဲရောက်ယဟန်တော်တွေမအပ်ဆက်တဲ့ပကံခွဲရောက်တို့ကတက်သားခွက်ဟုတ်ပြီနော်တက်သားမအပ်ဘူးတချို့ဘာလဲတက်သားစုံလေးတွေဘာလို့ကြတာရှိတယ်လေအဲ့လိုမျိုးပေါ့ဒါကြတယ်ဟိုအလိုအစလို့စကလည်းချုပ်တကရမလည်းအဲ့လိုမျိုးပေါ့တသားခွက်တွေလာခဲ့ပြောရတာမတသားခွက်မအပ်ဘူးပြောပြရတာနော်တချို့ကဟိုအလှလေးဝင်တော့ပကံလို့ဘာလို့မှလောက်ကြနေတူတယ်နော်တသားခွက်ကလေးတွေနော်အဲ့တော့တသားကိုအကြောင်းပြပြီးတော့ဘာလဲဆိုနှီးခွက်တွေသိလားသူနှီးကိုလည်းသူဆရာတော်ကြီးတွေကတသားထဲမှာထည့်တာဟိုဟိုယုံခွက်တွေပါလေယုံယုံခွက်တွေအစလို့ယုံထည့်လေးတွေဟိုဒီလက်ဖက်တုပ်တွေပါထည့်တာမျိုးတွေရှိတယ်နော်လက်ဖက်အုပ်တွေပါလေအဲ့ဒါတွေကမအပ်ဆက်ဘူးဖုံးကြီးတွေကအဲ့လက်ဖက်တုပ်ကဲ့ရင်ယုံခွက်နဲ့မကဲ့ရအောင်အဲ့ဒါမှတ်ထားနော်တချို့ကအလှတော့လေတတိယကြတော့လှတဲ့ခါကျတော့ယုံခွက်လေးတွေနဲ့ဘုန်းကြီးတွေကတ်ကြတော့အဲ့တော့ဘုန်းကြီးတွေကလည်းမပြောမသိဘူးခွက်ကြောင့်မနာမနေလည်းပါမယ်ဟိုလူတွေကမပြောအားနာတာလည်းပါတော့မပြောဖြစ်ဘူးအဲ့တော့ကပ္ပယတွေကသိရမှာနော်ဒကာဓမ္မတွေကသိရမှာဘုန်းကြီးပြောမှသိတာမျိုးဖြစ်စရာဘူးနော်သိရမှာအဲ့တော့ဦးဇင်းတို့တက်သားနဲ့အလားတူခုနကဘာထည့်မလဲဆိုတော့ဝါးပါထည့်မယ်နော်အနာနဲ့ဝါးခွက်ပါမအပ်ဘူးလို့အဲ့ဒါမှတ်ထားလိုက်ပါနှီးခွက်ဝါးခွက်မအပ်ဘူးဆိုတာလေးပါကတ်မှတ်ထားလိုက်ပါနော်အဲ့ဒါလေးမှာတက်သားနဲ့အလားတူဘေးနားမှာကတ်ထားလိုက်ပါအဲ့တော့ဝါးမှမရေးထားလို့လေအကြံတက်သားနာမှာကပ်ရည်ပြီးတော့ဝါနှီးမအပ်ဘူးလို့ပြောအေးအဲ့ဒါပါထက်လိုက်ပေါ့နော်နောက်ရွှေခွက်တချို့အဲ့ဒါမေးတယ်ရွှေပကံများနဲ့ကပ်ရှင်လို့ပါမရဘူးလေရွှေစွန်းရွှေပကံများမရဘူးနော်ရွှေအတုရရွှေအတုကတော့ရတာပေါ့ရွှေအတုဆိုရွှေမတ်မဟုတ်တာနော်အဲ့ဒါရွှေပကံတို့ပါဒါရွှေအစစ်ဆိုရင်မရဘူးလေအဲ့ကြောင့်ဦးစင်းတို့ဟိုပါပေါ့တချို့မေးတယ်လေဖျားမှာရွှေရှားလို့ရလားလို့မေးကြတာလေလူအောင်လို့ရှားလို့ရတာပေါ့ယဟန်တော့မရဘူးပေါ့ရွှေဆိုင်နေပါလေလေရဟန်းနေရွှေကုံရွှေရွှေတင်ရွှေတကုံတို့မန္တလေးမှာမြို့လူဘုရားတို့မှာရွှေတင်ကချလို့မရအောင်ရွှေအစ်စ်တွေကိုသူကဦးဇင်းကပထမတော့ရွှေဆိုင်တွေကိုရွှေအတုလို့ထင်ခဲ့တာလေအရွှေအစ်စ်တွေပဲကိုရွှေဆိုင်တွေရဆိုတော့အရွှေအစ်စ်တွေဆိုရင်တော့ရဟန်းနေကင်လို့မရအောင်ချလို့မရအောင်အဲကြောင့်ရွှေချတဲ့ဘုရားတော်ဦးဇင်းနေတွားထိလို့မရအောင်ကင်လို့မရအောင်မကင်ကောင်းဘူးသူကရွှေစင်းတို့ထိခွင့်မရှိဘူးရဟန်းတော်တွေနော်ဒကာတော်မတွေလူရင်တော့လက်ခံထားလို့ရတယ်ဒါမှထိလို့မရအောင်တခုရှာအဲ့မြေဘူးလို့ပတ်သက်ပြီးတော့ hot pot ကိုသတိရပါဗျာဟုတ်ပြီတချို့တန်ခါကြီးကိုတားချီပြီးတော့ hot pot ကတ်ချင်တယ်ဆိုပြီးတော့ hot pot ဆိုတော့အသားစိမ့်ကြီးကိုသူကအိုးကြီးထဲမှာပြုတ်သွားဆိုတော့တန်ခါကြီးနဲ့အပ်ပါမှာဗျာသူကအသားအစိမ့်ဆိုရင်တော့တန်ခါကြီးထည့်လို့မရအောင်မတော်တဲ့ဟန်တော်တွေကအသားစိမ့်အကတ်ခွန်ခဲမရှိဘူးအဲ့ဒါကြောင့်ဦးဇင်းတို့ပြောလဲစားနေဟုတ်တယ်ဒီမှာအားရကြံခဲ့တာပေါ့နော်အသားစိမ့်ရဟန်တော်တွေကစားခွင့်မရှိဘူးအကတ်ခွန်ခွင့်မရှိဘူးအသားစိမ့်ကိုလေအဲ့တော့တခါတလေပါလဲဆိုငချင်းတော့ပြဿနာလေးအဲ့ဒါရောတိတိသာငချင်းတော့ဆိုတာလည်းအစိမ့်ပဲအဲ့ဒါငချင်းတော့လို့ပဇင်းပဇွန်ရှင်တော့ပါရှိတယ်လေအဲ့ဒါတွေဟာဆိုလို့ရဟန်းတော်တွေမကက်ရအောင်တကယ်တော့မဟုတ်တော့ तू ကအစိမ့်ဖြစ်နေလို့မင်းနဲ့ချက်ထားတဲ့ဟာမျိုးဆိုရင်တော့ရတယ်လေဒီငချင်းတော့လို့ကမင်းနဲ့ချက်ထားတာမဟုတ်ဘူး
တော့ကျွန်တော်ရဟန်းတော်တွေငချင်းတို့ဖုံးပြီးဖို့ခတ်တယ်မအပ်စဘူးအဲ့ဒါလေးရနောက်ခုနဟော့ပေါ်ကလည်းအဲ့တိုင်းပဲအသားစိမ်း၅သိန်းဖြစ်ခဲ့မှဆိုရင်အဘူရဟန်းတွေကိုယ်တိုင်းမထက်ရဘူးမီးရဟန်းတွေကိုယ်တိုင်းပလက်ပေါက်ထိုးခွင့်မရှိဘူးနော်ပလက်ပေါက်ကတော့ကိုဝင်းနန်းတွေကထိုးပြီးတာပါဒါပေမဲ့အစိမ်းကိုဒီအဲ့လေအဲ့ဒါရဟန်းကိုယ်တိုင်းမထက်ရဘူးပေါ့အေးမထက်လို့မရအောင်မရအောင်ဟုတ်တယ်အဲ့တော့ကက်ချင်လဲဆိုဒကာဓမ္မတွေကိုယ်တိုင်းထည့်ပေါ့ဘုန်းကြီးကိုယ်သားသူတို့ထည့်ပြီးတော့ကက်ပေါ့အဲ့ဒါဆိုတော့ရတာပေါ့နော်ဘုန်းကြီးနေကိုယ်တိုင်းကောက်ထည့်ရင်တော့မရဘူးပေါ့ချက်ပြုတ်သူတို့ဖြစ်သွားတာလေတန်သူတို့ဖြစ်သွားတာအေးအေးအဲ့တော့ခုနကတသားခွက်ရွှေခွက်မအပ်ဘူးရွှေစုံးနေမအပ်ဘူးเนาะနောက်ငွေလည်းမအပ်ဘူးပဒမြာကြောင်မြန်ရွယ်ဖန်เนาะဖန်ကနှမျိုးရှိတယ်เนาะကျွန်တော်ဟိုတွင်းထက်ဖန်ရတနာထိုက်တဲ့ဖန်တစ်မျိုးရှိတယ်နောက်တကချက်ဖန်စက်ရုံကချက်တဲ့ဖန်လေးဖန်ခွက်တည်းရှိတယ်ဖန်နှမျိုးရှိတယ်ပေါ့เนาะအောက်မှာပါနောက်တကကြောက်เนาะနောက်တကစင့်เนาะကြေးဖြူကြေးဝါအဲ့ဒါတွေကဥစ္စံတို့တန်ခါတော်များနဲ့မအပ်ဆက်တဲ့ဥစ္စာတွေဖြစ်ပါတယ်เนาะမအပ်ဆက်တဲ့ဥစ္စာတွေအဲ့တော့ဖန်ကားတော့ကျွန်တော်နှမျိုးရှိတယ်ပေါ့ဒီမှာပြောတာကတော့ယတနာထိုက်တဲ့ဖန်ကိုပြောတာပါဟိုလိုစက်ရုံကထုတ်တဲ့ချက်ဖန်ကိုပြောတာတော့မဟုတ်ဘူးပေါ့နော်အဲ့လိုမျိုးရှိတယ်ထုံမအပ်ဆက်သောပကံခွက်ရောက်တို့တွင်တက်သားဖြင့်ပြုတ်လုထားသောပကံခွက်ရောက်သည်ထဲ့၍သာမစားကောင်းမတောက်ကောင်းချင်းဖြစ်သည်ကင်ကြီးရုံကကင်ကြီးကောင်းဤနော်တက်သားခွက်တွေကကင်လို့ရတယ်ကြည်လို့ရတယ်ဒါပေမဲ့ဥစ္စံလို့ဒီအစားတောက်တွေထည့်စားလို့မရအောင်အဲ့ကြောင့်ယဟန်တော်တွေကိုအချိုးဝဲကတ်တဲ့ခါတို့မသတိထားပေါ့နော်အဲ့ရုံးခွက်တွေနဲ့မကက်ရဘူးဝါခွက်နှီးခွက်တက်သားခွက်တွေနဲ့အဖျော်ရည်ကတ်တာနောက်ခဏကဒီအစားတောက်တွေရှိုးပွဲတွေလက်ပတ်တောက်တွေထက်ကတ်တာလုံးဝမလုံရအောင်တတိထားမယ်အိမ်ဒီမှာဆုံးကတ်တဲ့သူများကနောက်ရွှေငွေပဒမြားကြောင်မြန်ရွေးနဲ့လှုပ်တဲ့ဥစ္စာကြောင့်ရေစနာတွေကြာကြတော့အဲ့လုံးဝကင်လို့ကိုမရတာနော်ကင်လို့ကိုမရတာခုနကတက်သားခွက်ကင်ချစ်လို့ရတယ်ရေစနာမဟုတ်ဘူးစားလို့တာမရတာရွှေငွေပဒမြားကြောင်မြန်ရွေးတွေကြာတော့ရေစနာတွေဖြစ်ပါတယ်ရေစနာတွေဆိုရဟန်းတော်နဲ့မအပ်ဆက်ဘူးအရဟန်းတော်တွေကင်ကြီးခွင့်ကိုမရတာအာဒီရွှေလေးကလှလိုက်တာလို့ကင်လို့မရအောင်နော်နော်ရွှေစင်းလူတော်မှာကင်လို့မရအောင်လေဘုရားစင်းလူတော်တော်မှာကင်ကြည့်ခွင့်မရအောင်ဟိုတန်ရှင်းလောက်တဲ့ယဟန်တပါပဲထိလို့ရတယ်ဘုရားကိုတန်ရှင်းလောက်တဲ့ယဟန်ပဲအဲ့ရွှေဘုရားကိုထိလို့ရတာကျန်တဲ့ယဟန်တွေဘယ်သူမှထိခွင့်မရှိဘူးအဲ့ဒါမျိုးငါကြောင့်နေဘုန်းကြီးပဲငါဘုရားငါထိတယ်ဘာဖြစ်လဲဆိုတာမရအောင်သူကနော်ရွှေမဲရွှေဖြစ်လို့လည်းမရတာသူကရွှေဖြစ်လို့မရတာအဲ့တော့သူကအလူခံလို့လည်းမရဘူးယဟန်တော်တွေစားလို့ဒီခွက်ထဲမှာထည့်စားလို့လည်းမရဘူးကင်လို့လည်းမရဘူးပေါ့နော်အဲ့တော့ယဟန်တော်တို့ကကိုယ်ပိုင်အဖြစ်ဖြစ်၎င်းမသုံးဆောင်ထိုက်လူတို့ဤဥစ္စာတို့၌တော်လဲကင်ကြီးယုံမြင်မအပ်ဆက်ကုန်နော်ဘုန်းကြီးဥစ္စာမဟုတ်ဘူးနော်ဒီရွှေခက်ကလူရွှေခက်ပဲအာတက္ကမကြီးရွှေခက်တက္ကကြီးရွှေခက်ကလှလိုက်တာကြည့်ကြည့်မယ်နော်ကင်ကြီးလို့မရအောင်နော်အမျိုးနဲ့ဘုန်းကြီးကိုယ်ပိုင်လဲထားခွင့်မရှိသလိုလူတွေဥစ္စာကိုလဲကင်ကြီးခွင့်မရှိဘူးအဲ့တော့ထဲရွေစားတော့ရတဲ့ကဆိုးဖွဲရမရှိလုံးဝမအပ်ဆက်တည်တာဒီနော်ရွှေခက်နဲ့ဆုံးခွက်ချင်းဆုံးကတ်ချင်းမလုံးအောင်ရွှေစုံးနဲ့ဆုံးကတ်ချင်းမလုံးအောင်ရွှေခက်တွေနဲ့တောက်ရေကတ်တာမလုံးအောင်နော်ဘာမှကတ်လို့မရအောင်ရွှေခက်တွေနဲ့နောက်တကရှက်ကြောင်ဆင့်ကြေးဖြူကြေးဝါတို့ဖြင့်ပြုလုပ်ထားသောပကံခရောက်တို့သည်ယဟန်တော်တို့ကိုပိုင်ခွက်အဖြစ်ဖြစ်တာမသုံးဆောင်ကောင်းလူတို့ဤပစ္စည်းတိုင်းကပစ္စည်းဖြစ်ရ၌ကထဲ့၍သုံးဆောင်ကောင်း၏နော်အဲ့တော့ဦးဇင်းတို့ကြေးဖြူကြေးဝါဆင့်ကြောက်အဲ့ဒီခွက်တွေဆိုလို့ရှိရင်လူတွေအိမ်မှာဆုံးကတ်လို့ရတယ်ဘုန်းကြီးကိုပိုင်ထားခွင့်မရှိတာအိမ်ဒီမှာအဲ့ဒီကြေးဝါခွက်တွေကြေးဖြူခွက်တွေနဲ့ကတ်လို့ရတယ်ဆင့်ခွက်တွေနဲ့ကတ်လို့ရတယ်အိမ်မှာလေအိမ်မှာလူတွေအနေနဲ့ဘုန်းကြီးကိုကတ်လို့ရတယ်ဘုန်းကြီးကိုပိုင်ပစ္စည်းတာမထားရတာနောက်တော့ကတန်ကြီးကထားလို့ရတယ်ចောင်းပိုင်ပစ္စည်းအနေနဲ့ထားလို့ရတယ်ဘုန်းကြီးတဘာတဲ့အပိုင်အနေနဲ့မထားရအောင်နော်တဘာတဲ့အပိုင်အနေနဲ့အဲ့ဒီတန်ကြီးကပစ္စည်းဟိုဒီကြေးဖြူကြေးဝါဆင်းကြောက်အဲ့ဒါမရအောင်နော်အဲ့တော့လူပိုင်ပစ္စည်းဆိုရင်ရတယ်တန်ကြီးကပစ္စည်းဆိုရင်ရတယ်ចောင်းပိုင်ပစ္စည်းဆိုရင်ရတယ်ဘုန်းကြီးတဘာတဲ့ပိုင်ပစ္စည်းဆိုရင်မရအောင်နှီးမြေတို့ဖြင့်ပြုတ်လုထားသောဘဂဝန်ခရောက်တို့သည်ခိတ္တခဏယာယီ30မှုဖြင့်3000ကောင်းဤဟိုနှီးခွက်လေအမှန်အမှန်မှားနေတာတော့မကနှီးမြေတို့ဖြင့်ပြုတ်လုထားသောပကံခွက်ရောက်တို့သည်ခဏခဏယာယီ30မှုဖြင့်3000ကောင်းဤတပိတ်ကိုအမြဲဆောင်ယုံ30တကဲ့သို့ကသွားလျာနဲ့အမြဲဆောင်ခြင်းကမအပ်ရှိဆိုတာကအမှန်ကအဲ့လိုမဟုတ်သူကဒီဟာကခွက်ကဦးသိန်းပြောခဲ့တာလေခွက်ကိုဒီရဟန်းတော်တွေကဆုံးခွက်ကပကံပြားနဲ့ဆုံးသားလို့ရလားလို့မေးခဲ့တယ်လေအဲ့တော့ခွက်ကလည်းယာယီစားလို့ရတယ်ဆိုအဲ့ဒါပြောချင်တာသူကနှီးခွက်ရလို့မဟုတ်သူပြောချင်တာကဘယ်ခွက်နဲ့မဆိုပေါ့တော့ခွဲမှန်သမ ्या ဒီရဟန်းတော်တွေနဲ့စားလို့ရတယ်ဒါပေမဲ့အမြဲစားဖို့မသင့်ဘူးပေါ့နော်အမြဲစားဖို့မသင့်အောင်ယာယီပဲစားလို့ရတယ်တပိတ်တစ်ခုအနေနဲ့စားလို့မဖြစ်ဘူးဒါကြောင့် तू ကတပိတ်ကိုအမြဲဆောင်ယူသုံးဆွဲတကယ်တို့ကသွားလျာနိုင်အမြဲဆောင်ခြင်းကမအပ်ချေဆိုတော့နော်တပိတ်သဘောမျိုးမထားရဘူးပေါ့ခဏခဏတော့တပိတ်မရှိလို့တပိတ်ပျောက်သွားလို့တပိတ်သူများငားလိုက်လို့မရှိလို့ခဏခဏစားတာမျိုးကရတယ်နော်အဲ့ဒါတော့ဘယ်ခွဲမဆိုပေါ့ဒါကတော့ခွဲအားလုံးတော့ကိုပြောတာဒီဥပဒေရနော်အမနှီးခွက်ဆိုရင်လုံးဝမအပ်ဘူးနော်တကယ်တော့ तू အဲ့ဒါမှားနေတာတက်လားနှီးကိုဖြုတ်ရမှာဟုတ်တယ်နှီးကိုဖြုတ်ရမှာနှီးကဘလို့မှကိုမအပ်တာဘာတော့နှီးတည်တက်သားခွက်ထဲမှာပါသွားတယ်လေလုံးဝမအပ်ဘူး तू อ่ะ
ထို့ကြောင့်အလူရှင်တို့သည်ဆွမ်းဆက်ကြရ၌ကြီးနီတန်မြေချက်ကြောက်ဆင့်ကြီးဖြူကြီးဝါနီအိုတို့ဖြင့်ပြုလုပ်တတ်သောဗကံခွဲရောက်တို့ဖြင့်သာဆက်ကတ်သည်အမှန်နီးမပါဘူးနော်သူနီးထက်တယ်နီးလားမားနေလားအေးနီးကိုသာဖြုတ်လိုက်အဲ့ဒါမပါဘူးရွှေငွေပဒံများကြောင်မြဲရွယ်တို့ဖြင့်ပြုလုပ်တတ်သောဗကံခွဲရောက်တို့နှင့်စားပွင့်တောက်ပွင့်တို့ထက်၍မကဲကောင်းချေနော်အဲ့ဒါဦးဇင်းတို့ဒါတန်ဃာတော်များနဲ့အတ္တခွဲမအတ္တခွဲပေါ့အတ္တဗကံမအတ္တဗကံခွဲချတည်သွားပြီအဲ့တော့ယေဇနာထိုက်တဲ့ဗကံဆိုရင်မကဲရဘူးပေါ့နော်ယတနာမထိုက်တဲ့ပကံမျိုးဆိုရင်ကတ်လို့ရတယ်အဲ့တော့ရဟန်းတော်များအနေနဲ့ပကံနဲ့အမြဲတမ်းဆုံးသတ်တယ်လားဆိုတော့မသိဘူးပေါ့ခဏခဏပဲကောင်းတယ်နော်အမြဲတမ်းအနေနဲ့ပကံနဲ့မစားတတ်ပါဘူးဒါအဲ့ဒါဆုံးကတ်ကောင်းတဲ့ခွက်တေပကံတွေပြီးသွားပြီဆိုတော့ဘုရားတို့အသားကြီးတန်ခါတော်များကတ်တဲ့အစားအစာမကတ်တဲ့အစားအစာရှိသေးတယ်နော်အသားတွေပါတယ်ကတ်တဲ့ခါမှာအဲ့တော့တန်ခါတော်များကအသားဖုံးပေးလို့ရပါတယ်နော်ဒါပေမဲ့စားကောင်းတဲ့အသားမစားကောင်းတဲ့အသားဆိုတာရှိသေးတယ်ရဟန်းတော်တို့အားတက္ကະကမများရှက်ပြုတ်မဆက်ကဲကောင်းသောအသားကြီး10မျိုးနော်ကဲအားလုံးဖတ်ကြည့်လိုက်ခဏလောက်လူသားပိတာမြင်တာစင်တာကြွေတာကြားတာစိတ္တာဝေါနာအောင်တာဝိတာအဲ့တော့အသား10ခုအဲ့တော့လူသားကတော့ဇတ်တူလို့မစားကောင်းတာပေါ့နော်ခွင်းသားကတော့ဒါယုံညံ့တဲ့တတဝါသားမြင်သားစင်သားတို့ကြတော့ဦးဇင်းတို့ဘယင်ရဲ့စီးတော်ယင်လေးသူတို့ကဘယင်းလေးရှိခေတုံးကဘယင်းလေးစီးတော်ရင်ဖြစ်လို့မစားတင်ဘူးပေါ့။နောက်ကြားသားလို့ကြသက်သားလို့ရှင်သေးလို့ဝန်တို့အောင်းတို့မွေတို့ကတော့အန္တရာယ်ပြုလို့မစားရတာ။ရဟန်းတော်တွေဆိုတော့တောမနေတာဆိုတော့ဒီအသားတွေစားညှိနှဲရတာလေ။ညှိနှဲရတော့ဒီအကောင်မလောင်တွေကအန္တရာယ်ပြုတယ်သူတို့သိတယ်။ခန္ဓာကိုယ်ကရွှေ့ထွက်လို့ရှိရင်ဒီအနေနဲ့ရတယ်။အဲ့တော့တိရစ္ဆာန်တွေတော့တန်ခါတွေဆိုတော့တောမနေတာဆိုတော့တိရစ္ဆာန်တွေရှိတော့အန္တရာယ်ရှိတော့မစားကောင်းဘူးမြတ်စွာဘုရားက။ဒါအသားတွေမစားရခြင်းအကြောင်းတွေပေါ့။အဲ့ဒီမှာနံပါတ်6အောင်းသားဆိုတာဘာလဲပေါ့နော်။ဆိုတော့အောင်းသားဆိုတာဦးဇနုအမျိုးမျိုးပြောကြတယ်ပေါ့တချို့ကအောင်းသားကိုဦးဇနုဟိုတိဘက်နွားဆိုပြီးတချို့ကပြောကြတယ်တိဘက်နွားဆိုတာဟိုအမွေးရှည်ရှည်နဲ့တိဘက်နိုင်ငံမှာသူတို့တောင်ပေါ်ဒေသတွေမှာခိုင်းတာဆိုတော့နွားအမိရှည်အမွေးရှည်ရှည်ကြီးတွေနဲ့ဂျိုကားကားနဲ့အဲ့နွားတစ်မျိုးရှိတယ်အမွေးတော်တော်ရှိတယ်အဲ့တော့အဲ့ဒီအကောင်ကိုသူတို့ကအောင်းလို့သူတို့တချို့ကပြောကြတယ်ပေါ့တကယ်တော့အဲ့ဒီအကောင်ကလူကိုအန္တရာယ်မပြုဘူးသူကနွားပဲလေသူတို့အသားလည်းမစားဘူးအဲ့ကောင်တွေကအဲ့ဒီအကောင်တွေကသူတို့ကဟိုကောက်ရိုးတွေမြက်တွေပဲစားတာနွားပဲလေတူအဲ့တော့လူကအန်ဒရန်ပြုတ်ဘူးဥစ္စာတို့ဝင်းနီပါဠိတော်ထဲမှာလာတဲ့တမိုင်းเจ้าကအန်ဒရန်ပြုတ်တယ်သူကယဟန်နေကိုလိုက်တာသူကယဟန်တော်တွေကအဲ့ဒီအသားကိုစားတော့အဲ့ဒီအကောင်တွေကအနံ့ရတော့ယဟန်နေကိုသူကလိုက်ခွေလိုက်ပြီးတော့ရန်ချတာအန်ချတော့မြတ်စွာဘုရားကအဲ့ကြောင့်ဒီအသားကိုမစားနိုင်လို့ဘုရားပြောတာအဲ့တော့ဒီအောင်းဆိုတာလူကိုရန်ချတဲ့တတ်တော်တစ်မျိုးပဲအန်ဒရန်ပြုတ်တဲ့တမျိုးပေါ့အဲ့ကြောင့်အခုယနေ့ပြောနေတဲ့အဲ့ဒီတိဘက်နွားဆိုတာကအောင်းသားလို့မဖြစ်နိုင်ဘူးအဲ့တော့ဥစ္စာအဲ့ဒါနဲ့လိုက်ပြီးတော့သူရတနာပြုတဲ့နေလိုက်ရှာကြည့်ရှာကြည့်တဲ့ခါကျတော့ဒီပါဠိတက် society ကထုတ်တဲ့သူတို့အဘိဓမ္မာထဲမှာကတော့ဒီအောင်းကိုသူတို့ကဘာလို့ဘာသာပြန်ပြန်လဲဆိုတော့ဟာအိနာလို့သူတို့ပြောတာဟာအိနာဆိုတာခွေးအတမျိုးပဲသူကသူတို့ခွေးအပေါ့နော်အဲ့တော့အောင်းဆိုတာသူတို့ကအဲ့လိုခွေးအလို့သူတို့ဘာသာပြန်လဲအဲ့ပါဠိတက် society ကဘာသာပြန်တဲ့အထက်မှာတော့ဒါလည်းနည်းနည်းယုတ်တိရှိတယ်ခွေးအတော့နည်းနည်းအန်ဒရယ်ပြုတယ်လေနော်ခွေးအတွေပါကြတော့အဲ့ကြောင့်နည်းအဲ့တော့သူတို့စီမှာတော့အဲ့အောင်းဆိုတာကိုခွေးအလို့ဘာသာပြန်ထားတာပေါ့နော်အဲ့ဒါနည်းနည်းယုတ်တိရှိတယ်ပေါ့အဲ့တောင်စလို့ထိုင်းနိုင်ငံသွားတော့လဲဝင်းနီဆိုနေဘက်ဒီမှာခဏခဏအဲ့ဒါမေးတယ်မြန်မာနိုင်ငံမှာဘယ်လိုသတ်မှတ်တယ်လဲပေါ့ဒီအောင်းဆိုတာကိုဘယ်လိုမေးကြလဲအဲ့ဒါတောင်စလို့တန်ဃာတော်များကိုမကက်ကောင်းတဲ့အသား10မျိုးပေါ့နော်ကြည့်ဒီဘက်ကစံပုံလေးပါပါတယ်ဆိုကြည့်ပါဦးလူခွေးမြင်းစင်သူကအောင်းမြွေဆိုတပြက်ပြက်ပြီးတော့ရိုးရေသားသွေးမှာတပြက်ပြက်ပါနော်။သူကရှင်သေးဝန်အောင်းမြွေဆိုတဲ့ချက်ချက်ဒီမှာရိုးရေသားသွေးဆိုအမွေးတို့ပါမတုံးရဆယ်ပြာအမျိုးပဲ။နော်သူကဟိုစာရိုက်တဲ့လူကမကျွမ်းကျင်တော့ဟိုအဖြတ်တောက်ကိုမှားတာတော့။အဲ့တော့ဒါသူကအရိုးလည်းမရဘူးအရေလည်းမရဘူးအသားအသွေးအမွေးဟုတ်ပြီနော်။လူအမွေးလည်းသုံးခွင့်မရှိဘူးနော်။နောက်တော့အသွေးတွေအသားတွေသုံးဆောင်ခွင့်မရှိဘူး။အဲ့တော့ခုနပြောတဲ့အဓိပ္ပာယ်မျိုးလူဒီဘာလို့သုံးလို့ရလဲဆိုရင်ဇတုသားဖြစ်လို့နော်ဆင်းနဲ့မြင်ကြတော့ဘာဖြစ်လဲဘယင်တော်ရင်ဘယင်ရဲ့လက်ဆွဲရင်စီးတော်ရင်ဖြစ်လို့ခွေးတို့မွေတို့ကြတော့ဆက်ဆုပ်ဖွယ်ကောင်းတယ်တဏ္ဍတ္တဝါတွေကြတော့ဘာဖြစ်လဲအန္တရယ်ပြုတ်တယ်နော်အသားကိုစားမိလျင်စားမိသူကိုရံပြုတ်တက်ချည်ဤထို့သောမိမိတို့အတွက်ဘေးရန်အန္တရယ်ကင်းရှင်းစေခြင်းကထိုအသားမျိုးတို့ကိုမစားအပ်ဝေဘုရားရှင်ပြည့်ညတ်တော်မြတ်ရှင်ဖြစ်သည်နော်ဒါတက္ကະကမတွေကသိရမှာပေါ့အဲ့တော့
ကြားတော့ရှင်သေးတို့ကတော့ရှားပါတယ်ဘာမှတော့မကက်တော့ပါဘူးနော်အဲ့ဒါဘာရှိမလဲဆိုမွေပဲရှိမှာပေါ့နော်ခွေးရှိမယ်ပေါ့နော်အဲ့ဒါမွေသားတွေပါမွေတို့ကြတခါလေကကြာရင် तू ကတော့အလူတွေကြာမွေသားတွေပါဆိုင်ချက်တာကိုရေမွေသားတွေဟာလာတော့နော်အဲ့ဒါကျောအဲ့ဒါမေးတယ်အဲ့ဒါငချင်းတော့အဲ့လာကျောမေးတယ်ငချင်းတွေပါတော့အဲ့လာတော့ငချင်းကမွေမှမဟုတ်တာနော်အဲ့ဒါအဲ့ဒါဆက်တာပေါ့အဲ့တော့ဒီအသားဆံမျိုးကလွယ်ရင်တခြားအသားကကတ်လို့ရလားဆိုတော့အဲ့လိုလဲတခြားအသားတွေကြတော့လာပြန်သေးတယ်အစုံသုံးပါမလွတ်တော့အသားဆိုတာရှိတယ်နော်ယဟန်သုံးယဟန်ငါတော်တို့ဒီဤအသားကြီးဆံမျိုးမှာတပါကြက်ဝက်စသောအဆက်သောအသားတို့ဒီပင်ဒီဆံမျိုးကလွယ်ရင်ကျန်တဲ့အသားကအဆက်ပါတယ်သို့တော့အစုံသုံးပါကလွတ်ရအောင်မယ်မလွတ်ရင်မအပ်ဘူးအစုံသုံးပါဆိုတာတက်ယဟန်သာမဏေတို့အတွေ့ရည်မှန်း၍တက်တည်ကိုယဟန်သာမဏေတို့တွေ့မြင်ကြခြင်းဆိုတာဟိုကိုအတွက်ဟိုကိုတမဟိုတန်ဃာတွေကိုရီမှန်းပြီးတတ်နေတဲ့အကိုကိုတိုင်မြင်ခဲ့တယ်မြင်သားလို့ခေါ်တယ်နော်ဒါကိုမြင်သားလို့ခေါ်ကြတယ်ဟိုတတ်နေတာကိုမြင်ခဲ့တယ်ပေါ့တတ်တယ်ဆိုတာတခြားလူတို့တဏ္ဍာမတို့ကိုတန်ဃာများအတွက်တတ်နေတာကိုပြောတာနော်သူ့ဟာသူတားတက်ရုံမှာတတ်နေတာကိုမြင်တာမဆိုင်ဘူးအဲ့ဒါကဟိုယဟန်တော်များကိုယေရှုပြီးတော့အလူဝဲမှာတတ်နေတာမြင်ခဲ့တယ်အဲ့ဒါပြောတာနှစ်ယဟန်သားတွေတို့ရီမှန်းရင်တတ်တယ်ဟိုယဟန်သားတွေကြားတိရချင်းဆိုတရင်ကြားတယ်ပေါ့အရှင်တရားရောကလာပြောတယ်အရှင်ဘုရားရှင်များတို့ကိုညီမပြီးတော့အိမ်မှာကြက်တက်ထားတယ်နော်သတင်းကြားတယ်ကွာနော်အဲ့တော့မျက်စိနဲ့တော့မမြင်ဘူးသတင်းကြားတယ်စဉ်းစားကြားထားပြီနံပါတ်3ယဟန်သာမဏေတို့အတွက်ညီမ၍တတ်ကြသည်ဟုယဟန်သာမဏေတို့ကတန်တရားရှိကြခြင်းနော်တန်တရားဖြစ်တယ်ဒီကြက်သားတွေကငါတို့ကမြညီမပြီးတတ်ထားတဲ့အသားတွေလားတန်တရားဖြစ်သွားတယ်အဲ့တော့မြင်ရယ်ကြားရယ်ယုံမားရယ်အဆုံးသုံးပါလို့ခေါ်တယ်အဲ့တော့မြင်ချင်းကြားချင်းယုံမားချင်းမရှိတဲ့ကြက်သားဝတ်သားမှစားကောင်းတယ်တန်ဃာတော်များကိုညီမန်းပြီးတတ်နေတဲ့ကြက်ကိုမြင်ခဲ့တယ်ဆိုမစားကောင်းတော့တန်ဃာတော်များနဲ့အတွက်ညီမန်းပြီးတော့ကြက်ကိုတတ်တယ်တော့သတင်းကြရင်မစားကောင်းတော့တန်တရားရှင်လည်းမစားကောင်းတော့နော်အဲ့တော့အဲ့ဒါကိုအဆုံးသုံးပါလို့ခေါ်တယ်အဲ့တော့ဒကာဒကာမတွေရအကြောင်းဘုရားဘာသာဝင်တွေလည်းဖြစ်တဲ့အကြောင်းတန်ဃာတော်များကိုဆုံးကပ်မယ်ဆိုလို့ချင်းယေရှုသားတွေမလို့အောင်ဒါယေရှုသားလို့ခေါ်တယ်နော်တန်ဃာများကိုယေရှုပြီးတော့ကြက်တွေတတ်မယ်ဝတ်တွေတတ်မယ်ဆိုမတတ်ကောင်းဘူးတန်ဃာတော်များလည်းမစားကောင်းဘူးအလိုရှင်လည်းပန္နတိပါဒအကုသို့ဖြစ်တယ်ပေါ့နှစ်ဦးနှစ်ဖက်အကျိုးနဲ့တဲ့ဒါနတစ်ခုဖြစ်ပါတယ်နော်မနှုတ်တင်တဲ့ကိစ္စပါအလူရှင်လည်းပဏာတိပါဒအကုသဖြစ်တယ်လို့အလူခံယဟန်လည်းဒါအာဘက်တဲ့နမမစားတဲ့အစားကိုစားတာဆိုတော့လေအလူရှင်တို့ဒီယဟန်ငါတို့အားဆွင်ဟင်းဆက်ကယံဟူ၍ယဟန်အားရည်ရွယ်ရေးဖြစ်စေတာမဏိအားရည်ရွယ်ရေးဖြစ်စေကြက်ဝဲစားသောအဆက်သောအသားကိုအစုံသုံးပါလွတ်အောင်ရှက်ပြုတ်၍ဆက်ကတဲ့သည်နော်အဲ့ဒါကိုပတ်တကူသားလို့ခေါ်တာပေါ့ဈေးမှာသူတို့ဘာသူတို့တက်ပြီးရောင်းနေတာကိုဝယ်ကတ်တာနော်အဲ့ဒါဈေးမှာဝယ်ယူသောပတ်တကူသားငါးများကိုကရှက်ပြုတ်ဆက်ကတ်ကောင်းပါသည်သူဘာသူဈေးမှာတပိဒါရောင်းနေတဲ့ဥစ္စာအရှင်လက်လက်မရောင်းနော်မငါအရှင်လို့ခဏန်းအရှင်လို့လေတချို့ခဏန်းတွေပါလေဆိုရင်တော့ဟိုအကြိုက်ထားလို့လည်းမရောင်းခဏန်းကအဲ့တော့တချို့သူခဏန်းအရှင်ရောင်းတာ哦အဲ့တော့အကြောင်းပဇွန်အရှင်လို့အဲ့တော့အရှင်လက်လက်ဆိုရင်တော့ရဟန်းတော်တွေကိုတက်ပြီးတော့မကက်ရအောင်အဲ့သူများတပိဒါရောင်းနေတာကိုမှဝယ်ချမ်းပြီးတော့တန်ဃာတွေကိုကက်အမှာအဲ့ဒါကိုပန့်တကူသားလို့ခေါ်တယ်တခါတည်းချုပ်ဆရာတော်တွေတန်ဃာရှိတော့မေးတယ်လေတခါကြီးဒါပန့်တကူသားလားလို့မေးတယ်တချို့နားမလည်ဘူးပန့်တကူသားဆိုဘာမှမသိဖြစ်နေတယ်အဲ့နာဆိုလိုတာပန်းတကူသားဆိုတာတန်ဃာတော်ကိုမရည်စူးပဲနဲ့တတ်ထားတယ်မလားလို့မေးတာပဲနော်အဲ့လိုမျိုးပေါ့အဲ့ဒါပန်းတကူသားဆိုအဲ့လိုပြောတာအလိုရှင်တို့ကဈေးမဝယ်ရင်ချက်ပြုတ်ဆက်ခဲ့ကြသည်ကိုယဟန်တန်ဃာတို့ကမြင်တွေ့ကြားသိမှုမရှိသဖြင့်တန်တရားရှိ၍မဖုံးပေးဘဲနေသဖြင့်မြင်လျင်အလိုရှင်တို့ကဤအသားဆွမ်းရင်းကိုဖုံးပေးတော်မူပါဗျာဈေးမဝယ်ယူသောပန်းတကူအသားဆွမ်းရင်းပါဗျာဟု၆တာကြရပြီနော်တန်တရားကင်းအောင်လေအဲ့ကြောင့်တချို့တရားဓမ္မတွေကအဲ့လိုဝီနီးနားလေတော့စုံလောင်းလို့ရှိရင်အရှင်မြတ်ကပန်းတကူသားပါဗျာလို့၆ချက်တချို့ကတန်တရားဖြစ်မှာဆိုလို့နော်အဲ့ဆရာတော်တန်ဃာတော်လေးမဖုံးပေးဘူးဆိုတာ6ရတာ။ဒါပန်းတူသားပါဘုရားဆိတ်ချပါဘုရားပေါ့6ရတာ။အဲ့လိုမျိုး။အဲ့တော့ဦးဇင်းတို့ဒီနေရာမှာဦးဇင်းနည်းနည်းပြောကြရရှိလာပြီ။ဒီမှာတော့ပြီးသွားပြီ။အဲ့တော့ခုနမြင်သားကြားသားယုံမသားဆိုတာကဦးဇင်းတို့ပါဏာတိပါဒမှာ၄မျိုးရှိတယ်လေ။ကိုယ်တိုင်တက်ရင်လည်းပါဏာတိပါဒ။သူများကိုခိုင်းရင်လည်းပါဏာတိပါဒ။နော်။နောက်တစ်ခါဦးဇင်းတို့ဗာလဲသူများတက်ဖို့အတွက်ခွင့်ပြုတာသဘောတူတယ်နော်။အဲ့ဒါဆိုရင်လည်းပါဏာတိပါဒ။နော်အပိစကားပြောတယ်ရှင်းမွှန်းတယ်ဆိုရင်လည်းပါဏာတိပါဒ။ကိုတော့မတတ်ဘူးတတ်ပါလို့လည်းမခိုင်းဘူး။ဒါပေမဲ့ရှင်းမွှန်းစကားပြောတယ်အားပေးတယ်။အဲ့ဒါဆိုရင်လည်းပါဏာတိပါဒအကုသို့ပဲ။အဲ့တော့ဦးဇင်းတို့ဘာပြဿနာတက်လဲဆိုတော့အော်ဒါမာနဲ့ပြဿနာတယ်။နော်အော်ဒါမာနာဒီဒီလေးမျိုးထဲမှာနံပါတ်1ထဲမှာပါသွားတယ်။နံပါတ်1ဆိုတာစေခိုင်းတာ။ဥပမာအာကျွန်တော်ပြန်မနဲ့ပြန်လူပရိသတ်တစ်ထောင်အတွက်နော်အဲ့ဒါစက်သားကတ်မလို့စက်သားဟိုအလူလို့မလို့ဆိုတော့အော်ဒါသွားမှာတယ်။အော်ဒါမာချင်းဒီဒါနောက်ပြန်လူထထောင်အတွက်စက်သားတက်လိုက်ပါလို့ခိုင်းနေတဲ့အတူတူပဲဟုတ်ပြီနော်အော်ဒါမာရာဟာနံပါတ်1ပါဏာတိပါဒထဲပါသွားတယ်ခိုင်းနေတဲ့မှာပါသွားတယ်ဒါကြောင့်ကျွန်တော်တို့အော်ဒါမာရှင်အလုပ်ကိုမလောပါဘူးဘုရားပါသားတယ်နော်အော်ဒါမာမာရောသူ့ဘာသူဈေးမှာရောင်းတာကိုလည်းတစ်ပြက်သွားဝယ်ရမယ်ဈေးတစ်ခုတည်းလည်းမရရင်နှစ်ခုသုံးခုမျှဝယ်မှာပေါ့နော်ဒါကျွန်တော်တို့
အလှကြီးကြီးလောက်တဲ့လူတွေတတိထားမဲ့ကိစ္စဒီနေရာမှာဗုဒ္ဓဘာသာဝင်နေဆုံးတော့အတင်းနေနောက်ရှင်ပြူပွဲတွေနော်ကတိန်ပွဲတွေမှာတတိထားမဲ့သူတို့မြင်ဖြစ်နေတာကတောရွာတွေမှာပို့ဖြစ်များတယ်တောရွာမှာကျတော့ဈေးကြီးကြီးမရှိဘူးတောရွာမှာဈေးကြီးကြီးတွေမရှိတဲ့ခါကျတော့ဒီလူရွာ3 4 500ဆိုတာလောက်ရတဲ့ခါကျတော့သူတို့ကတက်ပြီအဲ့ဆိုရင်ဒါတန်ခါဤစုပြီးတက်တဲ့အသားတွေဆိုတန်ခါတွေစားလို့မရတော့အဲကြောင့်ကျတော့တခါတလေတောရွာတွေမှာပြောဖြစ်တယ်ဟိုအသားငါးကက်မှဂုံယူမနေနဲ့ငါးချောင်းတက်ကလည်းဘာမှမဖြစ်ဘူးနော်အဓိကစင်ကြယ်တဲ့ကုသိုလ်တခုဖြစ်သွားဖို့လိုတယ်ပဏာတိပါဒပါတဲ့အကုသိုလ်ဆိုအကျိုးပေးရင်လည်းပဏာတိပါဒရောနေမှာအကုသိုလ်နဲ့ရောနေမှာဒါကြောင့်ကျွန်တော်ကုသိုလ်လုပ်တယ်ဆိုတာကစင်ကြယ်ဖို့အရေးကြီးတယ်အဲ့တော့အလူခံလဲစင်ကြယ်အလူချင်းလဲစင်ကြယ်ဖို့လိုတယ်အဲကြောင့်ကျွန်တော်ငချောက်နဲ့ကလည်းဘာမှမဖြစ်ပါဘူးလို့ပြောရတာနော်တောရွာတွေမှာမြို့တွေမှာတော့ဈေးကြီးကြီးတွေရှိတော့ဦးဇင်းတို့ဈေးတွေမျှဝေလို့ရတယ်လေအဲ့တော့ဦးဇင်းတို့ဓာတ်ပေါင်းဆုံးကတဲ့လူတွေတတိထားဖို့လဲလိုတယ်ဓာတ်ပေါင်းဆုံးကတဲ့လူစက်သားဓာတ်ပေါင်းတွေမှာစက်သားဓာတ်ပေါင်းလို့ကတ်တဲ့ခါမှာအေးမာအော်ဒါမှာရတယ်လေမလုံးအောင်ဒါဦးဇင်းတို့ကြောင့်မှာဆိုအများနဲ့ပြောရတယ်အော်ဓာတ်ပေါင်းကတ်မဲ့ဆိုရင်ကတ်တော့အသားတွေအော်ဒါမှာမာနေမာကျင်လဲဆိုတတ်တလို့သာကတ်လိုက်တော့ဦးဇင်းပြောရတယ်တတ်တလို့စားတဲ့ကြောင့်လည်းတော့မဟုတ်ဘူးပေါ့ဒါပေမဲ့အသားငါးတွေကျွတင်မှရင်မအပ်ဆက်တဲ့အတွက်ကြောင့်တတ်တလို့တန်ပေါင်းတာကအပြစ်ကင်းတယ်ပေါ့နော်အဲ့လိုပြောရတယ်။အဲကြောင့်ကျွန်တော်အသားငါးတွေကိုအော်ဒါမှချင်းမလုံးအောင်အော်ဒါမှရင်ဒုတိယပါဏာတိပါဏာတဲ့ပါသွားတယ်။သူများကိုခိုင်းတဲ့ထဲမှာပါသွားတယ်။နော်အဲ့ဒါလေဘုရားဘာသာဝင်တွေအားလုံးသတိထားစရာပါနော်။အဲဆုံးကြီးလောင်းပွဲတွေနောက်ခဏကဒီဝါရင်းဆုံးလောင်းအသင်းတွေသူတို့ကတန်ငါး900 600 1000တွေလောင်းရတာဆိုတော့လေအဲကြောင့်အော်ဒါမှတာတွေမလုံးအောင်အဲ့ဒါလေตัวเบยอูจ่าတော့ရင်းနှစ်ခင်ကအကောင်ပေါက်တယ်နော်เบยอูจ่าတော့เนาะตัวเบยอูจ่าတော့အဆင်မပြေဘူးเบยอูကအကောင်ပေါက်တဲ့အတွက်ကြောင့်တန်ガတော်များကိုရည်စူးပြီးเบยอูကြော်ခတ်တာเบยอูချက်ခတ်တာမလုပ်တင်ဘူးแจ้อูจ่าတော့2မျိုးရှိတယ်ပေါ့แจ้อูจ่าတော့အိမ်မွေးแจ้อูရှိတယ်နောက်ဒီဥစားแจ้อูတွေရှိတယ်အဲ့တော့အိမ်မွေးแจ้อูจ่าတော့အကောင်ပေါက်တယ်ပေါ့เนาะသူတို့ကတော့မလုပ်တင်ဘူးအဲ့ဒါလဲแจ้อูအဲ့တော့ဥစားแจ้จ่าတော့သူတို့ကရတယ်ဥစားแจ้จ่าတော့သူကအကောင်မပေါက်ဘူးပေါ့နောက်တစ်ခုကဘာလို့တနိုင်ငံလုံးတကဘာလုံးနှီးပါးကဒီဥစားแจ้တွေကိုအကောင်ပေါက်ဘူးလက်ခံထားတာလေအဲ့တော့ပဏာတိပါဒအင်္ဂါထဲမှာသူကတသိတ္တဝါဖြစ်ရမယ်တသိတ္တဝါဖြစ်ရမယ်နောက်တစ်ခုကတသိတ္တဝါမှန်လဲကွာသိရမယ်အသေးစလို့လက်စိတ်လဲပါရမယ်လုံးလာလဲပြုရမယ်သိလဲသိရမယ်အဲ့တော့ဒီကျောင်းကိုဘယ်သူမှတသိတ္တဝါလို့မသတ်မှတ်ဘူးเนาะအကေဒီကျောင်းကအသက်ရှိပါစေဦးနောက်ဦးဇင်းပြောချင်တာကအသက်ရှိအခုတချို့ကရှိလားမရှိလားတန်တရားဖြစ်နေကြတယ်အကေအသက်ရှိတဲ့ကျောင်းဖြစ်နေပါစေဦးဒါပေမဲ့ကိုကအသက်မရှိဘူးလို့ထင်ထားတယ်အဲ့ဒါပဏာတိပါဒကမထိုက်ဘူးပေါ့အဲ့ဒါမျိုးပြောချင်တာအဲ့ဒါမျိုးဘယ်ကရှိတယ်ဟုတ်ဘယ်ရှိတယ်ဈေးတော့ဘယ်ဥတွေဝယ်နေပါဏာတိပါဒကအေးဟုတ်တယ်ဟုတ်တယ်ဘယ်ကမစားနဲ့တော့နော်ဘယ်ကမစားနဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဘယ်ဥတို့ကျဲဥတို့ကမစားတာကောင်းပါလားရှိတယ်ဗျာရှိတာပေါ့အတော်မတော်မပေါက်လို့ဗျာဘယ်ကမပေါက်လို့ဗျာဘယ်ဥကတော့ဟုတ်တယ်အဲ့ဒီဘယ်ဥကကသူကအကောင်အထဲမှာအသက်ရှိတယ်သူကအဲ့ဒါပြောချင်တာအသက်ရှိတယ်သူကပဋိသင်္ဍေဆိုတာအကောင်ကိုတတ်မှမဟုတ်ဘူးသူကဦးတို့လူရဟန်းတော်တွေဆိုလို့ရှိရင်ပါရာဇိက၄ပါးရှိတယ်အဲ့မှာလူတက်တဲ့ပါရာဇိကတခုပါတာလူကိုတက်ရင်ပါရာဇိကကြရတယ်ရဟန်းဘုတော်လူကိုတက်တဲ့ဆိုတဲ့နေရာမှာဟိုလူကိုဓာတ်နဲ့သွားထိုးမှအစိတ်ခက်မှမဟုတ်ဘူးတော့ကိုဝင်ကြစေးပြင်ပါရာဇိကကြရတယ်လူတယောက်အမျိုးသမီးတယောက်ကိုအကြံအမရောတော်ရတယ်မှာတခါတလေဟိုအမျိုးသမီးတွေကဖုန်းကြီးတွေကိုကူပါကဲပါဆိုပြီးတော့လာပြီးအကူညီတဲ့အမျိုးတွေရှိတတ်တယ်အဲ့တော့အရှင်မင်းကတပြည့်တော့ဒီလိုလိုဖြစ်နေပြီးပူမမအောင်ဆိုပြီးတော့ဖုန်းကြီးကိုလာပြောဖုန်းကြီးကသနာပြီးတော့ကဲအဲ့ဆိုတကယ်မကြီးဒီစေးတော့လိုက်ပါလို့စေးတော့ပေးလိုက်ဖုန်းကြီးပါရာဇိကကြပြီဆိုတော့လူတက်မှုပဲအဲ့ဒါဆိုတော့ကိုဝင်ကိုဖျက်ကြလိုက်တာလူတက်မှုပဲရန်တော်ရဲ့အပါရာတိကကြားပြီအဲကြောင့်ကိုဝင်ကြစေးမပေးရဘူးကိုဝင်ကြနီလန်းလည်းမပေးရဘူးဘယ်လိုလုပ်လိုက်လို့လည်းမပြောရဘူးသူကနော်အဲကြောင့်နီလန်းမပေးရဘူးကြစေးမပေးရဘူးရန်ပါရာတိကကြားတယ်ပါဏိပါဒဆိုတာအကောင်တတ်မှမဟုတ်ဘူးသူကပရိသန်တွေကလေးကဖြစ်စီရင်ပါရာတိကကြားတယ်ပါဏိလူသက်မှုဖြစ်တယ်ပေါ့ဆိုလိုတာနော်အဲကြောင့်ကိုဝင်ကြစေးတွေတောက်တာတွေကလူသက်မှုပဲတကယ်တော့အဲဒါကြတော့ဒီပါဏိဒီဝီနီတော်ရာဒီဝင်ယဟန်ဗုဒ္ဓဘာသာရဲ့ဒီအဘိဓမ္မာသဘောတရားရာကိုဝင်ကြစေးတောက်တာဖျက်ချတာတွေအားလုံးကတော့လူသက်မှုတွေကြီးပဲအားလုံးကအဲကြောင့်ကျွန်တော်ယဟန်တော်တွေဆိုပါရာတိကကြားတယ်မလုပ်ရဘူးအញ្ញံပြကြည့်ရတာလူသက်မှုပဲလို့လူလောကမှာတတိမထားမိတာဒါကြတော့နော်ရှင်အဲ့ဒါနဲ့ဆက်ဆက်ပြီးတော့တန်လာရီစီးကူလာတော့စီးပြီးလာတော့ကြာနောက်မှလာမယ်လေသူ့အခန်းနဲ့သူ့ချက်တာနဲ့သူပေါ့အဲတော့စီးကူတဲ့အခန်းကကုလတုသနာအခန်းခေါ်တယ်အဲ့ဒါနောက်မှတခန်းသင်ရမသိတယ်ပေါ့နော်အဲ့ဒါတိတန်တခန်းသင်ရမယ်အဲ့ဒါခုနကဟိုကျက်ဥဘဲဝင်နဲ့ဆိုပြတ်သိပြောတာပါနော်ကျက်ဥဘဲဝင်နဲ့ပတ်သက်ပြီးတော့အဲ့လိုမျိုးအကောင်ပေါက်တဲ့ကြက်ဥမျိုးဘဲဥမျိုးဆိုရင်တော့မိမိလုံးလည်းမစားသင့်ဘူးတန်ခါတော်များလည်းမကတ်သင့်ဘူးဘာတော့ပါဏာတိပါဒအကုသိုလ်ဖြစ်လို့နော်ဆိုဗုဒ္ဓဘာသာတွေဆိုတာပါဏာတိပါဒမဖြစ်အောင်ချောင်းရတယ်လေတွက်တက်တဲ့မြတ်သူကသူဈေးမှာပန်းတကူတက်ပြီးရောင်းနေတာကိုပဲဝယ်စားရမှာပေါ့နော်ဝယ်စားရမှာဘဲဥကဒီတိုင်းဆိုတော့အကောင်ပေါက်ကြီးอ่ะဒီတိုင်းမှာအကောင်ပေါက်တာဆိုတော့ဖြစ်တယ်မဟုတ်လားသူကဒီလိုရှိတယ်အကောင်ပေါက်နိုင်တဲ့မျိုးစိတတိသူ့မှာရှိတယ်ပြောချင်တာအဲ့အဲ့ဒါပြောတာအကင်းမပေါက်နိုင်တဲ့ဟိုလုံးဝမပေါက်နိုင်တဲ့ဟာမျိုးရှိခဲ့ရင်ပေါ့အဲ့ဆိုနေရတာ
อ๋ออืมเอ้ยอกอบ้องไหนเนี่ยเจ้าอุเบยอุสังนอนะปรานิบัตตาบ่อืมไอ้เจ้าอุแกหัวแกเลยอ่ะเลยอุซาอุซาอุซาเจ้าอุโดอุสนโดดน่ะอุได้หาเลยโหซีน่ะอุได้หาชื่อเลยอะห่านี่อ่ะพยายามไม่ชื่อบ่ไม่ใช่เสียรถไปแล้วพี่ก็ลงมีชอบขึ้นอยู่ว่ะครับโอ้คุณอาเซอร์พยาชอบก็โอ้เปียวได้เทมา SMS ซะบ่เนาะพยาประกันขั่วยอกไอ้มาตะบี้รอตีจินน่ะก็จุยประกันเนี่ยเมลมีบ่เนาะแล้วตัวพี่ไอ้มาตะบี้รอนานเลยล่ะก็คิดตาขณะเนี่ยโอ้อเมยบ่เนาะคิดตาขณะนี้ตะบี้รอละซ้อมปิ้นไปได้ขาจังคิดตาขณะนี้นานเลยพี่รออเมยที่เซอร์พยารู้เจ้ามาตะลินตรงในขาจังขั่วกูส่งท้าเราตัวละกองต้องส่งมาตัวละกองไอ้รอคิดตาขณะมาคุณน่ะจุยประกันเนี่ยเมลมีที่โอ้เต็มมาแล้วบ่อ๋อเต็มมาแล้วตัวจุยประกันก็ตัวกัดลงยาได้แล้วจ้องมาตังกาใบหลุท้าลงยาได้โตตังกิกะอนิเนี่ยจ้องใบเนี่ยต้องหลุท้าลงยาได้โหยะหันปุกกลิกะอนิเนี่ยไม่ท้าก้าวน่ะบ่อดีโหผ่านขั้วลงบ่าโหว่าแล้วบ่อะไรเนี่ยตะบ้าใบเนี่ยไม่ท้าอยากอูจ้องใบตังกาใบหลุใบท้าพี่รอต้องลงยาฮะบ่งใบฮะๆบ่งใบเนี่ยต้องลงยาได้ฮะอ๋อคุณน่ะตะคู่เลยเพียงงงอู้เลยคุณน่ะจะอู้อยู่เว้ยล่ะเออဟုတ်တယ်อดุดุเว้ยอดุดุเว้ยဟုတ်အဲကြောင့်တန်ခါဟိုငုံဆိုလဲသူများနေပြုတ်ပြီးသားရောက်တာဟိုကတန်ခါတွေကက်ပေါ့ကိုယ်တိုင်မပြုတ်နဲ့ပေါ့အရှင်ကခုနပြောလိုက်တယ်ပေါ့နော်ဟော့ပေါ့ပေါ့နော်ဟိုဝီနီလေးစားတဲ့ရိတ်တာจ้องလိုက်ကြီးอ่ะဆရာတော်ပေါ့ဟိုအထက်မြမပီอ่ะခုတော့ဖော့ပေါ့အဲဒီဟိုပထရိုတုံးဆောင်တာဆိုင်မှာဖုံးပြီးတာတွေ့တော့တွေ့ရမှာတွေ့တော့ဆိုင်ရဝင်တယ်တော့ဒါထည့်ပြီးတာပေါ့နော်ဗျာအဲဆိုင်ရဝင်တယ်ထည့်ပြီးတဲ့အချိန်မှာတွေ့တော့တွေ့တာအငုံးတွေပါလေပိတ်ဟိုကတော့ဆိုင်ရဝင်တဲ့ကအဲ့လိုမျိုးထည့်ပြီးတာဒီအဲ့တုံးဆောင်တဲ့တန်ခါတော်ဒီနဲ့ဘယ်လိုမျိုးဖြစ်ပါ့မလဲ။အော်အဲ့ဆိုတော့ဖုံးသိမ်းတော့ဘာတော့အဲ့လိုငုံကြတာဒါရည်စူးသားဖြစ်သွားပြီလေ။ဒါတန်ခါတော်ရှိမှာပဲဒါရိုက်လုတ်တဲ့အသားဟိုအုံဖြစ်နေတဲ့ခါကျတော့ကိုမြင်လိုက်ရက်စိနဲ့မြင်လိုက်ပြီ။ဆိုတော့ဒါကိုရည်စူးပြီးတော့လုတ်ထည့်လိုက်တာကိုအသားပဲလေ။ဒါကြောင့်ဒါကျတော့မစားသိမ်းတော့ဘူး။စားသိမ်းတော့အဲ့ဒါဖယ်စားအဲ့ဒါဖယ်လိုက်ပေါ့ဟုတ်တယ်အဲ့ဒါဖယ်စားပေါ့နော်တော်အဲ့ဒီငုံဦးတာမအပ်တာလေကျန်တဲ့အသေးရွယ်ကျန်တဲ့အသားတွေတော့အပ်တာပေါ့အဲ့တော့ငုံဦးဖယ်စားပေါ့ဟုတ်ပါတယ်ငုံဦးဖယ်စားပေါ့ရှင်ပြန်ပြီးတော့မချောက်ဝင်ပါခင်ဟိုဒီတပီးတော့ပေါ့နော်ဖတ်ပို့တာပေါ့ဟိုတန်ခါကိုရည်စူးပြီးလူတဲ့ခါကြရင်ရန်နေရဝေဝေရတယ်ပေါ့နော်ဟိုတော့ဒီတော့ဝေပြီးတော့တုံးရတယ်ပေါ့ခင်ဗျာတော့တပီးတော့တခါကြရင်ဒီလိုအိမ်ကြီးမှာဆုံးသာပေးတဲ့ခါကြရင်ဟိုရဟန်းကြီးတို့က၃ဘာလောက်တော့ပြင်ကြတယ်ညာတချို့လည်းဆိုငါးဘာမနိုင်လို့ဆိုလို့ဗျာအဲ့ကြာကြီးဟိုပေါ့ကိုရဟန်းကလည်းဟိုဘုန်းကြီးကဘုန်းမောကလည်းအဲ့ဆိုပါတယ်ပေါ့တန်ခါတာတင်ပါပေါ့တန်ခါကိုရည်မှန်ပြီးတော့လူကလေးပေါ့အဲ့တော့တပည့်တော်ကအဲ့လိုတန်ခါရည်မှန်ပြီးယူလိုက်ပြီဆိုရင်ရဟန်းတော်နေနဲ့ကဒီပေါ်ရှိတာ၃ဘာပဲဖြစ်နေတယ်တန်ခါလည်းမဖြစ်သေးဘူးခါကျတော့ဘယ်လိုဝေဖန်ပြီးပိုင်းချပြီးစပေါ်ပြရမှာမသိဘူးနဲ့ဟောသူကဟိုတန်ခါတာတင်မဆိုတာကိုပြောတာမလားဩตัวอะไรดีโลชิเดตัวตังกะตะเดมาก็တော့ तू อ่ะตะบ้าโกหลูๆ2บ้าหลูๆอลุชินเนี่ยตังกาโกอายุญปุญญ์တော့ตังกีก็หลูဖြစ်သွားပါတယ်မဥစဉ်ตะบ้าได้ရှိတယ်အဲ့တော့อลุชินก็နေပြီးတော့ตังกีก็หลูๆชินเนี่ยย่าได้บะซักก็ตังกะตะเดมาสู่สึกก็แล้วตังกาอายุญปุญญ์อลุชินบักก็ตังกีก็หลูဖြစ်သွားတယ်အဲ့တော့ไอ้ตังกะตะเดมาဆိုတာเนี่ยก็ตังกีก็ BC ပေါ့အဲ့ဒါဘုံကြီးစားလို့ရမရဆိုတဲ့ပြဿနာပေါ့เนาะไอ้တော့ဥစဉ်ကตะบ้าได้ရှိရင်တော့ဒါดีซ้นดีซ้นดิงาอปိုင်เนี่ยဆိုပြီးတော့နှလုံးသွင်းပြီးတော့စားလို့ရတယ်ပုဂ္ဂိကဖြစ်သွားတာနောက်တစ်ခါသုံးပါရှိရင်သုံးပါကဒီဟာကိုညီလူမျှတို့ခွဲစားလို့ရတယ်သူကတန်ခါအားလုံးဝေပေးစရာမလို့တိုင်းကဥပဒေကဘယ်လိုရှိလဲဆိုတော့ចောင်းတိုက်ထဲမှာတန်ခါတဒေမာတို့ရည်သက်ချရင်ចောင်းရှိတန်ခါအကုန်နဲ့ဆိုင်တယ်ဒါဥပဒေတစ်ချက်ចောင်းအပြင်မှာចောင်းချန်ရဲ့အပြင်ဖက်မှာတန်ခါတဒေမာရည်သက်ချရင်၁၇နောင်အတွင်းဆိုင်တယ်အဲ့တော့၁၇နောင်အတွင်းမှာဥစဉ်ကဒီအိမ်မှာဒီအိမ်ကနေဆုံးသားပင့်တယ်ဒီအိမ်မှာတန်ခါတဘာမှမရှိဥစဉ်တဘာပဲရှိတယ်ဥစဉ်တဘာတည်းပိုင်တယ်အဲ့ဒီစာအုပ်တန်ခါတဒေမာရည်သက်ချတဲ့တဘာတည်းပိုင်တယ်ဒါပေမဲ့ तू ကဒိတ်ဒိတ်တော့ထိုင်ရမယ်အတိတ်မထန်ဘူးပဲအတိတ်မထန်ဘူးပေါ့နော်။ဟောသင်္ကန်းတစ်စုံလှူတယ်တန်ခါတာဒီမှာ။ဥစဉ်ကလည်းအတိတ်မထန်လာဒီသင်္ကန်းငါအားရောက်ရင်ငါပိုင်တယ်လို့အတိတ်မထန်ဘူး။မထန်မဲ့နဲ့သင်္ကန်းကိုကောက်ယူပြီးတော့ကြောက်မြန်သွားတယ်။အဲ့ဒါအဲ့သင်္ကန်းကဒီကြောင်းလုံးနဲ့ဆိုင်သွားတော့သူက။ဟော။ဟုတ်တော့ဒီသင်္ကန်းကငါပိုင်တယ်ငါရထိုက်တယ်လို့အတိတ်ထန်မထန်တဲ့အတွက်ကြောင့်အတိတ်ထန်မထန်မရဘူး။အဲ့တော့တတ်မှတ်ချက်ကဘယ်လိုလဲဆိုရင်ကြောင်းအပြင်မှာရှိရင်၁၂တောင်အတွင်းတန်ခါရှိရင်တန်ခါကိုဝေပေးရမယ်။မရှိရင်ကိုတဘာတဲ့ယူပိုင်ခွင့်ရှိတယ်။ကိုတဘာတဲ့အတိတ်ထန်မတင်မဲ့နဲ့ဒီတိုင်းယူသွားတယ်ကြောင်းဝင်သွားတယ်ဆိုရင်ကြောင်းထက်ရောက်ရင်ကြောင်းတန်ခါအရှိအကုန်ဆိုင်သွားတယ်။နော်အဲ့လိုမျိုးတန်ကြီးကအလူကအဲ့ဆိုရှင်များဟိုကျောင်းတိုက်ဒီမှာတပည့်တော်ကဟိုလာလှူရတယ်ဆိုရင်ဟိုဒါမဲ့တပည့်တော်ကဆရာတော်ကိုပဲဆရာတော်ကကျောင်းတိုက်ဆရာတော်ကြီးပဲလှူတယ်ဆိုတော့
ဒါဆိုတန်ကြီးတန်ကြတာဒီမှာတော့ဆိုမိရဆိုတချောင်လိုက်လုံးဆိုင်တချောင်နဲ့ဆိုင်သွားတာဟုတ်တယ်အဲကြောင့်တခါတလေဥစ္စာပြောတာတချို့တခါတော့မတွေလူတာဆရာတော်လူချင်းတာဆရာတော်ကက်ချင်တာဒီသင်္ကန်းဆရာတော်ဝိသေချင်တယ်ဒါပေမဲ့ဗဇက်ကအကျင့်ပါအနေနဲ့တန်ကြတာဒီမှာအဲ့တော့ဗဇက်ကတန်ကြတာဒီမှာပါအရှင်ဘုရားတော့ဆရာတော်ကက်တယ်ဆရာတော်ကအဲ့ဒီသင်္ကန်းဝင်လို့မရတော့ဘူးဟောဒါဒီသင်္ကန်းနဲ့ဆရာတော်နဲ့မဆိုင်တော့ဘူးတန်ခါအားလုံးနဲ့ဆိုင်သွားပြီအဲ့တော့ဒီသင်္ကန်းကိုတန်ခါနဲ့မဲချပြီးယူတာပဲရှိတော့တယ်အဲ့တော့အကြောင်းကိုလည်းတန်ခိကကုသိုလ်ဖြစ်ရှင်တယ်ဆရာတော်ကလည်းဝိသေရှင်တယ်ဆိုရင်တော့ဗဇက်ကမဆုံနဲ့စိတ်ထဲကနေပြီးတော့တန်ခါကိုအာယုံပြုပင်ဆရာတော်ဒီတိုင်းပဲကတ်လိုက်အဲ့တင်ဆရာကိုလည်းတန်ခိကကုသိုလ်ဖြစ်တယ်ဆရာတော်လည်းပုဂ္ဂလိကတဘာနဲ့တုံးလို့ရပါတယ်အဲ့လိုမျိုးနီးစနစ်ရှိတယ်ဒါပေမဲ့ဆရာတော်ရာဟောတိုင်ပေးနေတာဆိုတော့တိုင်ပေးရင်တော့ဆရာတော်လည်းဒုက္ခရောက်တာပေါ့ဆရာတော်ဒုက္ခရောက်တာပေါ့ဆရာတော်မသိလို့ပေါ့နော်မသိလို့ပေါ့အဲ့ပေါ့တန်ကတာဒီမှာနိဗ္ဗာန်တတာလို့ပြောဟုတ်ပေါ့အဲ့လိုဆိုရင်တော့အဲ့ဆရာတော်တပါးနဲ့မပိုင်ဘူးဆရာတော်သတိပေးလိုက်ပါဆရာတော်မှန်းနေတယ်ကျေးဇူးပါရှင်ဆရာတော်ကအသားနဲ့ပတ်သက်ပြီးတော့လေဒီလိုကူပါပေါ့ခွေးသားမြောက်တော့မှကြောင်သားလို့ဖားသားလို့ကျွတ်သားလို့ပေါ့အေးပေါ့အေးကြော်တော့ပါတော့အဲ့ဒါကြောင်ပေါ့အေးပါခင်ဗျာဒါမဆက်တဲ့အသားဆယ်ပါးတဲကလွတ်သွားပြီဆိုရင်ကျွန်တော်အပ်တယ်။ဒါပေမဲ့အဲ့ဒီပရိက္ခာလည်းခုနသူ့ဘာသူရောင်းနေတဲ့အသားဆိုတော့ဟိုပရိက္ခတ်လို့ရတာပေါ့တန်ခါလေးလေ။အတမင်းတကကိုကိုတိုင်းပရိက္ခတ်ထွက်ဖမ်းပြီးတော့မနေ့ပြန်တန်ခါကတ်မယ်ကွာပေါ့နော်။တန်ခါတော့ငါအရုံဆုံးဖားသားနဲ့ကတ်မယ်ဆိုပြီးတော့ဖားသားတက်လို့တော့မရဘူးပေါ့နော်။သူ့ဘာသူဈေးမှာဖားရောင်းနေတယ်၊ကြွက်သားတွေရောင်းနေတယ်တန်ခါကိုကတ်ပေါ်ရတာပေါ့နော်။ကြောင်သားတွေ။အဲ့တော့ကိုကိုတိုင်းတော့မတက်ရဘူးပေါ့။ဒီဘုံမျိုးနဲ့ရောက်ပြီလားရှိပါသေးတယ်ဗျာ။ဖြစ်။ဒီမှာရှိမှာရှိမှာ။နောက်ကငေးနေသူကတပိတ်ကိုတန်တပိတ်ကပြောဆရာတို့ဒီနေရာမှာတွေ့ရအောင်ပြန်မီးဖောက်ပါတယ်ဆိုတော့အဲ့ဒါလေးချင်းချင်းအေးအေးဟုတ်မြောအဲ့တော့ခုနဒီမှာခွက်ပဲပြောတာဆိုတော့တပိတ်မပါလိုက်တော့တပိတ်ပြောရတာပေါ့နော်အစနောသူခွက်အကြောင်းပြီးပြီဆိုတော့တပိတ်အကြောင်းလေးလက်ထပ်ပြောလိုက်မယ်ဒီမှာတပိတ်တော့မပါဘူးပေါ့တန်ဃာတော်များမှာအဆက်တဲ့တပိတ်မဆက်တဲ့တပိတ်ပေါ့ခွက်နီးတူပဲပေါ့ရွှေတပိတ်တွေငွေတပိတ်တွေဖန်တပိတ်တွေတန်ဃာတွေသုံးလုံးမရအောင်အရင်ဦးတို့ငယ်တုန်းကဟိုပလတ်စတစ်တပိတ်တွေထွက်ခဲ့ဘူးတာအခုတော့မသိတော့ဘူးပလတ်စတစ်တပိတ်တွေပေါ်ခဲ့ဘူးတဲ့ဆေးတွေတုတ်ထားပြီးတော့ပလတ်စတစ်အတော်တော်နန်းတယ်မကောင်းဘူးပေါ့အဲ့ပလတ်စတစ်တပိတ်ကလည်းမအပ်စားဘူးလေနော်ပလတ်စတစ်တပိတ်ကနောက်တစ်ခါယွန်းတပိတ်တွေရှိတယ်လေနော်ယင်းသစ္စည်းတပိတ်လို့ခေါ်တယ်ရှင်းတော့အဲ့သစ္စည်းတပိတ်တွေယွန်းတွေဆိုရင်မအပ်ဘူးအဲ့တော့အတ္တကတပိတ်နှစ်မျိုးပဲရှိတယ်တန်တပိတ်နဲ့မြေတပိတ်တဲ့တပိတ်လုံးဝမအပ်ဘူးအဲ့ဒါစတိတပိတ်ခေါ်ဆိုခုနပြောသလိုတန်တပိတ်ထဲမှာစတိတပိတ်ပါသွားတယ်ဟုတ်ပြီနော်အဲ့တော့ဒါလူတွေဘက်ကတော့အဲ့ဒီတပိတ်နှမျိုးလူရတာပေါ့နော်စတိတပိတ်တန်တပိတ်မြေတပိတ်လူရင်အက်စတဲ့ဒီနေ့ခေတ်တော့မြေတပိတ်တွေချားသလောက်ဖြစ်သွားပြီမရှိတော့ဘူးအဲ့တော့ရဟန်းတော်တွေဘက်ကကြတော့အဲ့ဒီတပိတ်တွေကဒီတိုင်းသုံးလို့မရအောင်သူကမိဖို့အောင်ပါသူကအမဲတဲ့အယောင်ဖြစ်သွားအောင်လို့မိဖို့အောင်စိတ်မုတ်လို့မရအောင်တက်မိုင်နဲ့လည်းမညီစိတ်မုတ်တာကအဲ့တော့တန်တပိတ်လို့စတိတပိတ်လို့ဆိုလို့ရှိရင်သူက၅ချိန်ဖုတ်နော်၅ချိန်ဖုတ်မှသူကမဲတာဟုတ်လက်တွေဖုတ်ကြည့်တော့လေဟုတ်တယ်သူက၅ချိန်လောက်ဖုတ်မှမဲတာအဟောင်းနေဆိုရင်တော့တပိတ်အဟောင်းဆိုရင်တော့၃ကျင်လောက်ဖုတ်လဲမဲတယ်တပိတ်အစ်စ်စတိတပိတ်အစ်စ်တွေဘာတွေဖုတ်မယ်ဆိုရင်၅ကျင်လောက်ဖုတ်ရတယ်မြေတပိတ်ကြတော့သူကမဲတာမြန်တယ်၂ကျင်ပဲဖုတ်ရတယ်သူကအဲ့တော့မြေတပိတ်ဆိုရင်၂ကျင်ဖုတ်ရင်မဲတယ်အဲ့ဆိုရင်တပိတ်ဖြစ်သွားပြီအဲ့ဒါဦးဇင်းတို့စတိတပိတ်အဖြူတွေဆိုရင်ဒါတပိတ်လို့မခေါ်ခွက်လို့ပဲခေါ်ရတယ်တပိတ်မဟုတ်သေးဘူးဘယ်ခါမှတပိတ်လို့ခေါ်တော့မီးဖုတ်ပြီးခါမှတပိတ်လို့ခေါ်ရတာအဲ့တော့ရဟန်းတော်အနေနဲ့မီးမဖုတ်ရင်တပိတ်အဖြစ်သုံးဆွဲခွင့်မရှိဘူးအဲ့တော့စတိတပိတ်ဒီလူတွေမှာတော့ကိစ္စကဒါတန်ဃာတွေခန္ဓာပေါ့နော်ဒါကြတော့လူတွေဘက်ကတော့ကိုယ့်ဘက်ကတော့စတိတပိတ်လူပြီးသွားပြီကိုယ့်ခန္ဓာပြီးသွားပြီဒါတန်ဃာတွေကမိဖို့တံဖို့တာတန်ဃာတွေခန္ဓာဖြစ်သွားပြီပေါ့အဲ့တော့တန်ဃာတွေဘက်ကတော့ဒီစတိတပိတ်ကိုမိဖို့ပြီးမှတုံးဆွဲခွင့်ရှိတယ်ပေါ့နော်မိဖို့ပြီးတုံးဆွဲရမှာဒါဆိုရင်ဟိုဟာဟိုဒါဆိုရင်ဟိုကျွန်တော်တန်နာမောင်ဝင်ပြီးဆက်ဆရတော့ဘလို့ဆက်ဟိုပြောလူရတို့ဒုံလဘပဲဝင်တယ်လေအဲ့လိုဆိုတော့ပြောတင်ရထွက်ပြီးတော့တပိတ်စိုးစားမယ်ဆိုတပိတ်ထဲစားမယ်ဆိုအေးအဲ့တပိတ်ကြီးอ่ะအသေးချစ်ချစ်ကြီးကြတော့ဘယ်လိုလဲအဲ့အဲ့ကြောင့်ပြောတာအကျိုးတင်ပြင်ဆင်ရတယ်လေအဲ့ကြောင့်ရှေ့ခေတုန်းကဆိုရင်အဲ့ကြောင့်ရဟန်းခံတော့မယ်ဆိုရှင်လောင်းပရိက္ခရာတွေကိုကြောင်းအကျိုးတင်ပို့ရတယ်လေသူနေမို့ပြီးတော့တပိတ်တွေကိုမိဖုံထားရတယ်။သင်္ကန်းတွေကိုမအဆိုင်အဆက်အောင်ပြန်ဓာခွက်ဓာပြက်တွေပြန်ချုပ်ရတယ်။ဆေးတွေပြန်ဆိုးထားရတယ်။ယနေ့ခက်ကမနေ့ရမူးနေဒီနေ့မှရဟန်းလာခံတယ်လို့ဖြစ်နေတာ။ဟုတ်တယ်လေမနေ့ရမူးယူနေတော့မှရှိတယ်။အာမနေ့ကျဖုန်းကြီးဝေးရတာမဖြစ်ဘူးအတိုးနဲ့တောက်အောင်ပါပဲဆိုခါလာတော့။ဆိုင်မှာအတိုးနဲ့သွားတောက်နေကြတာလေ။မနေ့ကျမှအဲ့ဒါကွန်းရတွေမနေ့ဝါပြီးဖုန်းကြောင်ပြေးလာကြတာဟော။အဲ့လေအဲ့လိုမျိုးတော့ပဲမတော့ဘယ်အဆင်ပြေမလို့။အဲ့တော့ဖုန်းကြောင်ကိုကြွတင်လာရမယ်။ဟိုကိုရင်ဝတ်မယ်ဆိုရင်လည်းဒီချင်းချင်းဝတ်တရဏဂုံတွေကြွတင်သင်ရမယ်။ရဟန်းခံမယ်ဆိုတော့ရဟန်းချင်းဝတ်တွေကြွတင်လေ့လာထားရမယ်။ပြီးတော့ခုနပရိက္ခရာတွေကိုကြွတင်စစ်ဆေးရမယ်ပေါ့နော်။အဲဦးဇင်းတို့ကြောင်းပါဆိုရင်ရဟန်းခံမယ်ဆိုရင်အဲ့လိုမျိုးပရိက္ခရာကိုကြွတင်ပို့ခိုင်းထားတယ်။အဲသင်္ကန်းတွေကိုတော့ခက်တာပြဟုတ်မဟုတ်စစ်ဆေးတယ်။အဲသင်္ကန်းစေးဆိုးတင်စေးဆိုးပေးတယ်။ပြီးရင်တပိတ်တွေဆိုရင်လည်းဦးဇင်းတို့မီးကြွတင်ဖုတ်ထားတယ်ပေါ့။အ
အဲ့လိုမျိုးအကင်းပဋိခေခံလာပို့တာတော့ကြတယ်ဆိုတော့တိုင်းကသပိတ်နဲ့လဲပေးလိုက်တာပေါ့တောင်းတိုင်းမှာတချို့သပိတ်တွေကျူတင်ပို့ထားတာရှိတယ်အဲ့ဒါလေးတွေနဲ့ပြန်လဲပေးလိုက်တာမိဖို့ထားတာရှိတယ်အဲ့လိုမျိုးပေါ့အဲဆိုတော်တော်များများဒုံလဘဝင်တော်တော်သတိထားပါဒါမှအေးပေါ့အေးပေါ့အော်ရပါတယ်တန်ဃာတော်များဟိုပေါ့အစဉ်ပြေစေရှင်တာလေနော်တန်ဃာတော်များကအစဉ်ပြေရှင်တဲ့ခါကျတော့အစဉ်ပြေစေရှင်တဲ့ခါကျတော့ကိုကမေးလို့ရတယ်ရှင်ဘုရားတပည့်တော်တို့အနေဖြင့်เจ้าအိမ်မှာဘာဟင်းဘာဟင်းကပ်မယ်ရှင်ဘုရားအစဉ်ပြေပါမလားဟိုဘာမျက်စင်စင်ပြေရမလဲမေးလို့ရပါတယ်ဟောလူတွေမမေးဘဲနဲ့တော့တန်ဃာတွေကပြောခွင့်တော့မရှိဘူးပေါ့ဘာတော့ရဟန်းတော်တွေမှာကနောက်မှာအခန်းတစ်ခုအနေနဲ့သင်ရမှာကဟိုတောင်းကောင်းတဲ့တက္ကရာမှာမတောင်းကောင်းတဲ့တက္ကရာမှာဆိုတဲ့အခန်းတစ်ခန်းရှိတယ်ပေါ့အဲ့တော့ကိုကိုပစ္စည်းတွေမှမဖိတ်ထားဘူးဆိုလို့ချင်းဆွေမျိုးလည်းမဟုတ်ဘူးဆိုရင်အာငါအဲ့ဒါမကြိုက်ဘူးဟိုဟာစီစဉ်လိုက်ဆိုတာမျိုးခိုင်းလို့မရအောင်ဒီတော့တက္ကရာမတွေကလာချောက်ရင်တော့ရတယ်ပေါ့ရှင်မရတို့ဘာစီစဉ်ထားရမလဲအဲ့လိုမေးရင်တော့ရပါတယ်ပြောကောင်းပါတယ်အဲနောက်မှလည်းအဲ့ဒါခံပါမသိရမှာပါအဲ့မှာဦးလို့တဲ့အမေးရှိတော့လည်းအဖြေရှိရပါတော့နော်အဲနောက်မှအကျေပြောပြမယ်ဦးတို့ဟိုတက္ကရာမတွေကဟိုအကြောင်းတိုက်ကပစ္စည်းဟိုဦးတို့မယူကောင်းပါဘူးမယူသင့်ပါဘူးပေါ့နော်အကြောင်းမှရှိတဲ့ပစ္စည်းအတန်ကအသုံးဆောင်ပစ္စည်းတွေနောက်အသီးအနှံတွေပေါ့အဲ့ဒါတွေကဦးတို့ဟိုဝေယဝိဆက်လုပ်တဲ့ပုံစံတွေပဲတန်ဃာတွေကပေးကောင်းတာလေစားစရာတို့ဘာတို့ကအကြောင်းမှဝေယဝိဆက်လုပ်တဲ့ပုံစံပဲကြွေးကောင်းပေးကောင်းတယ်နောက်မှတည်တဲ့တရားမှာဦးဇနုအချင်းချုပ်ပြောရရင်ဆိုရင်ဒီမင်းဆိုးရာစာအာနာပိုင်နေဆိုရင်ဦးဇနုကပေးခွင့်ရှိတယ်။မဟုတ်ရင်မပေးရင်သူကအန္တရာယ်နဲ့ပြုနိုင်တယ်သူကနော်အာနာရှိတော့နည်းနည်းသာသနာ့အန္တရာယ်ပြုနိုင်တယ်။အဲကြောင့်ဦးဇနုမင်းဆိုးရာစာအာနာပိုင်နေဆိုရင်တော့ပေးခွင့်ကျွေးခွင့်ရှိတယ်။နောက်တကဒုက္ခတဲ့တွေအเจ้าကိုဒုက္ခတဲ့ဒုက္ခရောက်လာတယ်။ဒုက္ခရောက်တဲ့အကြောင်းအเจ้าမှလာပြီးအကူကြီးတောင်းတယ်။ခီးသွိုင်းလာရင်လည်းရိတ်ခါပြတ်သွားတယ်ပေါ့နော်။စားစရာမဲ့ဒုက္ခမဲ့ရောက်နေလို့အเจ้าမှအကူကြီးတော့အကူကြီးပေးကောင်းတယ်။နော်။နောက်တကဦးဇနုဒီကပ္ပယကာရကဝေယဝိဆက်လုပ်တဲ့ပုံစံတွေဆိုရင်ပေးကောင်းတယ်။မိဘတွေဆိုရင်ပေးကောင်းတယ်လေးမျိုးပေါ့နော်မိဘရဲ့ဝေယဝိဆက်လုပ်သူရဲ့ဒုက္ခရောက်နေသူရဲ့ခန္ဓာကမင်းဆိုးရာစာတွေနော်တခိုးတမရတွေလည်းထည့်လို့ရသေးတယ်တခိုးတမရတွေလည်းပါသူတို့လည်းသူကရဟန်းကားတဲ့လူတွေဆိုတော့တန်ခါတွေကိုအန္တရာယ်ပြုနိုင်တဲ့ကြောင့်သူတို့ကလည်းပေးလို့ရတယ်ပေါ့ငါးမျိုးဖြစ်သွားမှာပေါ့နော်အဲ့တော့အဲ့လိုဆိုရင်ပေးလို့ရတယ်ကျွေးလို့ရတယ်အကျန်တဲ့လူတွေဆိုရင်တော့ဦးဇနုတောင်းတဲ့ကအစားတောက်တွေအသီးနှံတွေကိုယူခွင့်စားခွင့်မရှိဘူးပေါ့မရှိဘူးပေးတဲ့တန်ခါမှာလည်းအပြည့်ရှိတယ်လို့ယူတဲ့လူမှာလည်းအပြည့်ရှိတယ်နှုတ်နှစ်ဖက်ပြည့်ရှိတဲ့ကိစ္စဒီကိစ္စအကြောင်းသူတို့ကျောင်းဝင်းနေနေတဲ့ဆရာတော်တွေကအဲ့လိုတရားဓမ္မရလာတော့မပေးဘူးမပြတ်မနေပေးရမယ့်တရားရှိခိုင်းတယ်မလို့ခင်ဝေယဝိဆက်လိုခိုင်းတယ်ဟိုကကုတီသွားဆေးလိုက်အမိုက်ကောက်လိုက်ရေခက်လိုက်တပည့်စီလဲလိုက်စသဖြင့်ဝေယဝိဆက်တစ်ခုခုကိုလိုခိုင်းလိုက်တယ်အဲဝေယဝိဆက်လုပ်ပြီးပြီဆိုရင်တော့သူတို့ပေးလို့ရသွားတယ်ပေါ့အဲ့ဒါအဲ့လိုမျိုးတော့ရှိတယ်အဲ့မှလည်းပေးချင်တယ်ပေးလို့မရတဲ့ပစ္စည်းတွေရှိသေးတယ်အသီးနဲ့နေမို့လို့ပေးလို့ရတာသူတို့တန်ကြီးကပစ္စည်းဆိုရင်ပေးလို့မရအောင်တန်ကြီးကဆိုတာဘုန်းကြီးတစ်ပါးနဲ့မပိုင်အောင်အများပိုင်ပစ္စည်းဖြစ်နေတယ်ဥပမာအကြောင်းမှာအသီးပင်တွေရှိတယ်အသီးပင်တွေကဘုံကြီးပိုင်တာမဟုတ်ဘူးတချောင်းလုံးပိုင်တန်ငါပိုင်ပစ္စည်းဖြစ်နေတယ်အဲ့ဘုံကြီးသဘောနဲ့ဘုံကြီးပေးလို့မရအောင်တန်ငါပန်ကြရတယ်တန်ငါတော်ရှင်သူမြတ်တို့ဘုရားပေါ့နော်ဒီတက္ကရာမတော်ဒီလိုလာတောင်းနေပါတယ်ဒုက္ခရောက်နေပါတယ်အတန်ငါတော်များကဒီတက္ကရာမကိုအသီး၅လုံးပေးပါမယ်သဘောတူပါသလားလို့ခွင့်ပန်ရမယ်တန်ငါတော်များကသဘောတူပါတယ်ဆိုမှအဲ့ဒီအသီး၅လုံးကိုပေးခွင့်ရှိတာအဲ့ဒါမျိုးပေါ့မဟုတ်ရင်လည်းအစကတည်းကကြိုတင်ပြီးတော့ပန်ကြထားလိုက်ပေါ့အကြောင်းမှာတရက်ပင်နဲ့စိုက်ထားတယ်အတန်တရက်ပင်တပင်တော့တတ်မှတ်ထားလိုက်ဒီတရက်ပင်ကအသီးကိုတော့ဒုက္ခတရေလာတောင်းလို့ရှိရင်မင်းဆိုးရတာလာတော့ငါတို့ပေးမယ်ဆိုပြီးတော့ကတိကဝတ်လောက်ထားလိုက်အစင်ရတယ်အဲ့လိုမဟုတ်ဘူးဆိုရင်တော့ဦးဇနုမပေးကောင်းဘူးဘုန်းကြီးတပါးတဲ့ငါကအเจ้าနိုင်ဘုန်းကြီးပဲငါဗရဏနိုင်ကပဲဆိုပေးလို့မရအောင်တန်ကြီးကအမှန်ရင်တန်ကာကိုပန်ချိုင်းမှပေးရမှာနော်ဒီမှာတချို့ကြတော့ဒီအเจ้าနိုင်လာပြီးတော့
တခါကျလာပြူတာပဲဖြစ်ဖြစ်ဒီလိုရောက်ဖို့ရောက်တာနေပေါ့နော်အဲ့မှာဟိုကမုန်းပင်တို့ဘာလို့ညာအဲ့လိုမျိုးယူသွားတာပဲပြီးတော့တွေ့ဘူးကြဟိုဖုန်းတော့ဖုန်းကြီးကိုလည်းမရှာဘူးဒါပေမဲ့တပီးရတို့ဓာတိယူခြင်းကတော့အဲ့လိုမျိုးပြောယူသွားတာတွေလည်းပြီးတော့တွေ့ဘူးလေဗျအဲ့ဒါကြတော့အမအာတစ်ချက်တော့ပြောလို့အဲကျောင်းကဟာဆိုရင်ခုနကမုန်းပင်ကဟိုဖုန်းကြီးပိုင်လားတန်ခါပိုင်လားပေါ့နော်အကြီးတန်ခါအားလုံးအနေနဲ့ကျောင်းနိုင်ပိုင်အနေနဲ့စိုက်ထားတာဆိုရင်တန်ခါပစ္စည်းဖြစ်သွားတယ်အဲ့တော့ကွာပြန်ပေးရမယ်အဲ့တော့ခုနကတက္ကမကြီးမေးတဲ့ထဲမှာမဆုံးသေးတာကယူသွားမိခိုင်းဘာလို့ရမလဲဆိုတော့အဲ့တော့အဲ့ဒီဟာကိုပြန်ထားနိုင်ရင်ပြန်ထားမထားနိုင်ရင်အစားပြန်ပေးရမှာပေါ့အစားဆိုတာကဥပမာကိုကဟိုမှာကမုန်းပင်သွားတယ်ဆိုရင်ကမုန်းပင်ပြန်ထားလို့မရတော့ဘူးပေါ့မရဘူးဆိုရင်အလားတူသူနဲ့တန်ဖိုးညီများတဲ့အပင်တစ်ခုခုအသုံးဆောင်ပစ္စည်းတစ်ခုခုပြန်ထည့်ပေးရမယ်ပြန်ရောပေးရမယ်ပေါ့အဲ့ဒါဗန်နာစားပေးတယ်လို့ခေါ်တယ်အစားပြန်ပေးလို့ရတယ်အစားပြန်ပေးရမယ်ဟုတ်ဟုတ်တယ်တော့ကွာလေးဒီခုရှင်းလေးဆုံးရင်းနေရန်များနေတယ်ဗျာညာနေတဲ့ခါကျရင်ပူနေတယ်ဆိုအခုရှင်ကလည်းအိမ်ကိုတည့်တယ်ပေါ့။နောက်လာတဲ့အဲ့တဲ့ပြေးတက်ကလည်းဆုံးဆုံးဟင်းပြီးပြန်တယ်။အဲ့ဒါလည်းကြည့်တာပေါ့။တော်ဒီလိုဟိုပေါ့ဆုံးကဟိုချက်ကလေးကတန်ခါအတွက်မှာရည်စူးပြီးချက်တာလေဆိုတော့အဲ့ဒါပြန်ယူခွင့်မရှိတော့ဘူးပေါ့။အကင်းမဟုတ်ဘူး။ငါတို့ကဟိုတန်ခါကိုလောင်းပင်ပူတာငါတို့ပြန်ယူမယ်ဆိုစိတ်ရှိခဲ့ရင်တော့ယူသွားလို့ရတယ်ပေါ့။ချက်ကလေးကပေါ့ရည်ပေါ့ရည်ရတဲ့ပုံမူတည်တယ်။ဆုံးချက်တယ်ဟိုကြောင်းမှာပဲချက်ချက်အိမ်မှာပဲချက်ချက်ပေါ့။တောင်မှချက်တယ်ဆိုရင်လည်းဟိုအဲကျောင်းကလူတွေခါလေးပြောထားတယ်ပိုရင်ငါတို့ယူမယ်ဘလောက်ချက်ဆိုတော့မာလိုက်တယ်လူတွေလူတွေဧည့်တယ်ပါပေါ့နော်ကျောင်းနဲ့တန်ခါတွေလက်တာတွေစာတန်လိုက်တွေမှာဆုံးကတ်မယ်ဆိုရင်ဟိုဧည့်တယ်ပြိတ္တဘလောက်လာမယ်လူတွေဘလောက်လာမယ်ပေါ့အဲဒါဆိုရင်သူရည်ရွယ်ကလေးကသူလူပြိတ္တပါပြီးသားအဲကြောင့်သူကပိုတာကိုလူတွေစားတာလူတွေယူသွားတာရတယ်အကင်းအဲ့လိုမရည်ရွယ်ဘူးတန်ခါအတွက်ပဲလောတက်တက်ယူထားတယ်ဆိုရင်တော့လူတွေစားခွင့်လည်းမရှိတော့ယူခွင့်လည်းမရှိဘူးအကြောင်းကျတော့ချက်ပြုတ်ကလေးကကျွတင်မှားထားရတယ်လူပြိတ္တအတွက်ပါဆိုတာပြောထားရမှာနော်ပြောထားရမှာအလေးရှိခင်ဗျာ online ကနေပြီးတော့ဆရာတော်တရားမေးထားတာပေါ့နော်ဟိုကျောင်းမှာရှိရဲ့အချိုရည်ဘူးတွေကိုမကတ်ပဲနဲ့ယူတောင်းမိရင်အဖြစ်ဖြစ်ပါသလားခင်ဗျာတဲ့မုတ်တီဆိုလို့ရှင်လည်းအဲ့လိုပါပဲခင်ဗျာတဲ့အဲ့ပေါ့ကျောင်းမှာသူကအကတ်မခံရသေးဘူးဆိုတော့ယူလိုက်ပြီဆိုလို့ရှင်ခုနဟိုပါဠိလိုပြောရင်ဌာနဘောနာသိက္ခာပုလို့ခေါ်တယ်နော်ဌာနဘောနာသိက္ခာပုအရာပါစိတ်အာဘက်တဲ့နေစားစရာအမှန်တရားဒီအကတ်ခံပြီးမှဦးဇုံခုန၄မျိုးလေနော်၄မျိုးဒီအကတ်မခံမဲ့နဲ့စားခွင့်တောက်ခွင့်မရှိဘူးအကြောင်းဦးဇနောသီလင်္ကာမှာဟိုအငဘေးဒုက္ခဆိုင်စင်တုံးကပေါ့နော်ရဟန်းတော်တပါးသူဆုံးလောင်းမဲ့လူမရှိဘူးခဏရက်တိတိရှိပြီဆုံးမစားရအောင်ဆုံးကတ်မဲ့လူမရှိလို့ခྱི་သွားရင်သွားလမ်းမှာလဲရွာတွေကလဲဒုက္ခတွေရအောင်သူတို့လဲငက်ပြတ်နေတော့တနေ့ပွိုင်းသွားတဲ့လမ်းမှာတရက်ပင်တစ်ပင်တွေ့တယ်တရက်ပင်ကလည်းတရက်တိတွေပြုတ်ခဲပြီးတော့တရက်တိတွေအောက်မှာကျွေကြနေအများကြီးပဲတကယ်ဆိုရင်ဝင်းနီးလေးမပြုတ်တဲ့ဘုန်းကြီးဆိုတော့ငါလည်းတမင်းမစားတာခုနှစ်ရက်ကြာပြီဆိုတော့ကောက်စားမှာပေါ့နော်အမအဲ့ဆရာတော်ကဝင်းနီးလေးပြုတ်တဲ့ဆရာတော်ဆိုတော့ကောက်မစားဘူးတရက်သေးကိုဟောတော့ကတ်မလူမရှိဘူးရဟန်းတော်မှာကောက်လို့လည်းမရအောင်အဲ့တော့ तू ကအဲ့တရက်ပင်အောက်မှာခွေလဲနေရောလမ်းလည်းမလျှောက်နိုင်တော့ခုနှစ်ရက်ရှိပြီလေဆုံးမစားရတာအဲ့မှာဒကာတယောက်ကလာပြီးတော့အဲ့တရက်သေးတွေကိုကောက်ပြီးတော့အဖျော်ကြီးလုတ်ပြီးကတ်ညနေမှအဲ့ဖျော်ကြီးညနေပဲဆိုတော့ဖျော်ကြီးကတ်တာပေါ့အဲ့လိုမျိုးထုံနှန်းစင်လာလေးရှိတယ်အဲ့ကြောင့်ဦးဇုံတို့ဘလို့အရှင်နေပဲဖြစ်ဖြစ်ကောက်ယူခွင့်စားတော့ခွင့်မရှိဘူးပေါ့နော်ဆိုင်အာဘက်တင်တယ်ပေါ့ပါဘက်လဲဆိုတော့ပါစိတ်အာဘက်တင်တယ်ပေါ့နော်ပါစိတ်အာဘက်တင်တယ်အကြောင်းစင်တို့တချို့ဆယ်တော်တွေဆိုရင်အမတ်တမဲ့ခြင်မိမှာဆိုတော့ပါဆိုစာရေးထားတယ်ရဟန်းတော်များမထိရဆိုတာမျိုးလေလေတချို့ရေခဲတက်တာတွေဆယ်တော်ကျောင်းတွေမှာရှိတယ်အဲ့တော့ဆယ်တော်ကျောင်းတွေမှာရေခဲတက်တာတွေရှိတော့ရေခဲတက်တာမှာအဖျော်ရင်ဘူးလေစားစရာလေထည့်ထားတယ်ပြီးရင်အပြင်ကနေစားကတ်ထားတယ်ရဟန်းတော်များမထိရပေါ့အဲ့လိုမျိုးကတ်ထားတယ်အမတ်တမဲ့သွားခြင်မိထိမှာဆိုတော့ရှင်ပါစိတ်ကြတော့ဘူးရတော့မနေ့ကမေ့သွားရင်သူကုသလကုသလစိတ်တံပါတိတိတိပါစိတ်တိယံဆိုကုသိုလ်စိတ်ကိုချောကြစေတဲ့သဘောအဲ့တော့ကုသိုလ်စိတ်ကိုပြပြားစေတဲ့အဘက်လို့ဆိုလိုတာတိဆုလူတွေကဟုတ်ဒီလိုလိုဟိုဂျင်းကြီးရဲ့တန်ခါတိဆုရပါစိတ်ရခြားတိတ်တာဆိုပြောပြတယ်မလောက်ပါမပြောကောင်းဘူးလားဟုတ်ပြောတာတန်ခါချင်းချင်းပြောတာကြားဘူးလို့ပြသူကဖျားတော့ဖျားရဲ့တရားရဲ့တန်ခါကိုအကြောင်းပြုတော့ဟာတကြီးစရာမလောက်အောင်သူကအပြစ်ကြီးတယ်လားနော်အဲ့တော့ဒါဝီနီတော်ဆိုတာတရားပဲလေနော်ဝီနီဆိုတာတရားထဲမှာပါတယ်အဲ့တော့ဝီနီကိုအဲ့လိုကြီးစရာဟာသမလောအောင်မလောကောင်းအပြစ်ကြီးတယ်လူဖြစ်ဖြစ်ယဟန်ဖြစ်ဖြစ်ယဟန်တော်မှာလောက်ရင်အာဘက်တင်တယ်လူတွေမှာလောက်ရင်လည်းဒါအပြစ်ဖြစ်တာပေါ့အဲ့ဒါဆိုတော့ဒေသနာကျမ်းရင်ပြောက်တယ်ဆိုပြီးတော့အေးပေါ့အေးပေါ့ပေါ့ပေါ့တန်တန်တွေးအေးပေါ့မလောအောင်ဟောမိခုမဆုံးသေးဘူးလေအမမိခုမေးဦးမယ်အရှင်မြတ်ဟောလက်ထီးသွားရခါမှာတန်ခါတော်ရီထိမ့်သိမ့်သိမ့်နဲ့ဝီနီစီကန်နေကိုတည်ချင်ပါရဲ့ခင်ဗျာဥပမာပေါ့နော်ဟိုဒီရန်ကုန်မှာဆိုလို့ရှိရင်ရင်းနေပေါ့တန်ခါတော်ရီကတက်စီရပေါ့နော်ဘတ်စကားပေါ့အဲ့လိုမျိုးတွေကဘယ်လိုမျိုးထိလိုက်ပါတယ်ခင်ဗျာအဲ့ဝီနီနဲ့တ
ော့ခရင်သွားတဲ့အခါမှာဝိနည်းရတော့အများကြီးရှိတော့ဗောတိခိယသိခါဘုံခေါ်တယ်လေသူကဦးဇင်းတော်တိခိယသိခါဘုံ85ဘုတ်ထဲမှာခရင်သွားတဲ့အခါမှာယဟန်တော်ဒီဘာလို့ရမလဲသင်္ကန်းယုံရမှာနံပါတ်1ကနော်သင်္ကန်းယုံရမယ်သင်္ကန်းယုံတဲ့အခါမှာလည်းဦးဇင်းတော်သင်္ကန်းကြီးကိုတွဲကြမနေရဘူးဟိုဒူးအောက်ကိုလက်ချစ်သစ်လောက်ပဲခြာရမယ်ချိန်မဲသိရောက်အောင်ဒီဖုံးမဝေးရဘူးနောက်တစ်ခါဦးဇင်းတော်ဒီပွားရလာတဲ့ခါမှာခေါင်းတွေလည်ပင်းတွေမလောက်အောင်လမောင်းတွေမလောက်အောင်လက်တွေရမ်းပြီးမသွားရအောင်လူတွေဆိုသွားလို့ရှိရင်ဆိုလို့လက်တွေရမ်းရမ်းပြီးသွားကြရအောင်ယဟန်တော်ကလည်းလက်တွေရမ်းပြီးသွားခွင့်မရှိဘူးလက်ကိုငြိမ်ငြိမ်လေးထားရမယ်ခေါင်းကိုလည်းငြိမ်ငြိမ်လေးထားရမယ်ခေါင်းတွေရမ်းမနေရဘူးပခုံးကြီးတွေရမ်းမနေရအောင်ဒီကုန်းလုံးကအကြောက်ရွံ့ကြီးလို့တောက်နေရမှာသူကအဲ့လိုတောက်တောက်ပြီးသွားနေရစက်သားတွေလို့ဖြစ်နေတာပေါ့နော်အဲ့တော့နောက်ရင်သွားရမယ်ဒါလမ်းသွားတဲ့ပုံစံလေးပေါ့ပြီးရင်ဆိုလို့လမ်းခြေဖွားချတဲ့အခါမှာလည်းခြေဖွားကိုသူကဇုံချရမယ်ဖနောက်တို့ထောင်ပြီးမချရဘူးခြေဖြားလည်းမထောက်ရဘူးသူကခြေဖွားကိုပြင်းကြီးချရမယ်သူကအဲ့ခြေဖွားဖွားချတဲ့အခါမှာဟိုခြေဖြားထောက်ထောက်ပြီးတော့လည်းမသွားရဘူးဖနောက်ထောက်ပြီးတော့လည်းမသွားရဘူးသွားတဲ့အခါမှာလေအဲ့တော့လက်ကြီးရမ်းမသွားရဘူးအဲ့လိုမျိုးမသွားရဘူးလက်သွားတဲ့စီးနီးပေါ့ခုနကမေးတဲ့ထက်မှာကရင်စီးတဲ့အခါဆိုတာကသူကဒီလိုနဲ့တူပါလားသူကခုံနေပါနေမှာထိုင်တဲ့အခါမှာအမျိုးသမီးနဲ့တော့ကဲ့ရမထိုင်ရဘူးပေါ့အဲ့တော့အဲအဲကြောင့်ခုံနေနေမှာထိုင်မှာဆိုရင်ကဲဈာမှာမျိုးသားတယောက်ကိုချားပြီးတော့ထိုင်သင့်တယ်ပေါ့အမျိုးသမီးနဲ့ရင်ပေါင်တန်းပြီးတော့မထိုင်သင့်ဘူးလေနော်ခုံနေမှာကြတော့ဘစကားစီးတာတော့စီးလို့ရတယ်ဘာမှမဖြစ်ပါဘူးဒါပေမဲ့ခုနကထိုင်ကုန်မှာထိုင်တဲ့အခါကြတော့အမျိုးသမီးနဲ့ရင်ပေါင်တန်းတစ်ခုံထဲမှာမထိုင်ရအောင်အဲ့တော့ဈားထဲမှာသူတို့ဦးဇင်းတို့စာပေထဲမှာတစ်ခုံထဲမှာအတူတူမထိုင်ကောင်းတဲ့ထဲမှာအမျိုးသမီးပါတယ်နောက်ပန်တို့အချုပ်တွေပါတယ်အဲသူတို့ကဦးဇင်းတို့မထိုင်ရအောင်အမျိုးသားနဲ့တော့တစ်ခုံထိုင်လို့ရတယ်ခုံတစ်ခုံထဲမှာအမျိုးသားနဲ့ထိုင်လို့ရတယ်တခုတော့ရှိတာကခုံဒီဦးဇင်းတို့၃ယောက်ထိုင်လောက်တဲ့အကျယ်ဖြစ်ရမယ်အဲ၃ယောက်ထိုင်လောက်တဲ့အကျယ်ရှိတဲ့ခုံဆိုလို့ရှိရင်တော့ဦးဇင်းတို့အမျိုးသားနဲ့ယောက်ျားနဲ့လူတကာနဲ့ဘုန်းကြီးနဲ့အတူထိုင်လို့ရတယ်။ခုံကကျင်းတယ်ပေါ့ဒီခုံဆိုရင်ဦးဇင်းတို့နှစ်ယောက်ပဲရမှာမသိဘူးနော်။၃ယောက်တော့အကျက်ကျက်လေးဖြစ်မှာထင်တယ်။အဲ့တော့အဲ့လိုဆိုလို့ရှိရင်တော့ဦးဇင်းတို့လူနဲ့အတူထိုင်လို့မရအောင်။ဆိုတော့ခုံကျင်းတယ်ဆိုရင်ပေါ့ခုံကျင်းချင်းလေးမှာဆိုလို့ရှိရင်တော့လူနဲ့ဘုန်းကြီးရင်ပေါင်တန်းထိုင်လို့မရအောင်။ခုံကျယ်တယ်ဆိုရင်တော့ခုံတန်းရှည်ပေါ့လူ၃ယောက်၃ယောက်အထက်ထိုင်လို့ရတဲ့ခုံတန်းရှည်ဆိုရင်တော့ဟိုလူနဲ့ဘုန်းကြီးတွဲထိုင်လို့ရတယ်။ဟိုကားခုံတွေကြတော့ဆိုတော့ကိုခုံနဲ့ကိုဆိုတော့ပြဿနာမရှိဘူး။ရေမောင်းတဲ့နဲ့ဆိုပေမဲ့လည်းကိုခုံနဲ့ကိုပဲလीเนาะ30တန်းမဟုတ်ဘူးခုံတွေရဒါကြောင့်ပြဿနာမရှိဘူးအဲ့ဒါတော့เนาะအဲ့တော့ခုံတန်းချစ်တစ်ခုတည်းမှသာအမျိုးသမီးနဲ့ဘုန်းကြီးတန်းတို့မထိုင်ကောင်းတာအဲထိုင်ဖို့ကြောင့်နိုင်ရှားမှာအလဲမှာတကားတရားယောက်ချားထိုင်ပေါ့ဟုတ်ပြီလားအရှင်ဘုရားနောက်တစ်ခုကလေတန်ကြီးရဲ့အကြောင်းပတ်ဝန်းကျင်တွေပါတဲ့အလူငွေယူပြီးတော့ဟိုစီးပွားရှာခွင့်ပြုထားတာပါရာစီကကြပါသလားဖေဟာတဲ့ပြီးတော့အဲ့လိုမျိုးအကြောင်းပတ်ဝန်းကျင်တွေမှာပေါ့เนาะစီးပွားရှာရတဲ့သူတွေအနေနဲ့ရောဘယ်လိုမျိုးအဖြစ်တွေဖြစ်မှာတလဲဖေရ။စီးပွားချာတယ်ဆိုတာလူတွေချာလားဘုန်းကြီးချာလားမသိဘူး။ဘုန်းကြီးချာ။ဟုတ်။အော်ဘုန်းကြီးရအဲ့လိုမျိုးလူငွေလက်ခံပြီးတော့စီးပွားချာပွဲပြုထားတဲ့လူတွေကိုပေါ့နော်။အော်လူတွေကဟုတ်ဟုတ်ပါလားစီးကတော့မဆိုင်ပါဘူး။ဒါကတော့သူကသူဟိုဝတ္ထုငွေလူခံတဲ့ကိစ္စမှာပဲသူပြဿနာတက်တာပေါ့။နော်ဟိုဈေးရောက်တာလူတွေရောက်တာပေါ့နော်။အဲ့ဒါကိုကျောင်းသားမှာကိုကခွင့်ပြုထားတယ်အောက်ကောက်တာပေါ့နော်။ကောက်ကောက်တဲ့ဈေးခွန်အခွန်ကောက်တာပေါ့။အဲ့တော့ចောင်းမုန်းနားမှာဖြစ်တဲ့ကြောင့်ခွန်ခောက်တယ်ဒါကတော့အပါရာစကတည်းကမဆိုင်ပါဘူးသူကောက်ခွင့်ရှိလို့ကောက်တာပေါ့နော်အကယ်၍ကောက်ခွင့်မရှိဘဲနဲ့အတင်းတောင်းနေဆိုရင်တော့ဒါမှဖြစ်လဲဆိုတော့သူကဒီတောင်းရမ်းမှုဝင်းကြီးတော့ယာညိသွားတာပေါ့ဘုသူတို့ဝင်းကြီးတော်မှာကတောင်းကောင်းမတောင်းကောင်းဆိုတာရှိတယ်လေအဲ့တော့ကို့မှာတောင်းခွင့်မရှိဘဲနဲ့တောင်းနေဆိုရင်တော့ဒါဘုသူတို့မဖြစ်လဲဆိုတော့ဒီဝိညာတိသိခါဘုလို့ခေါ်တယ်မတောင်းသင့်မနဲ့တောင်းတာပေါ့ဟိုအာရိဏဒါနခုနကပါရာစကပါညာဆိုတာကအတင်းလူတာတပြားတိုက်တာအဲ့လိုမျိုးကိုပါတော့ခေါ်တာဟိုကမပေးရှင်ပဲနဲ့အတင်းကိုကအတင်းလူပြီးတိုက်တာမျိုးဆိုရင်တော့ဒါအတင်းတော့လည်းဖြစ်နိုင်တယ်ပေါ့အတင်းလူယူတာမျိုးလို့ဆိုရမယ်နော်မပေးရှင်ပဲနဲ့ပေါ့ဟိုကိုရပိုင်ခွင့်ရှိတော့ကိုတောင်းတာမျိုးတော့ကိစ္စမရှိဘူးပေါ့နော်အဲ့ဒါအဲ့ဆိုငွေကိုတောင်းမမဟုတ်လေငွေတောင်းတယ်ဆိုတာကဒါအတင်းနာတိခါဘုံပြောတိခါဘုံမရောနဲ့လေငွေလူခန္ဓာကတပိုင်းပေါ့ငွေကိုငွေကအဆက်ကတည်းကမအဆက်ဘူးလေဒါကတော့ငွေရတော့မအဆက်ဘူးပြောကြမလို့အဲ့ဒါပြောနေကြဘူးမလို့ဒါအခုကပါရာစီကအနေနဲ့ကြနိုင်မကြနိုင်ကိုပြောတာဟုတ်ပြီလားအဲ့တော့အတင်းနာဒါနာခိုးမှုဖြစ်မဖြစ်ကိုပြောတာတရားပွဲတွေမှာဓမ္မကတိကဆရာတော်ကြီးတွေကပေါ့နော်မမေရရဲ့ဓမ္မပူဇော်ငွေတွေကတရားပွဲကျင်းပရဲ့ဆွမ်းလောင်းအဖွဲ့အတွက်ပြန်လူတာမိစ္ဆာစီဝါဖြစ်ပါတလားဖေရ။တို့ကဓမ္မအဲ့ဒါကတော့ဒီလိုရှိတယ်ပေါ့။တို့ကတန်ဃာတော်များအတွက်ပြန်လူပေးခဲ့တာပေါ့နော်။ဆွမ်းလောင်းသင်းဆိုတာကလူတွေကိုလူတာမဟုတ်တကယ်တော့တန်ဃာတွေကိုပြန်လောင်းပါဆိုတော့ဖရာအတွက်တန်ဃာများအတွက်ဆိုပြီးတော့ပြန်ဆုံးပေးခဲ့တဲ့သဘော။အဲ့ဒါကရတယ်အဲ့လိုမဟုတ်ဘဲနဲ့လူကိုပေးရင်တော့မိစ္ဆာစီဝါဖြစ်တာပေါ့နော်လူတွေအတွက်ပေးရင်တော့မိစ္ဆာစီဝါဖြစ်တယ်အဲ့တော့တန်ဃာတော်တွေအတွက်သီလရှင်တွေအတွက်သာသနာတော်အတွက်စွန့်ခဲ့တာကတော့ရတယ်ပြဿနာမရှိဘူးသာသနာတော်အတွက်စွန့်တာနောက်ဆုံးမိကုန်းတစ်ခုက
နိုင်ငံခြားမှပညာသင်နေတဲ့ယဟန်တော်တွေရပေါ့နော်ကပိယလည်းမရှိဘူးဝိထုငွေအသုံးပြုဖို့လိုအပ်လာမယ်ဆိုလို့ရှိရင်တဲ့အာဒီချက်လက်မှတ်တွေ gift ချက်တွေနဲ့ကတ်လူလို့ရနိုင်ပါသလားခင်ဗျာအဲ့ဒါဦးဇင်းအခန်းနောက်မှာအကျဉ်းသင်ဖို့အစီအစဉ်ထားတာရှိပါတယ်နော်ငွေနဲ့ပတ်သက်ပြီးတော့ဒီမှာနည်းနည်းလေးဆက်ပြောလိုက်မယ်ပေါ့သူကချက်လက်မှတ်နဲ့ကသူက asset ဘိုင်မဲ့ asset ဘိုင်ရှင်နည်းနည်းလေးအန္တရာယ်များတယ်ဒီကိစ္စကဦးဇင်းတို့ယဟန်တော်တွေကိုသူကဝတ်ထုငွေကတ်လို့မရအောင်အဲ့ချက်လက်မှတ်ကငွေမဟုတ်ဘူးကတ်လို့ရသလားဆိုတော့ချက်လက်မှတ်ကိုအဆအောင်၆ပြီးကတ်မှရတယ်ဒါပေမဲ့သုံးဆွဲတဲ့အခါပြဿနာနည်းနည်းရှိတယ်ဥပမာချက်လက်မှတ်တစ်ဆောင်ရေးလိုက်မယ်သိန်း၁၀တန်းပေါ့အဲ့ရှင်မယားဟို၁၀သိန်းတန်းမှဖြစ်ပေါ်လာတော့ပစ္စည်းလေးပါကိုလူခံမဖျားပေါ့ဆိုတော့သူချက်လက်မှတ်ကိုသူကတ်မယ်အဲ့ဘုန်းကြီးရဲ့ချက်လက်မှတ်ဘယ်လိုသုံးဆွဲမလဲအဲ့တော့အဲ့ဒါခါကြီးဒီချက်လက်မှတ်ကိုယူပြီးတွားထုတ်စမ်းလို့ပြောလို့မရအောင်ဘုန်းကြီးကပတ်စံကိုစီမံခွင့်မရှိဘူးလေအဲ့တော့ဘုန်းကြီးနေနဲ့ဘာပြောလို့ရလဲဆိုတော့အေးငါမှတော့ဒီ၁၀သိန်းတန်းပစ္စည်းလေးပါတခါတည်းရောက်ထွက်လာရှိတယ်လို့ပြောခွင့်ရှိတယ်တွားထုတ်လိုက်ဆိုတာပြောခွင့်မရှိဘူးအဲ့တော့အမတန်နားလေတဲ့ကပ္ပရာတယောက်ကရှိမှဒီဥစ္စာကိုတုံ့ဆွဲလို့အဆင်ပြေမယ်ချက်လက်မဲ့ကိစ္စကလူတို့တော့ရတယ်နော်ဘုန်းကြီးကိုရှင်မရဆယ်သိန်းတိုင်းမှာဖြစ်ပေါ်လာတော့ပစ္စည်းတွေမှာလူပါတယ်ဗျာချက်လက်မဲ့ကတ်လိုက်ရတယ်ချက်လက်မဲ့ငွေမဟုတ်ဘူးသူကကတ်လို့ရတယ်ဒါပေမဲ့ပြန်ထုတ်တဲ့အခါမှာနည်းနည်းအန္တရာယ်ရှိတယ်ဘုန်းကြီးကထုတ်ခိုင်းလို့မရအောင်ဘုန်းကြီးကနေတော့ဒီဒကာတယောက်ကတော့ငါ့မှာဒီလိုလူထားတာတော့ရှိတယ်လို့ပဲပြောခွင့်ရှိတာသူကအဲ့လိုမျိုးပြောခွင့်ရှိတယ်ဒါပေမဲ့ထုတ်လိုက်ပါလို့ဘာဝယ်လိုက်ပါလို့ပြောခွင့်မရှိဘူးဒီဝိတုငွေချက်လက်မဲ့နဲ့ပတ်သက်ပြီးတော့အဲ့လိုမျိုးပေါ့နော်ဦးဇင်းတို့မာဂရုံဆရာတော်ကြီးရဲ့ယန္တနာခုံရေးစာအုပ်မှာအဲ့ဇာတရူပတိတ်ခါပုံထဲမှာဆရာတော်ကြီးရှင်းပြထားတာရှိတယ်လေ။မာနောက်မှလည်းဒီမှာလည်းပါလိုက်မယ်လို့ထင်ပါတယ်။ money order တွေပါတယ်ကိစ္စမှာလည်းအဲ့တိုင်းပဲပေါ့။လက်မှတ်ထိုးပင်းလို့ရတယ်ဘုန်းကြီးကကိစ္စမရှိဘူး။ဒါပေမဲ့အဲ့ဒီထုတ်ယူသုံးဆွဲတဲ့နေရာမှာပြဿနာရှိတယ်။နော်။အဲ့တော့ရှင်ပြားကိုရှင်ပြားအတွေ့ဘယ်တကာကြီးဟာဘန်ကနေပြီးတော့နော်။ဟို၅သိန်းနဲ့ပစ္စည်းလေးပါလူတန်းလိုက်ပါတယ်ဖျားပေါ့။ရတယ်။ဘုန်းကြီးလက်မှတ်ထိုးပင်းလိုက်လို့ရတယ်။ဘာလို့လဲ။၆တက်လို့အဲ့ဆက်ဆက်၆တာလေ။ဘာတိုင်းနဲ့ပစ္စည်းလေးပါလူတန်းလိုက်ပါတယ်ဖရားလို့၆တက်တက်ကြအောင်ဘုန်းကြီးလက်မှတ်ထိုးပြလို့ရတယ်။အဲ့လိုမဟုတ်ဘဲနဲ့ရှင်မယားဘယ်တကာကြီးရရှင်မယားတို့ပတ်စံ၅သိန်းလွှဲလိုက်ပါတယ်ဖရားဆိုရင်ဘုန်းကြီးလက်မှတ်ထိုးပြလို့မရဘူး။ဟောတော့ပတ်စံ၅သိန်းလို့ပြောတဲ့အတွက်ကြောင့်အဲ့၅သိန်းဒီငွေဖြစ်သွားပြီ။အဲ့ဒါ၆တက်လူက၅သိန်းနဲ့ပစ္စည်းလေးပါလူလိုက်ပါတယ်ဖရားလို့ပြောရင်လက်မှတ်ထိုး။၅သိန်းနဲ့လွှဲလိုက်ပါတယ်ဖရားဆိုလက်မှတ်ထိုးပြလို့မရဘူး။ဟုတ်ပြီနော်။အဲ့လိုမျိုးရှိတယ်သူက။ဒါဆိုကျူကသွားထုတ်တော့လေတန်ငါကိုလည်းသွား။အော်အဲ့ဒါတော့ပြောစရာမလိုတော့မတ်တော်ဘူးလေ။သွားတန်ငါသွားထုတ်မှတော့မတ်တော်ဘူးပေါ့။အေးပေါ့။တန်ငါးဘာမှလုံးလုံးမရဘူးလေအဲ့ဒါပြောတာအဲ့ဒါကြောင့်သူဘယ်လိုထုတ်မှလဲအဲ့ကြောင့်ပြောတာလေဒီချက်လက်မဲ့ကိစ္စကအဲ့ထီကတော့အသေးတယ်ထုတ်ယူသုံးသတဲ့အခါမှာဘယ်လိုထုတ်မလဲကိုယ်တိုင်ထုတ်အောင်မလားကပ္ပရာထုတ်မလားကိုယ်တိုင်ထုတ်ရင်လုံးဝမအပ်တော့ဘူးကပ္ပရာထုတ်နေဆိုရင်လည်းကိုကဘယ်လိုပြောမလဲကပ္ပရာရောမပြောတတ်ရင်မအပ်စဘူးသူကအဲ့ကြောင့်ဆိုတော့အရင်အန်တယ်များလေလို့ပြောတာဘာအပြောအသုံးလုံးလွဲသွားတာနဲ့ကိုမအပ်စတော့ဘူးလေပြောတာဒီတော့မေးစောင့်ခွင့်ပြုပါဗျာဟိုဟိုတခြားအများသူငါတွေလည်းဟိုတိတော့အောင်ပါဗျာတတိတော်လို့မြတ်စွာဘုရားအမှန်ချက်တည်းရှိခဲ့ပါတယ်ဗျာဝိနည်းအားဖြင့်တော့လည်းကောင်းဟောမျိုးစုံရှိခဲ့ပါတယ်ဗျာဟိုမက်ဖို့မရဘဲနဲ့မက်ဖို့ရတယ်လို့မပြောရဘူးဇန်နေလောကိဇန်နေကိုဒီလိုမျိုးတကိုးတွေမပြရဘူးဆိုပြီးတော့ဟိုဝိနည်းတွေနဲ့သတ်မှတ်ခဲ့တာရှိပါတယ်ဗျာအဲ့လိုမျိုးဆိုတော့တပည့်တော်တို့မှမသိနိုင်ပါဘူးခင်ဗျာဒီယဟန်တစ်ပါးကသူ့ရဲ့ဆရဏာအချင်းအားဘယ်လောက်ရှိတယ်ဆိုတာတပည့်တော်တို့မသိဘူးသူ့ရဲ့အပေါ်ယံရဲ့လှုပ်ဆောင်မှုကိုပဲတပည့်တော်တို့ကြည့်မိတဲ့အခါမျိုးရှိမယ်အပေါ်ယံသူ့ရဲ့ဟိုပြောလိုက်တဲ့စကားတစ်ခုခုကြောင့်ပဲဖြစ်စေတစ်ခုခုရှိလို့တပည့်တော်တို့လူရဲ့အပိုင်းမှာအဲ့ဒါကိုအထင်မှားပြီးတော့ဟိုဒီယဟန်ကယဟန်မဟုတ်ပါဘူးဟိုပါရဇိကကြာနိုင်ပါတယ်ဆိုပြီးတော့အဲ့လိုမျိုးပြောတာမျိုးရှိတယ်။မြတ်စွာဘုရားဟောခဲ့တဲ့ပါရဇိကကြာနိုင်တဲ့အကြောင်းအရာတွေရှိတယ်။သူအာဘတ်ဖြေလို့ရတဲ့ဥစ္စာတွေရှိတယ်။ယဟန်နေ့မှာဆိုလို့ရှိရင်ဟိုကုစားစရာတွေအများကြီးရှိပါတယ်ဗျာ။အဲ့ဒါကြတော့တပည့်တော်လူတွေမှမသိနိုင်ပါဘူးခင်ဗျာ။အဲ့တော့မသိတဲ့ဥစ္စာကိုတပည့်တော်လူတွေကပုံမှန်အားဖြင့်ကြည့်ပြီးတော့ပဲပြောကြတယ်အဲ့လိုမျိုးပေါ့တခုခုရင်းရင်းတည်တည်ပြောမယ်ဟိုပေါ့အဆုံးစွန်ထိပြောကြမယ်ဆိုရင်ဘလို့ပညာဖြစ်ပါတယ်ပြောတဲ့မပြောတဲ့ဆိုတာအဲ့ဒါလေးကိုတစ်ချက်လောက်ရှင်းပြပေးပါဗျာသူကဒီဥစားကသူကယဟန်မဟုတ်ဘူးလို့ဆွဆွဲတာတော့နည်းနည်းအန္တရာယ်များပါတယ်ဟောဘာသာလူတယောက်ကိုဘုန်းကြီးတစ်ပါးကိုယဟန်ဖြစ်ဖြစ်ဆိုတာအတိဖို့အမတန်ခက်တယ်ဘုန်းတော်ယဟန်တန်ကအရှင်းရှင်းတော့မှဟိုပါရာဇိကကြာနေတာကိုအဲ့တော့ဦးဇင်းတို့ယဟန်တော်များမှာ
ပါရာဇိကယဟန်တပါကြနေတယ်ပေါ့နော်အဲ့ဒါကိုကာယကံရှင်ပဲသိတယ်ပေါ့ကျွန်내ယဟန်တွေကမသိဘူးကျွန်내ယဟန်တွေကသူ့ကိုယဟန်လို့ပဲထင်နေတယ်မှန်ပါဗျာအဲ့လိုဆိုလို့ရှိရင်အဲ့ဒီယဟန်စီမာဒေသနာကြားတာကမ္မဝါစာဖတ်တာရတယ် तू ကပါဇိကကြနေတဲ့ယဟန်ကမ္မဝါစာဖတ်လို့ရတယ်ယဟန်ဖြစ်တယ် तू သုံးနေပါလေ तू အကက်ခံတယ်ရတယ်ဘာသူ့ကိုတန်ဃာတွေကယဟန်လို့ပဲထင်နေတာဟုတ်မှန်ပါဗျာအဲ့တော့ကိုယဟန်ကသူ့မမခံထားဘူးသူတော့သိတယ်သူ့ကိုသူယဟန်မဟုတ်သာသူသိတယ်ဒါပေမဲ့သူဝန်မခံဘူးတခြားယဟန်တွေကသူ့ကိုမသိဘူးဒါကြောင့်သုံးရက်ကခန္ဓာရဒေသနာကြားတာရတယ်ကမ္မဝါဒဖတ်တာရတယ်အကယ်၍ကိုယဟန်ကဝန်မခံတော့လဲပဲနော်သူကဝန်မခံတော့လဲပဲတခြားယဟန်တွေကသိနေတယ်ဒီယဟန်ကဘာသာသင်ကကြားတယ်ဆိုတာကိုသိတယ်ထင်ရှားတယ်ပေါ့နော်ထင်ရှားတယ်အဲ့လိုဆိုလို့ရှိရင်တော့ကျွန်တော်သူ့ကိုကျင့်ဖက်ထားရတယ်နော်တော့ကျင့်မဲ့ထားရတယ်ဟုတ်တယ်ကျွန်တော်ဝန်ခံချက်ယူတင်တဲ့ပုဂ္ဂိုလ်မယူတင်တဲ့ပုဂ္ဂိုလ်နှစ်မျိုးရှိတယ်ဟိုလစ်စီသူတော်ကောင်းနေဆိုလို့ရှိရင်တော့သူတို့ကကိုပားခဲ့ရင်တော့ဝန်ခံတယ်အပြစ်ရှိတာဝန်ခံတယ်အဲ့ဒါသူတို့ရဲ့ဝန်ခံချက်အတိုင်းဆိုတော့ဆုံးဖြတ်ရတယ်မကွာပါရာဒီကကြတယ်ထင်တဲ့ခါကျတော့အရှင်မြတ်ပါရာဒီကကြောက်သွားပြီလို့ပြောလိုက်တဲ့ခါမှာ तू ကဟာမဟုတ်ဘူးဒီပြည့်တော်ကပါရာဒီကတော့မကြပါဘူးဒီလိုတော့ရှိပါလေဆိုတော့ပြန်ရှင်းပြတယ်အဲ့ဒါဆိုရင်သူ့စကားကိုလက်ခံလို့ရတယ်အကေ तू ကမဟုတ်ဘူးယူတာတဲ့ပုဂ္ဂိုလ်မဟုတ်ဘူးလိန်ညာတဲ့ပုဂ္ဂိုလ်ဖြစ်နေတဲ့ခါကျတော့အဲ့တော့သူ့စကားကိုလက်ခံလို့မရအောင်ပြစ်မှုကလည်းထင်ရှားနေတယ်အဲ့ဒါဆိုသူ့ကိုဘယ်လိုတတ်မှတ်လဲဆိုတော့စင်ကြတိလည်းမဟုတ်မစင်ကြတိလည်းမဟုတ်ဆိုပြီးတော့ပါဠိလိုပြောရင်နေဝသုတိနာသုတိလို့ခေါ်တယ်ဂျားမှာပဲထားရတယ်သူ့ကိုတခြားတန်ခါးနဲ့လည်းမပေါင်းဖော်တော့ဘူးဒီတိုင်းပဲလွတ်ထားလိုက်တော့လူလည်းအတင်းဆွဲမချွတ်တော့ဘူးအကင်းလုံးဝထင်ရှားလုံးအားကြီးတယ်ဆိုရင်တော့သူ့ဝန်ခံချက်ကိုယူနေစရာမလိုတော့ဘူးယူစရာမလိုတော့ဘူးသူ့ကိုဟိုဆွတ်ထုတ်လိုက်လို့ရတယ်အဲ့တော့ဆိုလိုတာကဝင်းနီးမှာအဲ့လိုမျိုးအနေထားရှိတယ်ဒါတော့လူတယောက်အနေနဲ့ကဒီဖုန်းကြီးကယဟန်မဟုတ်ပါဘူးလို့ပြောဖို့ကတော့ခက်ပါတယ်အထင်မှားမြင်မှားတွေလည်းဖြစ်နိုင်တယ်ဒါကြောင့်ဦးဇင်းတို့ကိုယ်အနေနဲ့မကြည်ညိုရင်မရှိခိုးရုံပဲရှိတာပေါ့မလူတိုင်းရုံပဲရှိတာပေါ့နော်အဲ့တော့ဟိုလိုမျိုးသဘုတ်လင်လင်းတော့မပြောတင်ဘူးပေါ့နော်အန္တရာယ်များပါတယ်ကိုယ်စိတ်ထဲမှာမတင်ငါဘူးမကြည်ညိုဘူးဟိုကြည်လို့မရဘူးဆိုရင်လည်းမရှိခိုးရုံမသွားရုံမလူတိုင်းရုံပဲရှိတာပေါ့အဲ့ဒီအထိပဲလုပ်လို့ရတယ်ဟိုဆွဆွဲပုတ်ခတ်တာမျိုးတော့မလုပ်တင်ဘူးပေါ့နော်နောက်တစ်ခုမေးချင်ပါသေးတယ်ဗျာပြီးတော့လို့ဟိုမြတ်စွာဘုရားရဲ့ဟိုဓမ္မပဒမှာဆိုရင်ဘောတမကယဟန်နေရဲ့အကြောင်းမှာတပြီးတော့ဖတ်ပြပါရယ်ဗျာအဲ့မှာညာဝိနည်းဆောင်ယဟန်နဲ့ဟိုဓမ္မတတိကယဟန်နေရဲ့သူတို့ရဲ့ဟိုပရိပက္ခတွေဖြစ်ခဲ့ပါရယ်ဗျာတိတိလေးအမှုကနေပြီးတော့ကြီးတဲ့အမှုကြီးရအောင်ပရိပက္ခတွေဖြစ်ခဲ့ဆိုတော့မှာမြတ်စွာဘုရားရှင်ကိုလိုတိုင်ကနောက်ပိတ်ဆုံးဘာမှမပြောနိုင်မပြောတော့ဘဲနဲ့အဲ့ဟိုတော်ရဲကိုသွားပြီးတော့ဆင်းနဲ့ပဲဒီဟိုဒုက္ခတွေခံပြီးတော့နေရာရဲ့အဆင့်ထိကိုရောက်သွားပါတယ်ရှင်ဗျာအဲ့ဒါဘာဖြစ်လို့လဲဆိုတော့ဒီယဟန်နှစ်ခုရဲ့ဟိုဒီယဟန်နှစ်ပါးရဲ့နေစတဲ့ပြဿနာကြောင့်ပဲပြဿနာတွေကကြီးပြီးတော့နောက်ပိတ်ဆုံးသူတို့ကိုပို့ခွဲနေတဲ့ဟိုတခါတခါမရရပါအဲ့လိုအုပ်စုတွေနှစ်စုကွဲလာပါတယ်ရှင်ဗျာအဲ့ဒီယဟန်ဟိုဒီဆက်လဲရှင်ဗျာတိမာပါဗျာအဲ့လိုမျိုးဖြစ်တယ်ဆိုမြတ်စွာဘုရားရှင်ကိုရတာနိုင်မှာဘာမှမပြောဘဲနဲ့ဒီလိုမျိုးပဲအေးချမ်းသွားတဲ့အထီကိုပဲသူဟို neglect delusion ရှိပြီးတော့သူတွားပြီးတော့နေပါတယ်ခင်ဗျာအဲ့ဒါတွေကိုကြည်ချင်းအားဖြင့်တပီးတော်တို့ကဘယ်လိုနားလဲရမလဲခင်ဗျာအခုတချို့ဆိုလို့ရှိရင်ဟိုလူပုဂ္ဂိုလ်တွေကနေပဲယဟန်တွေကိုဟိုအပြစ်တွေကိုပြောနေရတယ်ရှိပါတယ်ခင်ဗျာသူလူငါလူသူ့ပဲငါပဲဆိုပြီးတော့အဲ့လိုမျိုးပြောနေတဲ့အခါမျိုးတွေမှာဘယ်လိုအပြစ်တွေညာဖြစ်ပါတယ်ခင်ဗျာတပီးတော်တို့လူတွေကအဲ့ဒီလိုမျိုးချားတွေထဲမှာဝင်ပြီးတော့ဟိုပြောတဲ့မှာတလားဗျာအဲ့ဒါတန်ခါတင်ခွဲတဲ့အနေထားကိုရောက်ပါတလားဗျာအဲ့ဒါကိုတပီးတော့သိချင်ပါလေဗျာဟိုတန်ခါတင်ခွဲတာအဲ့တော့လူနဲ့မဆိုင်ဘူးသူကဟိုတနေ့ကလည်းဟိုနိုင်ငံခြားသားကိုတော်တပါးလည်းမေးပါတယ်အဲ့ဒီကိစ္စသူကတန်ခါတင်ခွဲတယ်ဆိုတာလူမှမရှိဘူးသူပါဠိလိုပြောရင်တန်ခါဗေဒကကံခေါ်တယ်တန်ခါဗေဒကကံကလူမှမရှိဘူးသူကယဟန်မှာပဲရှိတာတန်ခါတင်ခွဲတာကဘယ်လိုလဲဆိုတော့ตัวนับแกตางานับแกกวยตัวได้ดอตาดิเนี่ยยันนี่ผิดจิกวยได้กวยยုံเนี่ยไอ้โหยันผิดยုံเนี่ยแล้วตางาไม่กวยได้อยู่ซ้นอยู่ดูไม่ซ่าตาแล้วตางากวยตาไม่ขอตัวไคงกวยอูชวยจินตุตมะไคงกวยตาแล้วตางากวยตาไม่เข้าได้อยู่บลูกวยเลยสรแล้วยันผิดพี่รอตะไถ่แท้มาไถ่ตะคูแท้มานับนับพวยลงอ่ะเพียงดูกันซ่องเลยป้อโคบ้วยพวยอ่ะแล้วตู้พวยเนี่ยตู้กันซ่องเลยดิบ้วยพวยอ่ะแล้วตู้อ่ะพวยเนี่ยตู้กันซ่องเลยตะไถ่แท้มาตะไยเนี่ยนับพวยคว้ยกันซ่องเลยสรไอ้มาตางากวยเลยขอเลยเออပေတိထဲမှာနှစ်ဖွဲ့ဝင်ပြီးခွဲကန်ဆောင်မှာတန်ခါကွဲတယ်ခေါ်တာဒီတော့တန်ခါကွဲချင်းတွေလူနဲ့ဘလို့မှမဆိုင်အောင်တန်ခါတွေရှင်းရှင်းတိမ်ထဲမှာခွဲမှာနော်တိမ်အပြင်မှာလည်းရံဖြစ်တာမဆိုင်အောင်အဲ့ဒါတန်ခါကွဲတယ်ဆိုအကြောင်းတို့ပိစံသန္တိရကံကံကြီး၅ပါးထဲမှာလူနဲ့ပတ်သက်တာကံက၄ခုပဲရှိတာအဲ့တန်ခါပေတိရကံတွေလူနဲ့လုံးဝမဆိုင်အောင်အဲ့တော့
လူတွေကဘာလုပ်လို့ရလဲဆိုတော့ခုနရံပြအောင်ပဲလုပ်ရင်လုပ်နိုင်မယ်မှန်ပါဗျာနော်ရံဖုံးကြီးတွေရံပြအောင်ပဲလုပ်လို့ရတယ်ကိုယ့်အောင်တော့လုပ်လို့မရဘူးမှန်ပါဗျာအဲ့တော့ခုနတစ်ဖွဲ့နဲ့တစ်ဖွဲ့အဲ့လိုပฏิပက္ခတွေဖြစ်တယ်အဲ့ကောသမဂ္ဂဇလန်းကိုပြန်ကြည့်တဲ့အခါမှာမြတ်စွာဘုရားရှင်ဘာလို့တော်ထဲကိုချောင်းထက်သွားတယ်လဲပေါ့နော်အဲ့ဒီမှာအကြောင်းမချက်ထုတ်တဲ့ခါကတော့အကြောင်းစာပေထဲမှာတော့အကြောင်းမချက်တွေမျိုးမျိုးပြကြပါတယ်အဲ့တော့အဲ့ဒီမှာရှင်းတော်တစ်ခုကဘာလဲဆိုတော့တိုင်းကားတွေမညီညွတ်ရင်လူတွေကညီညွတ်လို့လို့ရတယ်ဆိုတဲ့ထုံနှင်းစလာတစ်ခုကိုဦးသူတို့သွားဆွတ်ထုတ်လို့ရတယ်မှန်ပါဗျာနောက်ဆုံးတိုင်းကားတွေပြန်ညီသွားတယ်လေဖခင်ကြောင့်ညီတာမဟုတ်လူတွေကြောင့်ညီသွားတာမှန်ပါဗျာအဲ့ဒီအချက်လက်ကိုလည်းဒါသိစေချင်တဲ့ဒသနာတစ်ခုရှိတယ်ပေါ့မှန်ပါဗျာလူတွေတိုင်းကားကိုညီအောင်လုပ်လို့ရတယ်ဘာလို့ဆိုတော့အဲ့မှာကောသံမေအရေးခင်မှာနောက်ပိုင်းတန်ခါတွေကွဲပြီးနောက်ပိုင်းမှာတခါတခါမတွေကဖះလည်းမဖူးရတော့တရားလည်းမနာရတော့ဒီတော့သူတို့ကငါတို့ဖះမဖူးရတာတရားမနာရတာဒီဖုန်းကြီးတွေကြောင့်ပဲအော်ဒီဖုန်းကြီးတွေအခုလိုညာဖြစ်နေလို့ငါတို့တရားမနာရတာဖះမဖူးရတာဒီတော့ဒီဖုန်းကြီးတွေကိုငါတို့ဆုံးမလောက်ပဲနေပဲဒီဖုန်းကြီးတွေကိုငါတို့အိမ်ကိုမပင်းတော့ဘူးမရှိခိုးတော့ဘူးအယုံတင်မပေးတော့လည်းမရှိတော့ဘူးဟောတော့ဖုန်းကြီးတွေကိုယူမဆိုင်တော့ဘူးပေါ့အဲ့လိုပြစ်ထားလိုက်မယ်ဆိုတော့ဖုန်းကြီးတွေမှာကမနေ့ကဦးစင်းပြောခဲ့တယ်လို့တခါတခါမတွေကပတ်မှုမရှိရင်ရက်တီဖို့မင်းဖြစ်နိုင်အောင်ဖုန်းကြီးဆိုတာတက္ကသမားရှိလို့မာနတက်နေကြတာဟုတ်တယ်ဆိုလို့ရှိရင်အဲတက္ကသမားတွေမရှိရင်ဖုန်းကြီးတွေဘာမှမနာမှမရှိဘူးအဲ့တော့ဖုန်းကြီးတွေအားလုံးကတက္ကသမားတွေအားလုံးကနောက်ဆုတ်လိုက်တဲ့ခါကျတော့ရုပ်သိမ်းလိုက်တဲ့ခါကျတော့ဖုန်းကြီးတွေမာနအကုန်ကျိုးကုန်ကြတာတစ်ဖက်နဲ့တစ်ဖက်ဘာမှပြောလို့မရတော့ဆုံးကတ်မလို့မရှိဘူးဆုံးကတ်အကြောင်းလည်းဘာမှမလာတော့အဲ့ဒီခါကျတော့ဖုန်းကြီးတွေမာနကျိုးပြီးတော့တက္ကသမားတွေကိုမေးတယ်လေဘာဖြစ်လို့ငါတို့ကိုဆုံးမကတ်တာလဲမရှိခိုးတာလဲအကြောင်းမလာတာလဲမေးတော့အဲပြောပြတယ်အရှင်များတို့ကြောင့်ဖះမဖူးရတော့တရားမနာတော့ဆိုတော့မှန်ပါဗျာအရှင်များတို့ညီညွတ်မှအရှင်များတို့ဖះပြန်ပြင့်မှတို့တို့ဟူလာတိုင်းပြန်ကိုးကွယ်မယ်မှန်ပါဗျာအဲ့တော့ဒကာဒကာမတွေကအဲ့တော့တန်ဃာတော်များကိုညီညွတ်အောင်အဲ့လိုစီရင်တာမှန်ပါဗျာအဲ့တော့ဒကာမတွေရဲ့ကျေးဇူးကြောင့်တန်ဃာတော်များအေးအဲ့ဆိုငါတို့ဖះကိုပြန်ပြင့်မိမယ်ဆိုတော့ပြန်ညီညွတ်သွားတယ်နှစ်ဖွဲ့လုံးပြန်ညီပြီးတော့ဖះကိုပြင့်တော့လူတွေကလည်းပုံမှန်တိုင်းပြန်ကိုးကွယ်သွားတယ်မှန်ပါဗျာဆိုတော့အဲ့ဒီလိုမျိုးမင်းဆော်ဘုရားကချုပ်စေခြင်းလို့ဖြစ်စေခြင်းလို့လည်းအဲ့လိုမျိုးတောထက်သွားတယ်ဆိုတာမျိုးလည်းပြောတယ်ဒီတော့ဦးဇင်းတို့ဆိုလိုတာကဓမ္မအတ္တမနှစ်ဖွဲ့ကွဲလာရင်တစ်ဖက်ဖက်ကရတ္တိရတော့မယ်မှန်ပါဗျာတော့လောကမှာတော့ဓမ္မနဲ့အတ္တမဆိုတာအများကြီးရှိပါတယ်မှန်ပါဗျာเนาะဓမ္မနဲ့အတ္တမရှိတယ်ဆိုရင်ဥစ္စာတစ်ဖက်ကတော့ရရမှာဈာနေလို့တော့မရအောင်မှန်ပါဗျာအဲ့တော့ဓမ္မနဲ့အတ္တမကွဲလာပြီဆိုရင်ကွာအတ္တမကရမလားဓမ္မကရမလားဒါတော့စဉ်းစားရမယ်မှန်ပါဗျာเนาะအဲ့တော့ဓမ္မဘက်ကတော့ရတ္တိရမှာပေါ့เนาะမှန်ပါဗျာဓမ္မဘက်ကရတ္တိရမယ်အဲ့တော့ဘာဖြစ်လို့လဲဆိုတော့ဥစ္စာအင်္ဂုတ္တုသုတ်တန်ထဲမှာပုဂ္ဂိုလ်တူတယောက်ကတဲ့ဓမ္မကိုအဓမ္မလို့ပြောခဲ့မယ်သို့မဟုတ်အဓမ္မကိုဓမ္မလို့ပြောခဲ့မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာမဟုံအပုံညာပတ္တဝတိဆိုတာအကုသို့အကြီးကျယ်ရတယ်တဲ့မှန်ပါဗျာဒါတယ်မကန်သေးဘူးတဲ့တတ္တမံအန္တရဒါပေဒီနေ့အဲ့ဒီပုဂ္ဂိုလ်ကသာသနာ့ကိုလောက်တာတဲ့မှန်ပါဗျာအကြီးအကျယ်အဲ့ဒါဦးဇင်းတို့ကဓမ္မနဲ့အဓမ္မကွဲလာခိုင်းတော့ဓမ္မဘက်ကရမယ်မှန်ပါဟိုပုဂ္ဂိုလ်ဆွဲနဲ့မဆိုင်ဘူးเนาะကိုကိုကွဲတဲ့ဆရာတော်ဟုတ်အောင်မဟုတ်အောင်မဆိုင်ဘူးမှန်ပါဗျာအကင်းကိုကိုကွဲနေကြဆရာတော်ကအဓမ္မဘက်ကပါရင်ကိုအဲ့ဘက်ကမပါရအောင်မှန်ပါဗျာဓမ္မဘက်ကပါရမယ်မှန်ပါဗျာเนาะအဲ့လိုမျိုးအဲ့တော့ဓမ္မနဲ့အဓမ္မကိုမကွဲရင်တော့ကိုကွဲအောင်သိအောင်လုပ်ရမယ်မှန်ပါဟိုအရန်တုပ်ပြီးတော့ကိုကကိုဦးစင်းဖြစ်လို့ကိုကိုရင်ဖြစ်လို့ရတ္တိတာမဖြစ်စေရအောင်မှန်ပါဗျာဒါတော့အန္တရာယ်အရင်များတယ်မှန်ပါအဲ့တော့ဓမ္မနဲ့အဓမ္မကိုကွဲအောင်သိအောင်လုပ်ပြီးဓမ္မဘက်ကရတ္တိဓမ္မနဲ့အဓမ္မမတိဘူးဆိုရင်တော့ဘယ်ဘက်မှမပါနဲ့ဈာမနေမှန်ပါကိုကတစ်ဖက်ကမှပုတ်ဖက်စရာမလို့ကဲစရာမလို့ကိုမှမသိတာလေကိုမသိဘဲနဲ့အာဘဲစရာတော့ပဲအမှန်တယ်ပဲဆိုတော့ကိုမသိဘဲနဲ့မရမ်းအောင်နော်အဲ့တော့အမှန်ကိုအမှန်တိုင်းသိရင်တော့ပြောခွင့်ရှိတယ်ပေါ့မှန်ပါအဲ့တော့တခုရှိတာကတော့ဆိုလို့ဘာပဲဖြစ်ဖြစ်ဓမ္မပဲဖြစ်ဖြစ်အဓမ္မဖြစ်ဖြစ်ဒေါသစိတ်နဲ့တော့မပြောအောင်မှန်ပါဗျာဟာငါတို့ကအမှန်ပဲငါတို့ကဓမ္မပဲဆိုပြီးတော့ဒေါသစိတ်နဲ့ပြောရင်လည်းအကုသို့ပဲလေမှန်ပါဗျာနော်ဒေါသနဲ့ပြောရင်တော့အကုသို့ပဲမှန်ပါဗျာအဲ့တော့ဘာပဲဖြစ်ဖြစ်ဆိုလို့မေတ္တာတရားနဲ့ပြောရမယ်ကိုယ်ကမှန်ခဲ့ရင်လည်းမေတ္တာတရားနဲ့ပြောရမယ်။နောက်တစ်ခုအဲ့ဒီမှာတန်ခါညီညွတ်ကြောင်းတရားနဲ့ပတ်သက်ပြီးသတိထားစရာကအမှားအမှန်ကွဲလာခဲ့ရင်နေပုံနေနည်းကဘယ်လိုလဲဆိုတော့ကိုယ့်ဘက်ကဓမ္မဖြစ်နေတယ်ပေါ့နော်။မှန်ပါ။ကိုကဓမ္မဘက်ကယက်တည်တယ်။မှားမှန်မလဲကိုကသိနေတယ်။ဒါပေမဲ့ကိုယ့်ရဲ့ဓမ္မဘက်ကအင်အားနည်းနေခဲ့ရင်မှန်ပါဗျာ။မပြောပါဘူး။မှန်ပါဗျာ။ဘာအန္တရာယ်ရဲများလို့မှန်ပါဗျာ။နော်ဥပမာဆွေးရပါဆိုဟိုလူ10ယောက်ရှိတယ်။10ယောက်မှာဦးဇင်းတို့9ယောက်လောက်ကအဓမ္မဖြစ်နေတယ်မှန်ပါဗျာ။တော့လောက်ကပဲဓမ္မဖြစ်နေတယ်။အင်းအားနေနေတယ်။အဲဆိုရင်မပြောရအောင်။မှန်ပါ။သူကသူနေပါစေ။အဲဆိုကို3ယောက်ကပဲအရှင်းရှင်းအေးဒီဟာတော့အဓမ္မပဲငါတို့ကတော့ဟိုအဓမ္မမထောက်ခံဘူးကိုအရှင်းရှင်းပဲပြောရမယ်။မှန်ပါဗျာ။တို့တို့သွားပြောလို့မရအောင်။သွားပြောရင်ရဖြစ်တော့မယ်။မှန်ပါဗျာ။အင်းအားများတာကို။မှန်ပါဗျာ။အကယ်၍ကိုတို့ဓမ္မဘက်က10ယောက်မှာ9ယောက်ကဓမ္မဖြစ်နေတယ်။မှန်ပါဗျာ။အဓမ္မက3ယောက်ပဲရှိတယ်ဆိုရင်ကိုတို့ကပြောလို့ရတယ်။မှန်ပါဗျာ။ကိုဘက်ကများနေတာကို။မှန်ပါဗျာ။အဲ့တော့ကိုကဓမ္မဝါဒီဘက်ကများနေခဲ့ရင်ပြောခွင့်ရှိတယ်ပြော။မှန်ပါတန်ခါကွဲကြအကြောင်းမရှိဘူးမှန်ပါဗျာအဲ့ဒါအဓမ္မဘက်ကများနေခဲ့ရင်ဓမ္မဘက်ကငြိမ်းနေရတယ်မှန်ပါဗျာနော်အကင်းကိုတယောက်တည်းရှိခဲ့တယ်ဆိုလို့ချင်းဘယ်လိုလုပ်မလဲမှန်ပါအများနဲ့တယောက်ဖြစ်ခဲ့ရင်တော့စိတ်ထဲမှာထားရတယ်မှန်ပါဗျာဘာလို့
ဒါကတော့အဓမ္မပဲမှားနေတယ်ငါတော့ထောက်မခံဘူးငါအာမပေးဘူးလို့စိတ်ထဲကနေစောက်တည်ရတယ်ပြောရင်တော့ကိုယ့်ကိုဝိုင်းပြီးတော့ပြောကြမှာလေအဲကြောင့်ကိုကအများနဲ့တယောက်ဖြစ်ခဲ့ရင်တော့စိတ်ထဲကနေစောက်တည်ထားဆိုတော့အဓမ္မဘက်တော့တော့ဖြစ်စီရဘူးပြဿနာလည်းမဖြစ်စီရဘူးအဲကြောင့်ကျွန်တော်အဓမ္မကိုအာမပေးဘူးဆိုတဲ့အနေနဲ့စိတ်ထဲကစောက်တည်တိုင်းမှာမပြောနဲ့ပြောရင်ပြဿနာဖြစ်မယ်အဲတော့ကိုယ့်ဘက်ကအင်အားများရင်ပြောအင်အားမများရင်စိတ်ထဲမှာထားအဲဒါအနည်းချုပ်ပဲနော်ရှင်းတော့ပါပြီခင်ဗျာစင်ကြံဘယ်လိုမျိုးမျိုးပါဗျာဘယ်လိုမျိုးစင်တာလေလူကြီးတယောက်ကပြောတဲ့စကားကိုကြားဖို့ပါဗျာဟိုကွဲအညီရဲ့ပကံနဲ့ဆုံးကတ်လို့ရှိရင်အရှင်ဘုရားတို့ကအာဘတ်တင်တယ်လို့ပြောတာကိုကြားဖို့ပါဗျာအဲ့ဒါဟုတ်ပါဗျာအော်အဲ့ဒါဒီလိုရှိတယ် तू ကလူနေကတာပြဿနာမရှိဘူး तू ကဒီလိုပါယဟန်တော်ဒီမှာဦးဇင်းတို့တပိတ်တွေခွက်တွေကအဲ့လိုကွဲနေတယ်ဆိုရင်ဘုန်းကြီးတွေကိုယ်တိုင်ဆုံးစားတယ်အဲ့တော့ကွဲနေတဲ့တပိတ်ထဲမှာစီတွေဝင်သွားမယ်သွန်းဟင်းရီတွေဝင်သွားမယ်ဆေးလို့မပြောင်းဘူးပေါ့နော်ဂျီတွေကက်ကြံခဲ့တယ်အဲ့တော့အဲ့ဒီအောင်နောက်တစ်နေ့ဆွန်းစားတဲ့အခါမှာရောသွားတယ်အဲ့ဂျီအဲ့ဂျားတွေကဥစ္စာတွေရအဲ့ကြောင့်အာဘက်တင်သွားတယ်အဲ့ဒါပြောတာအဲ့တော့လူတွေကိုယ်ပိုင်ဟာပြဿနာမရှိဘူးဘယ်ပေါ်လာမသိဘူးအဲ့တော့ဘုန်းကြီးကိုယ်တိုင်ကဒီသွန်းကိုထည့်စားတယ်တပိတ်ထဲမှာဝင်သွားတယ်နောက်ပြန်ဆေးတယ်အဲ့ကြောင့်မဖြစ်လဲဆိုတော့အဲ့လိုမဖြစ်ရအောင်လို့ဝင်းကြီးကြောင်းလိုက်တွေမှာတပိတ်ကိုအကက်ခံတယ်အလေးချင်းလုပ်တယ်ဘယ်ပေါ်လာမသိဘူးမတော်တဆတပိတ်ထဲမှာအဲ့လိုကြီးလေးတွေပါတွေကတ်နေခဲ့ရင်အဘက်တက်မှာဆိုးလို့ဆိုပြီးတော့ဆုံးမခံခင်တပိတ်ကိုအကက်ခံတဲ့လေ့ကျင့်ရှိကြတယ်။တခါတည်းရကတ်ပေးတယ်၊ကိုရင်တည်းကတပိတ်ကိုကတ်ပေးတယ်။အဲ့လိုလေ့ကျင့်ရှိတယ်။အဲ့တော့လူတွေကအိမ်မှာပကံကွဲနဲ့ကတ်တာပြဿနာမရှိဘူး။ဘာအဘက်မှမသိပါဘူး။ဒါတော့ဘုန်းကြီးတပကံလည်းမဟုတ်ဘူး။ဘုန်းကြီးကသိမ်းထားတာလည်းမဟုတ်ဘူး။အဲကြောင့်ပကံကွဲနဲ့ကတ်တာအရဟံတော်ဒီမှာအဘက်မသိဘူး။ဘုန်းကြီးကိုယ်တိုင်သာလျင်တပကံခွက်ရောက်တင်မှာအဲ့လိုဆေးကြောပြီးသိမ်းထားတာမျိုးထည့်စားတာမျိုးမလောက်ကောင်းတာ။နော်။အဲ့လူတွေအိမ်မှာကတ်တဲ့ပကံအကွဲတွေကတော့ရပါတယ်။ရှင်ပြာနောက်တစ်ခုမေးစပါတယ်ခင်ဗျာရှင်ပြာမနေ့ကဟောခဲ့တဲ့ဒီမှာဟိုကပ္ပိယံခရောလီကပ္ပိယံဘန်းလေးဆိုတာဘယ်လိုတော့ရောနေပြီးတော့ဥပမာမယုံတီးဆိုရင်ရှင်ပြာတို့ကတ်မယ်ဆိုရင်ဒီတိုင်းကိုယ့်ဟာတာကိုလှီးဖြတ်ပြီးတော့ကတ်လိုက်တာရှင်ပြာတို့ကအဆက်ပါသလားခင်ဗျာသူကဟိုငယုံတီးကိုလှီးလိုက်ပေမဲ့လည်းသူအစိတ်တွေကြံသေးတယ်လေအဲ့ဒီအစိတ်တွေကအပြင်ပေါက်တာကိုအဲ့ဒါကြောင့်အကင်းငယုံတီးကိုချက်လိုက်တယ်မီးနဲ့လော်လိုက်တယ်ဆိုရင်ဖုတ်လိုက်တယ်ဆိုရင်တော့မပေါက်တော့ဘူးအဲ့ဆိုတော့ရတယ်သူအပင်မပေါက်အောင်မီးနဲ့ကင်လိုက်တယ်ဟိုဟင်းထဲမှာချက်လိုက်တယ်ဆိုရင်တော့ရပြီအစိမ့်တက်တက်ကဲ့ရင်တော့သူလှိလိုက်ရင်လည်းအစိအကြံသေးတာတော့ဖြစ်တဲ့ကြောင့်လှုပ်ဖို့လိုသေးတယ်ပေါ့နော်ဟုတ်ပါဗျာဒါဆိုအပင်ရဲ့အပင်ပေါက်နိုင်တဲ့တက်တက်တိမရှိတော့မှပဲအဆက်မှာပါဗျာအဲဟုတ်တယ်အဲ့ဟုတ်တယ်သူကကိုယ့်ဘာကိုလှုပ်မယ်ဆိုရင်တော့ကပ်ပြန်ကရိုင်းမလှုပ်ချင်ဘူးဆိုရင်တော့အပင်ပေါက်နေတဲ့တက်တိကိုဖြစ်စီးမိမှကဲ့ရမှာပေါ့ဟိုမှာတချို့အစိတွေပေါ့ဟိုလိမ္မော်သီးအစိတွေစပြည့်သီးအစိတွေအပင်တချို့အရင်မပေါက်လို့ထားတယ်လေတချို့ဆေးပစ္စည်းတွေနဲ့အစိတော့ပါတယ်အဲ့ဒီအစိကပြန်ဆိုင်လို့မပေါက်ဘူးအဲ့ဆိုရင်အဲ့ဒီအစိကမလုတ်လည်းရဖုတ်ဝါးဆိုင်လိုက်လို့ရတယ်အိစားမရှိဘူးအဲ့တော့အပင်ပေါက်နိုင်တဲ့အစိဆိုရင်တော့ကပ်ပြန်ကိုလှုပ်ဖို့လိုတယ်ဘုံရင်အစိကိုထုတ်လိုက်ပေါ့စပြည့်သီးတွေတချို့ဆိုရင်အစိဝါးမိမှဆိုလို့ထုတ်လိုက်တာမျိုးရှိတယ်လေထုတ်ပြီးတော့ဘုံရင်တွေကတ်လို့ရအဲ့လိုမျိုးပြီးတော့နောက်တစ်ခုမေးချင်ပါသေးခင်ဗျာဒီလိုတော့ဥမာရောဒီရဟန်းသမားကပြုံမူနေထိုင်တဲ့ဝင်းကြီးရပြက်နေရအဲ့ဒီနေသားကိုတပည့်တော်တို့တွေ့ခဲ့ရတယ်မြင်ခဲ့ရတယ်အဲ့ဒီနေသားပေါ်မှာကိုယ့်ရဲ့ဟိုမိသားစုပေါ့အဲ့လိုမျိုးမိသားစုတွေထဲမှာပြောင်းပြားပြီးရတခြားစိတ်တွေမဟုတ်ပေမဲ့ဒီเจ้าကဒီလိုရှိပါတယ်လို့သိစေချင်လို့ပြောင်းပြားတဲ့နေသားမျိုးရှိခဲ့ပါတယ်ဗျာအဲ့လိုမျိုးပြောင်းပြားမိခဲ့လို့ရှိလို့ရှင်ပြောရတဲ့ကောင်ကဖြစ်ဖြစ်ပါသလားဗျာဖြစ်ပါဘူးဒါခုနပြောသလိုပဲသာသနာပြုတဲ့ကုသတော်ရပါသေးတယ်နော်ဘာမှဖြစ်ပါဘူးကိုကသူများကိုဒေါသစိတ်နဲ့ပုတ်ခတ်ဆိုကမ်းလို့နဲ့စိတ်နဲ့မဟုတ်ဘူးပေါ့ကောင်းစေလိုတဲ့စိတ်စင်ကြယ်လိုတဲ့စိတ်သိစေလိုတဲ့စိတ်နဲ့ပြောတာဖြစ်တော့ကုသိုလ်ရပါတယ်နော်။ညာဟိုယဟန်ယဟန်တပါးကဒီအเจ้าမှာလဲဟွာမမှန်မကတ်ဘူး။ဟောအဲ့လိုမျိုးတီလာတွေလည်းများစွာချိုးဖောက်နေပြီးတော့ဒီလိုပဲအများနဲ့နေနေရဲ့ယဟန်တပါးဆိုလို့ရှိရင်ဘယ်လောက်ထိပြည့်စည်ကြီးဖြစ်နိုင်ပါလဲခင်ဗျာ။ဒါဝီနီးမှာကသူကအာဘက်က9ခုရှိတယ်လေ။ပါရာဇိကရယ်တန်ဃာတိတ္တနော်နောက်တကဦးဇင်းတို့ထုံနေစည်းဆိုတာရှိတယ်။နောက်ဦးဇင်းတို့ပါစိတ်နော်။နေတကိပါစိတ်တုတ်တာပါစိတ်။နောက်ပိုက်တတိနောက်ဒုက္ကဒုပ္ပါတိဆိုပြီးတော့အဘက်ခုနှစ်မျိုးရှိတယ်။အဲ့တော့ခုနဝါးရီဘာရီမဆိုတာကတော့ဒုက္ကအဘက်လို့ခေါ်တယ်။သူအဘက်အစတိုင်းသွားမယ်ဆိုလို့ရှိရင်သူဒုတိယအဘက်ဒီအောက်ကနေရေမယ်ဆိုရင်6ခုမြောက်အဘက်လောက်ပဲရှိတာ။ငယ်တော့ငယ်ပါအဘက်က။ဒါပေမဲ့ခုနလိုဝါမဆိုရင်နောက်ဆက်တဲ့ပြဿနာကမဖြစ်လဲတော့ကထိန်ဘာရီခံလို့မရတဲ့ပြဿနာတွေပါလာတယ်။ကထိန်သင်္ကန်းလက်ခံလို့မရောက်ကထိန်ခင်းမေးလို့မရဘူးအဲ့လိုမျိုးတွေရှိတယ်ပေါ့။အဘကတော့ဒုက္ခအဘလို့ခေါ်တယ်အဘအငယ်စားတစ်မျိုးပါပဲအဲ့ဒီကထေရဝဲဆက်ခံနေဆိုရောခင်ဗျာ
တော့ကထိန်ခံရင်လည်းသူကထိန်ခင်းခွင့်မရှိဘူးရိုးရိုးသင်္ကန်းအလူပဲဖြစ်သွားမယ်အလူရှင်နေနဲ့ကထိန်လို့ဘယ်လိုပဲပြောနေပြောနေအဲ့ဒီသင်္ကန်းကထိန်သင်္ကန်းမဟုတ်တော့ဘူးရိုးရိုးသင်္ကန်းအလူပဲခေါ်တယ်နော်ကျေးဇူးပါဗျာမေဟုံးမင်းရောင်းလိုက်လားရှိပါသေးလားညာဘုရားမင်းရောင်းလိုက်လားရှိပါသေးလားညာကြည့်တော့ကဲအစွန်းစွန်းလို့15မိနစ်လောက်တည်းနဲ့ရာသေးတယ်နော်နည်းနည်း4နာရီခွဲအထိသွားမှာဆိုတော့လေနည်းနည်းလောက်တော့ကြည့်လိုက်ပါအောင်ကြည့်လိုက်ပါအောင်ဆိုတော့ဒါသမဏ35အထိရအစွန်းတို့ပြီးသွားပါပြီ။နော်သမဏ35အထိအစွန်း3ပါမလွတ်တော့အသားနော်တန်ဃာတော်မြတ်ကိုကဲကောင်းတဲ့အသားမကဲကောင်းတဲ့အသားတော့မြင်ရှင်းကြားရှင်းယုံမှားရှင်းဆိုတဲ့အသားပေါ့နော်။အဲ့ဒါတွေအကုန်ပြီးသွားပြီ။အဲ့တော့ဒီထဲမှာဥစဉ်တစ်ခုတော့ပြောထက်ပြောမယ်ပေါ့နော်။ Chapter 4ကိုတော့အခန်း4ကိုတော့ဒီနေ့မသွားတော့ပါဘူး။ဥစဉ်ထက်ပြောမယ်။ဥစဉ်ကိုမိသားနဲ့မိကုံလေးတွေရှိတယ်ပေါ့။တချို့နိုင်ငံရေးသားတွေဥစဉ်ကိုလက်မေးတာရှိတယ်။ချို့နိုင်ငံရေးသားတွေကချို့ဗာမေးလဲဆိုတော့ကတော့အစတဲ့အသားခွန်းက10မျိုးပြောခဲ့တယ်နော်။နောက်အစွန်းခွန်းအသုံးပါမလွတ်တဲ့အသားရှိတယ်။အကင်းတန်ဃာတော်များကိုတိတိကြီးနဲ့ခွေးသားပေါ့။ခွေးသားကတန်ဃာတော်များနဲ့မအပ်ဆက်ဘူး။ဒါပေမဲ့အဲ့ဒီမအပ်ဆက်တဲ့အသားကိုတန်ဃာတော်များကက်ခဲ့ရင်ကောအဲ့လူတွေမှာကုသိုလ်ရသလားဆိုတဲ့မေးခွန်းမျိုးပေါ့။မအပ်တဲ့အသားကိုကက်ခဲ့ရင်ပေါ့ခုနကတန်ဃာတော်ကစားရှင်လို့နော်စက်တွေတက်ပြီးကက်မယ်ပေါ့။ခုနအဲ့ဆိုရင်အဲ့ဒါကောကုသိုလ်မရဘူးလားလို့မေးကြတယ်။အကုသိုလ်ဖြစ်သလားမေးကြတယ်။ဆိုတော့အဲ့ဒီနေရာမှာဦးဇင်းတို့စဉ်းစားမှာကနှစ်ပိုင်းခွဲရမှာပေါ့နော်အထက်ကရာထဲမှာဗာပြောတယ်လဲဆိုတော့အငတ်ဘေးဆိုင်တယ်တန်ဃာတော်များလည်းငတ်တယ်လူတွေလည်းငတ်တယ်စားစရာမရှိအောင်ငတ်နေကြတယ်အဲ့တော့လူတွေကဒီခွေးသားဟာတန်ဃာတော်များမအပ်ဆက်ဘူးဆိုတာသူတို့ကောင်းကောင်းသိတယ်တန်ဃာမကက်ကောင်းမသိတယ်ဒါပေမဲ့တန်ဃာတွေလည်းမစားရတဲ့မတော့ရတဲ့ခါကျတော့ဘာမှမလုပ်နိုင်ငတ်ပြတ်ပြီးတော့အနာစရာကောင်းနေတဲ့အနေထားဖြစ်နေတယ်ဒီတော့အဲ့ဒီတက္ကရာမတွေကမအမှန်သိရတာနဲ့အဲ့ဒီခွေးသားကိုချက်ပြီးတော့တန်ဃာတော်များကိုကတ်မှန်။တန်ဃာတော်များကိုဖုံးပေးစေခြင်းလို့စားစေခြင်းလို့ကတ်တာ။အဲ့တော့တန်ဃာတော်များကိုလိန်ပြီးကတ်တာပေါ့။တန်ဃာတော်တွေကအဲ့ဒါကိုမသိဘူး။အဲ့တော့ဥဒ္ဓရတန်ဃာတော်များမှာဝီနိဖတ်ကအသားကြီးဆယ်ပါးကိုဆိုလို့ရှိရင်တိတိမတိတိသူကဆိုင်အာဘက်တင်တယ်။မတိပဲဆိုင်လည်းအာဘက်တင်တယ်။ဟုတ်ပြီနော်။ခွေးသားကိုခွေးသားမဲမတိပဲဆိုင်လည်းအာဘက်တင်တယ်။နော်။အဲ့တော့ဟိုရည်စုံသားတွေဆိုရင်ဆိုရင်တော့ဥဒ္ဓရတို့မတိခိုင်ဘာမှမဖြစ်ဘူး။မသိခင်လေမကို့အတွက်ရည်စူးထားတယ်ဒါပေမဲ့ကိုမသိဘူးစားရတယ်ဟိုအသားကြီးဆယ်ပါးကျတော့မသိလားအာဘက်တင်တယ် तू ကနော်မတူးခုနအာဘက်တချင်းကလေဟိုအသားကြီးဆယ်ပါးခွေးသားဆင်သားမင်းသားကျတော့မသိရင်လည်းအာဘက်တင်တယ်ဟိုဆင်ဟွာကျတော့ကျွန်တော်သိရင်တော့မစားအောင်မသိရင်တော့စားလို့ရတယ်အဲ့တော့ဟိုလူတွေကလိန်ပြီးတော့ဘုန်းကြီးတွေကိုကတ်တယ်ကတ်တယ်ဆိုတော့ဘုန်းကြီးတွေကမသိပဲစားလိုက်တော့အာဘက်တင်သွားတယ်အဲ့တော့လူတွေမှာအောက်ကုတ်ဖြစ်သလားဆိုတော့လူတွေမှာအောက်ကုတ်မဖြစ်ဘူးဘာလို့လဲ तू ကစားတဲ့မှာဘာပြောတယ်လဲဆိုတော့ဟိတဇာတယေနလို့ပြောတယ်စားတဲ့မှာကတော့တန်ဃာတော်များရဲ့အကျိုးစီးပွားကိုလိုလားလို့သူကကတ်တာသူစိတ်ထဲမှာလေတန်ဃာတော်ကိုအဘက်သိမ့်ပါစေဆိုတဲ့လက်စီလုံးမပါအောင်တန်ဃာတော်တွေငတ်နေလို့ပြတ်နေလို့ဒါမှမဆိုင်ရရင်တေတော့မယ်ဖြစ်နေတာအဲကြောင့်သူတို့ကတဏှာလို့ကောင်းတဲ့စေတနာနဲ့ကတ်တာဖြစ်တဲ့အတွက်ကြောင့်နဲ့သူတို့မှကုသိုလ်ရပါတယ်ဆိုပြီးတော့အထက်ကရာမှာဖွင့်လာတာရှိတယ်မအပ်တာဆိုပေမဲ့တော့အဲကြောင့်ဦးစင်းခွန်းကမအပ်တာကိုလူတိုင်းအကုသိုလ်ဖြစ်သလားဆိုတဲ့မိကုံမေးတဲ့ခါမှာလူတိုင်းလူရဲ့စိတ်နဲ့ပဲဆိုင်တယ်တတိချာကြီးမာမတ်နေမှာဆိုလို့လေတချို့ကမအပ်တာကိုလူရဲ့အကုသိုလ်ဖြစ်တယ်လို့ပြောနေကြတယ်ဦးစင်းကမဟုတ်အဲ့လိုတော့ပြောလို့မရဘူးပေါ့နော်မအပ်တာကိုမလူတင်ဘူးတိုးတော့ဘာစိတ်နဲ့လူမှာလဲနော်အဲ့တော့တန်ဃာတော်များကိုချမ်းသာစေလိုတဲ့စိတ်နဲ့ကောင်းစေလိုတဲ့စိတ်နဲ့လူတာဆိုရင်တော့သူအကုသိုလ်မဖြစ်ပါဘူးခုနကအထက်ကရာမှာထိုက်ရိုက်ပါတဲ့ပုံစံပေါ့မအပ်တဲ့အသားကိုတန်ဃာတော်များကိုသူတို့လူတယ်ဒါပေမဲ့သူတို့ကတန်ဃာတော်ကိုအဘက်တင်စင်ခြင်းလို့မဟုတ်ဘူးအဲကြောင့်သူတို့မှကုသိုလ်ရတယ်အစားတဲ့တန်ဃာတွေကတော့ခုနကမသိတဲ့စားတော့လဲအဘက်တင်နေတာတော့ဟိုအသားတွေကတော့ဒီယေຊုသားတွေကြတော့တန်ဃာတော်များမသိရင်လဲအဘက်လွတ်တယ်သူကတော့နော်မသိရင်လဲလွတ်တယ်ဟိုအသားကြီးဆယ်ပါးကြလူသားလို့ခွေးသားမြင်းသားလို့ကြတော့မသိရင်လဲမရအောင်အဘက်တင်နေအဲ့လိုမျိုးဒီအသားကြီးနဲ့ပတ်သက်ပြီးတော့လည်းအဲ့လိုမျိုးရှိတယ်အကြောင်းစလို့တန်ဃာတော်များနဲ့အဆက်တဲ့ပစ္စည်းမဆက်တဲ့ပစ္စည်းခွဲခြားသိရမယ်အဲ့တော့မတ်တာကတော့မလူတင်ဘူးလူခိုင်းရင်လည်းအောက်ကတော့ဖြစ်တယ်လို့မပြောနဲ့မပြောတင်ဘူးပေါ့နော်မပြောတင်ဘူးပေါ့ဒါပေမဲ့ကုသိုလ်တော့အများကြီးတော့မရနိုင်ဘူးမလွတ်လွတ်ဆိုတော့သူကဒီမအပ်ဆက်တဲ့အရာဝိတုဖြစ်နေတဲ့အတွက်ကြောင့်လေအဲ့အောက်ကတော့ဖြစ်တယ်လည်းမပြောရဘူးမလွတ်လွတ်ဆိုသူကစိတ်ကစင်ကြယ်တာကိုသူ့စိတ်ထဲမှာတန်ဃာတော်များကိုပြပြစေလိုတဲ့စိတ်လုံးဝမပေါအောင်နော်အကြောင်းစလို့ဟိုမအပ်ဆက်တာကိုလူလို့ရှိရင်အောက်ကတော့ဖြစ်သလားဆိုတဲ့မေးခွန်းကိုဖြေလိုက်ရင်စိတ်ထားနဲ့ပဲဆိုင်တယ်နော်ဒီလိုပဲမှတ်အောင်ပါဒါဆိုရှင်ရဟိုတချို့လူတွေကြတော့တိမ်စင်းလောင်းတာဟုတ်ပြီတိမ်စင်းလောင်းတော့သူတို့ကဒီသီလကိုဖျက်ဆီးနေတဲ့စေတနာတော့မပါဘူးဒါပေမဲ့ဟိုတန်ဃာ
တော်တွေပစ္စည်းလေးပါဒီဟာလေးနဲ့ပစ္စည်းလေးပါသူဟိုဟာသုံးဆွဲရပါစီဒါမှမဟုတ်လည်းသူအဆင်ပြေသူတန်ဃာတော်တွေလိုအပ်တာမသိတဲ့ခါကျတော့ဝေးကြည့်ကြရပါဗျာအဲ့ဒါကြတော့ဟိုကုသိုလ်တော့ရတယ်ဒါပေမဲ့အကျိုးအေးခုနဥစဉ်ပြောပြပြီလေဒီမေကုန်းခုနဖြေလိုက်တာလေဟိုပင်းစင်းလောင်းတဲ့ခါမှာလူဘုန်းကြီးမှာတော့အာဘက်တင်သွားတယ်လူတွေမှာဘာဖြစ်ဖြစ်လဲဆိုတော့ခုနတကပိုင်းတောင်မေးပါတယ်အဲ့တော့လူတွေမှာခုနကဒီယဟန်ကိုတိလာပြည့်ဆိုတဲ့စိတ်ပါရင်တော့အကုသိုလ်ဖြစ်မယ်တိလာပြည့်ဆိုတဲ့စိတ်မပါဘူးရိုးရအစင်လာရလူတွေဆိုရင်တော့ကုသိုလ်တော့ရတယ်တိုးတော့အကုသိုလ်ကြီးကြီးမားမားတော့မရနိုင်ဘူးလို့ပြောတာနော်ဟောဆိုတော့မစင်ကြဲတဲ့အလူဖြစ်လို့ခုနပြောတာဟုတ်ဟောဝါနည်းကတော့ထိုင်းကြီးကမသိလို့ရတယ်မှာပါတူတတိအချိုကြီးလို့ပါအဲရတယ်သူကထမ်းရည်အချိုတနည်းရည်အချိုပေါ့နော်အုံးရည်ဟိုအဲ့လိုခေါ်တယ်အဲ့ဒါကြတော့သူကဦးဇင်းတို့မေးကြည့်ဘူးပါအဲ့ဒါကဒီတနည်းရည်လုတ်တဲ့ပုံကိုယ်တွေဒီထမ်းရည်လုတ်တဲ့ပုံကိုယ်တွေကိုမေးကြည့်တဲ့အခါမှာသူနှမျိုးရှိတယ်ပေါ့သူကမူးစေခါးစေတဲ့ဥစ္စာကြတော့တသက်အိုးတသက်ခံရတယ်ဒီဆေးလဲသူကထက်ရသေးတယ်သူကဂျိုးတွေကပ်ပြီးတော့အဲ့ဒီဟာတွေကစားသူကမူးစေတာသူကအချိုအိုးဆိုရင်အချိုအိုးတသက်ရှိတယ်သူကအဲ့ဒါမျိုးဆိုရင်သူကအဆက်တယ်အဲ့တော့သူရမေရယာပတ်သက်နဲ့ပြောရမယ်ဆိုရင်လူတွေလည်းဒါသိထားသင့်တယ်နော်လူတွေမှလည်းသူရမေရယာတရားထင်ရတာဆိုတော့သူရမရိယာမှာဦးဇင်းတို့ကမူးမှာသူရမရိယာဖြစ်တာမဟုတ်ဘူးအရက်လုံးမယ်ဆိုတော့ရည်ရွယ်ချက်နဲ့စလုတ်ကလေးကအဲ့ဒီအရာမအပ်တော့တာဥမာပေါ့ဦးဇင်းတို့ဝိုင်လုံးမယ်ဆိုရင်ဝိုင်ဟာသူရမရိယာထက်ပါတယ်ပေါ့အဲ့တော့စပြည့်ဝိုင်လုံးမယ်ပေါ့ဆိုရည်ရွယ်ချက်နဲ့အိုးထဲမှာအဲ့စပြည့်တိထက်အရေးထက်လိုက်တာနဲ့ကိုအဲ့ဒီရည်ရမအပ်တော့တာမမူးသေးဘူးနော်အခုမှစထဲတာဒါပေမဲ့အဲ့ဒီရည်တောက်လို့မရတော့ဘူးသူ့ကိုသူရမရိယာမျိုးစေ့လို့ခေါ်တယ်သူရမရိယာဖြစ်ဖို့ရတဲ့အတွက်သူကမျိုးစေ့စပြီသူကဒရေစတဲပြီအဲ့ကြောင့်အဲ့ဒီကလေးကိုသူကမအပ်တော့တာအဲ့တော့ထမ်းကြီးမှလည်းအုံးကြီးမှလည်းအဲ့တိုင်းပဲတနည်းရအခါအတွက်မူးစေဖို့အတွက်လှုပ်တဲ့အိုးဆိုရင်အဲ့ဒီထဲကိုကြားလိုက်တာနဲ့ကိုမအပ်တော့အဲ့တော့မမူးတဲ့ထမ်းကြီးမျိုးမမူးတဲ့တနည်းရမျိုးဆိုရင်တော့အပ်တယ်ပေါ့သူကနော်မမူးစေတဲ့ဟာဆိုရင်တော့အပ်တယ်သူ့ရမယ့်ထဲမပေါဘူးမူးစေတဲ့ဟာဆိုရင်မူးမှမဟုတ်ဘူးမူးဖို့အတွက်ရည်ရွယ်ကလေးကောင်ကိုသူကမအပ်တော့တာ